မင်္ဂလာညချမ်းလေးပါရှင်ကျမတို့ရဲ့ History Entertainment Channel ကနေပရိသတ်တွေကြားဘုသူတရဆရာဆေးဝန်စားဖွဲ့ရအကြောင်းအရာတွေနဲ့ဇာတ်လမ်းလေးတွေကိုအမြဲတမ်းထုတ်လွှင့်ပေးနေပါတယ်ဒီကနေ့မှလည်းကျူးကျူးချက်ပရိသတ်တွေအတွက်ဆေးဝန်စားဖွဲ့ရဇာတ်လမ်းကောင်းနေတဲ့ကောင်မဆာရေးဆရာဒုတိယဆက်ကရဲ့အာယုသိတိကျွန်းဆိုတဲ့ဇာတ်လမ်းလေးကိုကျမရမုံကတင်ဆက်ပေးတော့မှာဖြစ်ပါတယ်အဲဒါကြောင့်လဲချက်ပရိသတ်တွေကဘုသူတရဆရာဆေးဝန်စားဖွဲ့ဇာတ်လမ်းလေးတွေကိုအမြဲတမ်းဆင်ကျင်နေဆိုရင်တော့ History Entertainment Channel လေးကို Subscribe လေးလုပ်ထားပြီးတလက်စားတဲ့ဘေးနားကခေါင်းလောင်းလေးကိုလည်းနှိပ်ပေးခဲ့ကြပါဦးနော်။ကျေးဇူးပါရှင်။ကိုဝါရွှေမြို့တော်ကြီးကနှစ်ပေါင်းများစွာကတည်းကအိန္ဒိယပြည်အနောက်ဘက်ကမ်းခြေတစ်လျှောက်မှာအစီကားဆုံးနဲ့ထင်ပေါ်ကျော်ကြားလာတဲ့မြို့တော်ကြီးဖြစ်တည်ရှိခဲ့လေတယ်။ကိုဝါရွှေမြို့တော်မှာရောင်းဝယ်ဖောက်ကားမှုနဲ့စီးပွားရေးကောင်းတာကြောင့်ရွှေမြို့တော်တို့သာတင်စားခေါ်ဝေါ်ပေမဲ့အဓိဋ္ဌာန်ယုံနေတဲ့ပြည်내နေတဲ့မြို့တစ်မြို့သားဖြစ်တယ်။ကိုဝါရွှေမြို့တော်နဲ့ဆက်စပ်လျက်ရှိတဲ့မြို့တော်တော်တော်များများရှိပေသေးတယ်။အဲ့ဒီမျိုးတွေအနက်ဟူကလီမျိုးအီဂျလီမျိုးနဲ့ကောသမီမျိုးတွေမှာလူတီများလာ၏ဟူကလီမျိုးမှာနေမောင်နဲ့တူအခြားဖော်သုံးယောက်ရောက်ရှိနေကြ၏မြို့သုံးမျိုးကဘာသာရေးအစွန်းရောက်သူအများစုတွေနေထိုင်ကျက်ဆိုင်ရာအကောင်ဆုံးဖြစ်တာကြောင့်အဲ့ဒီဒေသမှာဟိန္ဒူဘာသာဝင်တွေအများစုရှိကြ၏နေမောင်တို့၄ယောက်ကတော့ဘာသာရေးတွေရောက်နေကြခြင်းမဟုတ်ပေသူတို့၄ယောက်မှာနေမောင်ဆရာကြီးသူရဲစာဥပ္ပံကောင်းနဲ့ကျော်စွာတို့၄ယောက်ဖြစ်တယ်သူတို့၄ယောက်ကအိမ်လောက်ခရီးဝေးတဲ့အရက်ဒေသကိုရောက်နေခြင်းကအကြောင်းပဲတော့မဟုတ်ပေ။တနေ့မှာတော့အိမ်ခင်ချင်းကာလာကထုတ်ဝေတဲ့သတင်းစာနဲ့ကြားနေချို့မှထူးဆန်တဲ့သတင်းတစ်ပုဒ်ပါလာခဲ့တယ်။အဲဒါကတခြားမဟုတ်ပေ။ကံပဲဘက်မှာရှိတဲ့နေတလုံးမှာလူနေထိုင်လို့မရတော့အောင်ခြောက်လန့်မှုတွေများနေကြောင်းနေ့ချင်းဖြစ်ဖြစ်ညချင်းဖြစ်ဖြစ်အဲ့ဒီအိမ်မော်ကိုတက်ရောက်နေထိုင်ရင်ထုတ်တန်းပေါ်မှာစောင့်ကြောင်ထိုင်ပြီးငုံတိနေတဲ့ဘလူတကောင်ကိုတွေ့ရကြောင်းညချင်းရောက်လာရင်လည်းတောက်ခုတ်တန်အန်ကျိတ်တန်နဲ့ကြာရပြီးမကြခဏမိတော်ကြီးတွေပေါ်လာတတ်ကြအောင်အဲ့ဒီအိမ်မနေသူတွေမှလည်းမကြခဏတိတ်ဆုံမှုတွေရှိကြောင်းတိတ်ဆုံသွားသူတွေကိုစစ်ဆေးကြည့်ရမှလက်ပြင်းမှာအဆွေရနှစ်ချက်တွေ့ရပြီးသွေးဆုပ်ခံထားရတဲ့လက္ခဏာတွေတွေ့ရကြောင်းအဲ့ဒီအိမ်မတက်ရောက်နေသူတိုင်းတယောက်ပြီးတယောက်တိတ်ဆုံလာကြောင်းနောက်ထပ်နေရမယ့်သူမရှိဘဲပိတ်ထားရကြောင်းဒါပေမဲ့လည်းလူမရှိတဲ့အိမ်မှာညချင်ရောက်လာရင်သွာလာလှုပ်ရှားနေတဲ့လူရိုက်တွေတွေ့ရတာအပြင်မိတော်ကြီးတွေမကြခဏတောင်းလောင်တော့ကြောင်းပတ်ဝန်းကျင်မှာသွားရောက်နှိမ်သက်ပေးရကြောင်းအခုနောက်ပိုင်းမှာအဲ့ဒီအိမ်မှာမိတော်တွေမကြခဏတောင်းလောင်နေရပတ်ဝန်းကျင်မှာနေထိုင်ကြသူတွေမှာနေတထိတ်ထိတ်ညတထိတ်ထိတ်နဲ့နေရပါကြောင်းစီကားပတ်ကုံရေးသားဖော်ပြထားကြ၏အချိန်ကာလက1935ခုနှစ်ဝန်းကျင်ဖြစ်ပြီးတိုင်းပြည်တစ်ဝှမ်းမှာနိုင်ငံရေးလှုပ်ရှားမှုတွေနဲ့မငြိမ်မသက်ဖြစ်နေတဲ့အချိန်ကာလဖြစ်တယ်။အဲဒီအချိန်ကာလလောက်ကရန်ကုန်မြို့နယ်ပတ်ဝန်းကျင်တစ်ဝှမ်းမှာရှိတဲ့ရက်ွက်အချို့မှာလူစီကားခြင်းမရှိသေးပေ။ကံပဲပေါတော့မိုးကောင်၊ကြောက်ကောင်စတဲ့နေရာတွေမှာမြေပြင်ညညာမှုမရှိဘဲကြောက်ကောင်၊တောင်ကုန်းတွေပေါများလာပြီးသစ်ပင်သစ်တော်တွေထူထပ်စွာရှိလာတဲ့နေရာတွေဖြစ်ခဲ့ကြလေတယ်။1952ခုနှစ်နောက်ပိုင်းရောက်တဲ့အခါဒေသန္တရအုပ်ချုပ်ရေးပြတ်သွားပြီးနောက်ရှေးခေတ်စစ်စာဆိုကုန်းနေရာမှာမြင်းကြီးကရန်ကင်းမြို့နယ်ကိုစတင်တည်ထောင်ခဲ့ကြခြင်းဖြစ်တယ်။နောက်ပိုင်းကံပဲနဲ့ရန်ကင်းကိုပူးပေါင်းကရန်ကင်းမြို့နယ်ဖြစ်သတ်မှတ်ဖွဲ့စည်းခဲ့လေတယ်။ကံပဲကရန်ကင်းမြို့နယ်အတွင်းမှာအဓိကကျတဲ့နေရာတစ်ခုဖြစ်ရာကံပဲကိုတော့မွန်ဘာသာနာမည်နဲ့ခက်ပင်မှာဆင်းသက်လာတာဖြစ်ပြီးကတိပင်လို့အဓိပ္ပာယ်ရလေတယ်။ကျွာနီးဝင်ကျင်မှာလဲကတိပင်နေပေါရောက်လျက်ရှိရာကြောင့်အဲ့လိုခေါ်ဆိုကြခြင်းဖြစ်ဟန်တူတယ်။ရန်ကင်းမြို့နယ်အတွင်းမှာလူမျိုးပေါင်းစုံတွေရဲ့ဘာသာရေးအဆောင်တွေအများဆုံးရှိတဲ့နေရာဆိုကလည်းမှမပဲ။ဖခင်ကျောင်းနေနဲ့ပတ်သက်ရင်တော့ဘူတာယုံလန်းတွင်းမှာရှိတဲ့ဆရီစူပရာမန်နီယာဖခင်ကျောင်းပါဝင်ဖြစ်တယ်။1869ခုနှစ်မှာစတင်ဆောက်လုပ်ခဲ့ခြင်းဖြစ်ပေတယ်။အဲ့လိုဘာသာရေးအဆောက်အဦတွေများတဲ့ရန်ကင်းမြို့နယ်ကံပဲ့ဘူတာယုံလန်းတွင်းမှာတော့အင်ဂျီတဆောင်ကပေါ်နကားတိုက်တယ်လို့ဖြစ်ကနေထိုင်ရသူမရှိသလားဖြစ်နေတယ်။လူမနေရပေမဲ့လည်းအဲ့ဒီအိမ်ကြီးမှာဖြစ်ပေါ်နေတဲ့ခြောက်လန့်မှုတွေကတော့ရှက်တန်သွားခြင်းမရှိပဲဖြစ်ပေါ်ဖြစ်မြဲဖြစ်ပေါ်နေလျက်ရှိရဲ့။အိမ်ကြီးပေါ်မှာလူရိတ်တွေတွေ့မြင်ရတာအနည်းမှလူဖျက်ရှောင်ရင်အိမ်တွင်းမှာတောက်ခေါက်တန်းကြာရတာအိမ်ထဲမှာရှိတဲ့ပစ္စည်းတွေပြိုလဲတန်နေကြာရတာမကြခဏမိတော်ကြီးတွေတောက်လောင်တန်းစတဲ့အဖြစ်ပြက်တွေဖြစ်တာကြောင့်အနည်းပတ်ဝန်းကျင်မှာလူရည်သားမကသတင်းစာတွေမှာပါသတင်းဖြစ်ရေးသားဖော်ပြခဲ့ရာအများကစေဝင်တစားရှိနေကြ၏။ဒါပြင်အနည်းပတ်ဝန်းကျင်တစ်ဝိုက်မှာနေထိုင်ကြသူတွေမှာလည်းအဲ့ဒီအိမ်ကြီးမှာမိတော်ကြီးတွေမကြခဏတောင်းလာတော့ကြောင်းမိမိတို့အိမ်တွေကိုပါကူဆက်လောင်တွမ်းမှာကိုစိုးရိမ်ထိတ်လန့်မှုဖြစ်ရတာကတကြောင်ကြောက်စရာကောင်းတဲ့ကြောက်လန့်မှုရင်းနဲ့လည်းမကြခဏတွေ့နေရတာကြောင်အလွန်ထိတ်လန့်ကြောက်ရွံ့မှုရှိနေကြလေတဲ့။ပ
ပုံနကတိုက်တဲ့အင်ဂျီမှာရှေးခါကကလာတထေတအူပိုင်ဆိုင်ခဲ့တဲ့အင်ဖြစ်ပြီးဆရီစူပရာမန်နီယာကြောင်မြောက်ဖမ်းမှာရှိရယ်အရင်ကအင်းနေရာတဝိုက်မှာရာဘာဒေါ်ရီရှိခဲ့ပြီးလူနေထိုင်မှုမရှိခဲ့ပေဖျားကြောင့်ပေါ်ပါလာပြီးနောက်ပိုင်းရမှာကလာလူမျိုးချုပ်လာရောက်နေထိုင်လာကြခြင်းဖြစ်ပေတယ်အခုပုံနကတိုက်တလို့ဖြစ်ကထူးဆန်းမှုတွေဖြစ်ပေါ်နေတဲ့အင်ဂျီကကလာတထေတအူကစတင်ဆောက်လု
ကလာတထေကအဲ့ညာကိုလာရောက်နေထိုင်ခဲ့ပြီးနောက်ပိုင်းမှာဖះเจ้าနဲ့အနီးတဝိုင်းမှာလာရောက်နေထိုင်သူချိုရှိလာခဲ့တယ်။အများစုကကလာလူမျိုးတွေဖြစ်ပြီးမြမလူမျိုးချိုလဲပါလာတယ်။ကလာတထေနေစဉ်ကအဲ့တိုက်ကြီးမှာထူးထူးခြားခြားပါမှမဖြစ်ခဲ့ပေ။ 1936年老妖的卡，格拉特提卡，哎，英吉哥养差比，印尼阿哥变大了嘞。英吉哥回来都卡，尼玛鲁苗都不晓得。都卡，英吉哥外边，恰恰门内边，格拉勒他妈，勒他妈的烤鱼卡，塞丹家，就变变妈内台内。哎，你英毛哥要比，特别么别给妈呗，不能搞太多了，超烂木的呢，总对压力嘞。伢才要耶，切丹的，难少丹的加压啦。 妹妹在那里多拉尼拉哥米亚拉，到口的安静在那个家亚拉，臭蛋爸妈上场台里嘞，不如的考验帮忙在那个对面亚拉家，你听家里没打输的吗？俺乱照样家里嘞。闹着，一线在那兄弟也得送大概嘞，得送人家，里面在那亚妈，阿帅亚那帮新尼亚哥嘞，处处查查对家亚嘞。哎，在那得送大比那么咯，这米打输的家嘞，什么的也个。 哎，大几个，谁能抽到钻的洋叉个，将谁抓家里的？那天将那队的嘛嘞，刚刷门的家呗，将那木的看样样么个，没打算的要对下边那个，十来门的伢子，闹得五个下来谁的洋叉个，特别扎下边的。哎，罗呢，第一抽的哎，大几嘛，你看都没明白是呀？那时候你看都的嘛，路的要得送边呐，将来洋叉来看嘛，我有都来没需要呗。 半仙东里子，偏要么个，那要你谈家里没打算的吗？第二么好，第二得送伢来得那个，他现在个得先占下比片大张，没为也占占偏别的。哎，罗么样样的大，半仙那个嘞，十来么的伢来张，应该个在那个里个背个，他家里伢来个水偏的谈家呀。那帮，哎，人家嘛，你谈都没是为这个背差别没，没有呢，都有点没伢那边，伢真要耶。 哎，你看，帮你阿妈上场台里嘞，妹妹突然几个把么家看那对阿拉家，第一朝的代级片，陆地面拉开了哎。那白马罗，伢在要来哎，哎代级嘛，米要直接到老你阿个对面爷爷，把文件嘛端样认得别阿哎。哎，张哥，昨天上那站那里嘛，阿在的问伊在旁边查呗，这桌面面个第个在。大张，你冇那五百港弄你阿妈，哎，英俊是阿个大家。 处处生产给啥那个三文沙的实验的嘛个，都也没水银茶都撇掉，五百港股吧，这把的可比，干那边干杯不打用两个拉开价钱撇的。哎呀个，干杯不打用两嘛，我都讲回来了，俺们再问那边，你打两撇大张，搞个两天嘛也差个比，车间问大价钱撇的。两年嘛嘞，路段路拉么样呗？两宝嘛，端了你家徒弟嘛嘞，俺们也撇了，跟拉路苗的打撇的。 偏将罗那个，昨天上班班嘞，第一朝带路那么几日带几时也过要大家哎。都罗那样，咱傍晚那要到，哎，咱那么你们嘛是的，应得了吗？个老婆子都要出来了嘞。不给啥事了嘞？提袋子呀，昨天上班班嘞，带几么好啦？啊，才问几钱了吧？看伢罗啊，不来得啦，昨天到的啦。那可是老么好把握，你俩几钱了啦吧？哎，罗表罗。 格拉婆子个，都看嘛，其他的都对对那个漂白的，这个也不会没问题吧？看白大家，这个不会没对那个问了咋样？格拉婆子嘞，那么来来，路门的伢子比别大家，上文的嘛，对月朝的，阿妈帮你呢，做那的小推那的，哎，那么咯，这个不会没对问题在，哎，你嘛他嘞，背包个东少你嘛，就来偏见你的，这边米老他嘞，你也做来对呀？ 真偏不嘛咯，比如买那块的呀，蛮贵啥的个偏见你的。你望那个奥特尼亚那来人这边呢，阿伯他哥在只要格拉普吉个奥特曼那个的，阿伯他妈嘞，别是的，背包个嘞，就来别是那个小包那的。
အခြေအနေကြည့်ရတာအတော့ဆိုးနေရပုံပဲတရေချတာဆိုရင်တော့ဒီလောက်အခြေအနေမဆိုးနိုင်ဘူးဘလူးစီတာတို့ဖောက်ဝင်တာတို့ပုံငကားတိုက်တာတို့ဆိုရင်သာပြည့်စီတာဒီလိုဖြစ်တာသူတို့ပြောပုံရဆိုရင်ပထမနေတဲ့ကလားတစ်ထည့်တုန်းကဘာမှမဖြစ်ခဲ့ပဲနဲ့နောက်ပိုင်းနေတဲ့လူတွေကြာမှဖြစ်တာဆိုတော့မောင်နှမောင်ဘလို့ထဲလဲဥပန်ကောင်မေးလိုက်တယ်မဆိုင်ရတဲ့မဲတဲနဲ့ပတ်တာမျိုးလည်းဖြစ်နိုင်တာပဲကလားတစ်ထည့်ကသူမနေတော့ပဲအိန္ဒိယပြန်ရတော့မှာမို့သူစောက်ခဲ့တဲ့တိုက်မှာနောက်ထပ်ဘသူမှမနေနိုင်အောင်လုပ်ခဲ့ရလဲဖြစ်နိုင်တာပဲဒီလိုဆိုရင်တော့သူလုပ်ခဲ့တဲ့အစီရင်ကိုတွေ့အောင်မရှာနိုင်မချင်းကဒီရင်ကြီးမှာလူမနေနိုင်တော့မှာတော့တေးချပဲအဲ့နောက်မှာတော့နေမောင်ကပိတ်ထားတဲ့အိတ်ခန်းတွေကိုတကားဖွဲ့ပြီးတခန်းချင်းလိုက်ကြည့်တယ်အနောက်ဘက်မှာရှိတဲ့အိတ်ခန်းတွင်ရှိကဒင်ပေါ်မှာတော့သွေးကွက်တွေကိုတွေ့ရတယ်သွေးကွက်တွေကလောလောဆယ်ကျနေသလိုဆွဆွနေတယ်နေမောင်ကမိုးရခင်းပေါ်မှာစွန့်ပင်နေတဲ့သွေးကိုလက်နဲ့တိုးကြည့်လိုက်တယ်အခုမှထွက်တဲ့သွေးစိမ်ရှင်ရှင်လေးဖြစ်တယ်သွေးစိမ်နေပဲဘယ်ကကြတာလဲနေမောင်အပေါ်ကိုမော်ကြည့်လိုက်တော့သွေးဆက်တွေကမျက်နှာကြာချာမှစိမ်တွက်ကတစက်ချင်းကျနေခြင်းဖြစ်တယ်မျက်နှာချက်ကစိတ်ကြနေရအပေါ်ထက်ကြည့်ကြမလားအဲ့လိုပြောနေစဉ်တစက်စဉ်ကြနေတဲ့သွေးဆက်တွေကရပ်သွားခဲ့တယ်မျက်နှာချက်မှာစိတ်ထွက်နေတဲ့သွေးတွေလည်းမရှိရောပဲအပေါ်တက်ကြည့်ရင်လည်းဘာမှတွေ့ရမယ်မထင်ပါဘူးကျွန်တော်တို့ကိုတင်ကြတာပြတာပဲဖြစ်မှာပါပြောဆိုပြီးအခန်းတကားချက်တွေကိုပြန်ပိတ်ကနှစ်ယောက်သားအောက်ထက်ကိုပြန်ဆင်းခဲ့ကြ၏ကလာဖိုကြီးကတော့စိတ်ရှည်လက်ရှည်ရက်ဆောင်နေရနေမောင်ကအနာလျှောက်သွား၏ဒီတက်ကြည့်နေပတ်သက်တဲ့အကြောင်းတွေခမရပါသေးလဲတို့တော့ဘာမှမသိဘူး။ဒါဖြင့်နည်းနည်းပပသိရတဲ့သူဘယ်သူရှိမလဲ။အဖိုးကြီးစဉ်းစားနေတယ်။ပြီးတော့မှဖခင်เจ้าမှာယောဂီကြီးတယောက်ရောက်နေရဲ့။သူ့ကိုမေးကြည့်ရင်တော့သိနိုင်မယ်ထင်တယ်။အဖိုးကြီးပြောပြရဲ့။ညီမကောင်းငယ်ပြကသူ့ရဲ့ထဲမှာငွေတင်းငါးတစ်ပြားကိုထုတ်ယူပြီးကလာဖိုးကြီးကိုပေးလိုက်တယ်။ခမရလိုက်ပို့ပြီးပါ။ငွေတင်းငါးတစ်ပြားရတဲ့အခါကလာဖိုးကြီးအမူအရာမှာဆော့ဆော့ကနဲ့မတူတော့ပဲသွက်လက်တက်ကြလာ၏။ကျုံနောက်ကလိုက်လာခဲ့ပါအဲ့လိုပြောပြီးဆရီစူပရာမန်နီယာဖရာကျောင်းရှီယာကိုခေါ်သွား၏သူတို့ရောက်သွားတဲ့ချိန်ကဖရာကျောင်းထဲမှာဝေယဝစ္စာဆောင်ရွက်ပေးနေတဲ့ကလာချိုကလွဲလို့တခြားဧည့်သည်တွေရှိနေတယ်သူတို့ကိုခေါ်သွားတဲ့ဖိုးကြီးကနတ်ဖရာရုပ်ထုကြီးပေးပမှာနှိမ့်သက်စွာထိုင်ပြီးယောဂကျင့်စဉ်ကျင့်နေတဲ့ယောဂီကြီးရှီယာကိုခေါ်သွား၏အနည်းရောက်တဲ့အခါယောဂီကြီးကမျက်စိဖွင့်ကြည့်ပြီးတစ်ချက်ကြည့်လိုက်တော့လိုက်ပို့ပေးတဲ့အဖိုးကြီးကကလားပါသားစကားနဲ့တစုံတစ်ခုပြောပြီးနတ်ဖရာရုပ်ထုနဲ့ယောဂီကြီးကိုအယိုသေးပေးကပြန်ထွက်သွားလေတယ်။ညီမောင်တို့နှစ်ယောက်ယောဂီကြီးနဲ့မနီမွေမှာဝင်ထိုင်လိုက်တယ်။ဖရာကျောင်းအတွင်းမှာတော့အမွှေးနဲ့သာရနဲ့နေပြင်းမိကုံငွေတွေပါရောထွေလျက်ရှိရဲ့။ပရင်းပေါက်တွေမှာဝင်လာတဲ့လေကြောင်းသားအတန်အတန်အသက်ရှူချောင်းနေခြင်းဖြစ်တယ်။ကျွန်တော်တို့ကြောင့်ခမရအနောက်ရှက်ဖြစ်သွားလား။မဖြစ်ပါဘူး။အချိန်တွေအများကြီးရှိပါရဲ့။နောက်တော့ဆက်လုံမှာပေါ့။ယောဂီကြီးရဲ့နာမည်ကဘာလဲ။ဘယ်ရလာတာလဲ။ကျွန်တော်ကအိန္ဒိယကပါပဲ။နာမည်ကကုမာရာစွာမီလို့ခေါ်တယ်။ဒါနဲ့သင်တို့ဘာအတွက်ကျွန်တော်နဲ့လာတွေ့ရလဲ။သိချင်တာရေးမေးချင်လို့ပါ။ခင်ဗျာပြောပြနိုင်မလား။မေးပါ။ဖခင်ကျောင်းရဲ့မြောက်ဘက်မှာရှိတဲ့တိုက်ကြီးမှာထူးထူးဆန်းဆန်းနေဖြစ်နေရဲ့။အဲ့ဒါခင်ဗျာပြောပြပေးနိုင်မလား။ယောဂီကြီးကုမာရာမျက်စိမိတ်သွားတာကြောင့်ဒီမာရိုကငြိမ်နေလိုက်တယ်။ပယောဂတစ်ခုကြောင့်မှာဖယ်ထုတ်လိုက်ရင်ကောင်းသွားမှာပါခမရအခုညီပေးနိုင်မလားသူနောက်တစ်ချိန်ငိမ့်နေပြီးမှကောင်းကြီးပြရေးပေးနိုင်ပါရဲ့အဲ့နောက်မှာတော့နေမောင်တို့နဲ့အတူပုံနကတိုက်တဲ့အင်ဂျီရှီယာကိုလိုက်လိုက်အဲ့ချံကိုတာဝန်ယူနေတဲ့ကလာဖိုကြီးမှာတော့ယောဂီကြီးကိုယ်တိုင်လိုက်လာတာကိုမြင်တဲ့အခါအလွန်အံ့ဩနေပြီးသူကိုယ်တိုင်တကလိုက်ဖွင့်ပေးရပြန်နေအိမ်ထဲရောက်တော့ယောဂီကြီးကုမာရကပြောရေးဒီလိုကိစ္စမျိုးလောက်ကကျွန်ုပ်တို့နဲ့မသက်ဆိုင်ပါဘူးဒါပေမဲ့တင်းတို့နဲ့သက်ဆိုင်မှုရှိနေတော့အခုလိုလိုက်လာတာပါချီးစွတ်တင်ပါရဲ့ဒီရင်ကြီးမှာဖြစ်ပေါ်နေတဲ့အနောက်ရှက်တွေကမူလပိုင်ရှင်နဲ့ဘာမှမဆိုင်ပါဘူးနောက်ဝယ်တဲ့လူလက်ထဲရောက်တော့အိမ်ကိုပြုတ်ပြမို့ပယံတွေလက်သမားတွေခေါ်တဲ့အခါမှမသမားသူချို့ကကြံစီလောက်ကိုင်းသွားကြလို့အခုလိုအနောက်ရှက်တွေဖြစ်ပေါ်နေရပါဘလို့လုတ်သွားကြတာလဲသိပြစေတိုက်ကိုပြုတ်ပြမို့ငှားတဲ့ကလားလုတ်သမားချို့ကသူတို့ဖျားเจ้าနေမှာဗမာလူမျိုးတွေလာနေရမကြိုက်လို့အခုလိုမနေနိုင်အောင်အစီအစဉ်လေးလုပ်သွားတာပါ။အဲ့နောက်မှာတော့လွတ်ဝတ်စွာပြုလုပ်ထားခဲ့တဲ့အစီအစဉ်လေးကိုပြောပြပြီးနောက်ယောဂီကြီးကဖခင်ကျောင်းဘက်ကိုပြန်သွားဖို့ပြင်နေ။ဆူဆူကစကားထဲမှာပါတဲ့ကျွန်တော်တို့နဲ့သက်ဆိုင်မှုရှိတယ်ဆိုတာဘလို့အတိတ်ပဲမျိုးပါလဲ။တင်းတို့နဲ့ကျွန်ုပ်ကနောက်ထပ်အချိန်ချင်းတွေ့ရအောင်မယ်ဆိုတဲ့အတိတ်ပဲနဲ့ပြောချင်းဖြစ်ပါရဲ့။မကြခင်တင်းနေတဲ့နေရာကိုကျွန်ုပ်လာခဲ့ပါမယ်။ပြောဆိုပြီးဖခင်ကျောင်းဘက်ကိုပြန်သွားလေရော။နောက်တနေ့မှာတော့အဲ့ဒီတိုင်ကြီးကိုပိုင်ဆိုင်သူတွေကိုအကြောင်းကြားရရောက်လာကြ၏သူတို့ကအ
Ari Engo Yang Chabo season Tajaya, Nimanga, Jojang Piopiaro, Alome Wanda Dajai. Ain Namaro, Aborda Ike, Nenetama Katare, Ludi Tere, Kondalab Yenda Tene, Abor Amutama Totakere, Lulipian Yoda Tau, Nenetabo, Totama Twin Tutare, Baluta Baluse, Ayoneo Bare, Totane, Alta Onea Drema, Ingrina Baitakere, Mido Gaintare, Balu Yodego, Lele Toyubina, Aita Shimabe, Mipo Shopia Lai Jale. Aita A Nega Salo, Nauba Yadimaro, Ponaga Dite Injima, Ayenga Dai Nyenda Doya, Bawinze Male, and now Shia Gendwali Roy. Edikama, Leshi Dai Shinimale, Nimanogo, Alon Jesu Din Jale, Wemya Wanda Sane, Dudo Daigo, Jale Shrip Yang Lake Jale Roy. Nimano Dragaro, Aike Sago, Waya Guni Payama, Yogi Ji Kumarane, Sondre Kayabi. Now said we a town said a people care live in our eh? Dr. Ninja Nibang Tamaro, Sweet Alta Yakomashi and Nimau Nango, Tutare Ede the Uyashi Lali Roy. The Tatu Mahobe Gambe Budayo Lama Shire Piazza Madrigare, Yoki Ji Kumara Pede. Shoki Ji Yalara down one that Dabi, do you any ink nego pink pega about the Mashi a Piakango Kodai? Ainia Yadeka, Piazza and Shima Kintare Kozan Bomabe, Nenachin Sai Tai Lai Dai. A cool do yarama, Yogi ji a bongman tango de tati me day. Yogi ji ma, a day ye ji and labi pipemele, palau shima guro kamaya kalai. A tune and a yon sabin shirigo, ugao te boma, kade de tonde tabime, the toga, nanabogo dani day. A few yon dani de patime, mo same way, nakam wili male, nana da walau ti pona tie. A new yon inishi jigo wisen tabi, live maro, ti mare breed a go sweat tie. Tuma, Lay hound the lone, down with the town babby, the tar of mamma babby. If you see them, you go, do not do dwalia, you sound to a hashi, eh? Payaga ma time me, yogi diga me, eh? To know your larago, and only the la. Ma and o bow. Come ya, young miss row, Jordan did have I. Delay, say so, I'm gone to the upshade, sir, me on the dinner, my. But look, said it down deep at the lay. Say yes, so I go, the long my day and dinner, my. Say so, our country, yellow near Tiha, the Tadwin at Quatabai. A cool, don't only ladria, don't she badla? How by? Jordan Jordan Tarip Jobo, don't lag it in Piabai. Come, Mabi, is a sip yolo yabai. That hair, come yabalo, sat down your sabadale. That the look sasai be sabai. Eata, Nimang Gurai, Alta go, Bia Saint Dabi, Bamong of Jordine, a senishini, and one note. The panguago julabina, yogi jigo bea, gamoza lakanga sat out day. Sat out chine better day, we are with sari bea, yogi jiga sagabian sari. This ego lagaya, jabia tenari le shiroba. They hope jabia tenelo, say te martello, the me lagate de piabae. Pelo zauya mubale. At the shi genet the sign it zauya piabae. Geno seven zabae, piabiaba. At the sura, ludreza, de bin sari dre, a diga a jazome. At that many year, Bama Mlochan, I know with Jessie Tayae. Tabime, Luto Dom and Yaga, at the year that Mogo, they be a lean never tabby, Mimi your yonny dead eye. Mamma, Gaysam yam yam, Ludo Bam, so red I may, Nizinlo, a locate sari show to any tirele, at that shit, the machine jingle now, the Dom and Yaga, the Limian and Taro Babu. How by? That's only the dancing mini tayabe, and Madame de Tayara Babe. That hair, come yard up Lauchinele. Nepang, I a joke, Babby. She malin it in the day, so in my day. Dilu Tashia, Baloni, don't you care badly. Seko told it in a dashi jingle treat our care by. Say told it out of Hobari. A dashi jingle blue treat our valley. Ludio ya dashu muha. Tigan any twerting, honey. Not the name need twerting, he. The nidra, a dashu yet a day manga. Not down the town, tell ya the day she by. A dago mimian shura. A dammy on shura. Debian Tarari Palae, Sosoga Jore, at that shoot it, a day ye dread, Johnny Dwase, eh? Tata, at that do jingle pisse, eh? Come up Jore, at that shoe bomb yoga, say surete, doda pide tene, say matamada pide tenema, boba la de de. Mamma, eh? Doda de dure, say go matotina ne durene, and yet say, say doga yamne taduriha, at that do de tare. To know do yogi diaro, say go tato out Josa bima. Go can now go taint of Tatawai. At that shooting, Ludio at that dojin, shitting it, a digger down in the Kubabe. At that go, Pippin, Jimmy shooter, at that go, she's a day.
อาตั้งชูได้ลูกยาโกอาโกยาเสียโมลีโกอันยาโจอาสาวเดชูด้วยเนี่ยตัวค่ะอาตั้งเสียเขมยาลูกยอกี่เลยที่ลูกไปอาตั้งชูจ้าตาละจะน้องดูยอกี่เดียวอาตั้งยามยามไม่ชูจ้าเปล่าอาตั้งยามยามไม่ชูเว้ยแม่อาตั้งชูมูเน่ตัวตัวลามูเสสเสมูชินเดียวเราตีใจปลุกตีเอสวาเสียงเปล่าเสกุตีเออาตั้งชูเด็กค่ะไม่มีขนาดกูเย่ไปเสียไปเนี่ยแต่ยายตั้งใส่เนี่ยสราวเลตีเอโอเค ยอกี่จีดีฮะที่เจ้ากูรอเลือกว่าท่าใจพอเจ้าเลือกว่าท่าเลยเลือกว่าเจ้าเดี๋ยวมันตีเป็นเราเย่อันนี้เป็นมาโซโลวะอันนั้นเราลุ้นเที่ยวฮะอาจจะไม่ชูรอยันตีตาเป็นเผาละเข้าไปนั่นลงด้วยของในแต่เนี้ยดูฮะอาจจะเช่นเนี้ยยอกี่จีอ๋อนั่นลงด้วยของนั้นเนี้ยอาจจะชูมือเลยก็รู้จะรู้เท่งเท่าไหนใจนั่นลงด้วยของเราโกสนาชีดายพี่เราลุยยาบัดละอาจจะเปลี่ยนเนี้ยชูด้วยในลิจังอ่ะจะกูเอาเมียตัวเอง แต่กูรู้มาขณะกูใส่ไปนี่กูรู้จะรู้เท่งเท่าไหร่ไปนั่นลงจะตัวเรียบ้าเว็บบ่ไอ้สกากูรอนี่มาเยี่ยมเสียเทียมาตีปีแล้วมาแค่รู้ไปไอ้เช่นนี้กูเลยยอกี่จีก้าเช่นมีฮันจูเร่แต่กูเลือดเปียกว่าไหมจะน้องยังยังบ้ามานั่นลงคนนี้นี่กูเล่นในอุทาจีบ้าไอ้รูปจอราจานี่มาอนาคตตัวพี่ยอกี่จีเอเป้เป้ยังบ่กูเล่นในอุทาเลยเด้นั่นลงคนนี้แต่กูเล่นมาแต่เส้นจ้าตีนี่ไอ้ ยอกี่จีก้าเนี่ยเราไม่เป็นยังได้สอนไทยเนี่ยขนาดเราจ้ารอตุ๊กขนาดกูมาเจ้าอยู่เดียวรู้เจ้าเราจีพี่ตัวเลยเนี่ยเราคงแต่มาเลยแต่พี่พี่เนี่ยนี่ล่ะเราก็จะได้พูดมีเองเราดอเราคงแต่ลงลงเสียแต่ตัวเองนี่มาอันเราเอาตัวมีเองอันนี้ไงเราจ้าทีเราลงตัวดูแต่มาจ้าเราเจ้าเนี่ยพี่ยังมีสัญญาอย่าไปยังอุปมาเราลงตัวคงแต่ใจเองเราดอเนี่ยสิพี่ป่วยเลย นั่นลงตัวยัดดันตัวเราเต็มที่เลยเด้อล่ะโอเคนี่มาเข้าเนี่ยพี่อะไรเจ้นั่นลงตัวนี่ยังยืดตัวเราเต็มที่พี่ไม่เลยเด้อล่ะพี่ไม่เลยไปอ่ะเดี๋ยวสั่งเจ้าเลยเสกุเที่ยงเช้าไหนเนี่ยยกี่ยี่ด้วยนั่นลงตัวยัดอ่ะเนี่ยช่วยเราก็ไม่เจ้าปลาเราเปล่าขณะกูเรียกมาเล็บตัวหลานเนี่ยตัวเดียวเราเสียแต่เอาลงไหนใจถ้าสู้จะเอาเล็บตัวพี่ว่าล่ะ ชอบกินจิ้งก้าตัวละก็เวก็นี่มาเล่นในการขายหน้าจ้าตัวของนี่เนี่ยก็การทาร์เลยเจ้ปูมาได้ไม่ชินเลยแล้วก็เวมาชินเลยตัวเปลี่ยนจ้าก็แล้วมาเนี่ยตาพี่ชายอ่ะจะเสียใจตัวนี้เลยเนี่ยมันได้เล่าจ้ารอตัวของน้องก็จะพี่เปลี่ยนนี่ละก็น่าสงสารแต่ตัวเลยเนี่ยมันก็แล้วมาไหนก็จิ้งก้าเนี่ยตัวเปลี่ยนตัวละเช่นก็สาวเนี่ยจะโดนเนี่ยปอมลาบีแต่มันเนี่ยมันได้จ้าที่ได้ยังนี่เลย ลูกเดียวเย่ตัวดูมึงก็จะไม่ได้ก็เปลี่ยนเปล่าเสียเสียจะชีวิตอ่ะเลยไม่ได้จอดเลยที่ตัวดูจริงก็ปอมลาบีงานมันได้ยาวต่อมาแต่พี่พี่เนี่ยตัวเปลี่ยนตัวลาบีปอมมาใจเปลี่ยนเปล่าเลยเด้เราต่อชอบกี่จีเนี่ยสิเปลี่ยนไปไหนนี่มึงก็น่ากูเปลี่ยนสาวไทยเฮียอยู่เลยเด้อ่ะเดี๋ยวทุกสัปดาห์ไปจะน่าดูยังไงดีตัวก็รอกูแค่ไหนใส่ไปเนี่ยเท่าเท่าตามมันเล่าไปเสียที่จะบอกไปเดี๋ยวเราไหนจะไป พอรู้มิวเลยอาจจะช่วยได้มิวบ่อาจจะช่วยในใจด้วยอาจจะช่วยในใจอะไรอาจจะช่วยอะไรเขาไม่ติดต่อมาบ่เดี๋ยวเลือดด้วยพี่ว่าไหมจะนึกขนาดกูว่าอาจจะช่วยได้ยังไงแต่สั่นแต่เช่นเดิมสั่นแต่จีไหนไหมไอ้ลูกคนเบบี้ยังสิไม่ได้นี่มองก็เช่นอนาคตตัวบียอกี่จีนักเอาเอามาเล่นอยู่คันทาร์จีเลยปัจจุบันเราอาจจะช่วยเราเจ้าเลยดูนี่เลยขนาดเราเจ้าเราจะพี่พี่ยอดตัวก็วิลลี่ทะเลยังได้ด้วย อาจจะช่วยในเจ้าอันนี้เงี้ยลงในเรื่องเป็นยาเลยยังจะด้วยนี่มองก็แล้วเนี่ยแข่งจีลมยาละเจ้านายมันเนี่ยนักข่าววันนั้นแกจีเลยอาจจะช่วยในบ้านก็อาบุ้งไว้ทว่าเจ้ามันบอกมาอังเว็บยังก็ไม่ต้องมาเพื่อไปไหมอาคุรอไอ้ลมมาเพื่อไปปองมาได้ไม่จีเลียนเลียชีเลยไอ้เช่นนี้ก็มีเนาะนี่มองสิเทมาเช่นมันอ่อนยาเบียนเองงามในเราจารอมาเยี่ยมบ้านมาอันนี้เงี้ยเป็นเราลาบีอาจจะเป็นช่วยเลย เราดอกเมื่อสิบยังเพื่อนไรแต่เอาอันนี้ละเอาเสียก่อนเนี่ยยังเพื่อนมาเว้ยรู้เดียวแต่เช่นเดียวด้วยอันที่กาจาร์เลยตัวนั่นลงเนี่ยแต่ชูเจนเอกอยากได้นายเจ้าฮะแต่ไม่ก็อันตุนายเจ้ามาเว้ยแต่ไม่รู้อันตุลมยาวเอาแต่เช่นใจเนาะแต่ใจยามมาบ้าเว้ยวิชาโซจีเอแต่ที่ส่วนอันเนี่ยอันที่เชียงนี่จ้าเลยเจ้าดูยอกี่เดียวรอเสียเท่าเช่ามุสวงกูต้องพิบีอันที่เชียงนี่นายจ้ารับเชื่อไป แต่แกเอาเสียบ้าไปแล้วก็มาชี้ตัววัดยาเลยอ่ะลูกเด็กก็จะมาอ่ะแต่เชียวเล่นยอบยาตาไปใจ
တော့လူတွေကဂယုမဆိုင်ဘူးတတိမမူအမတ်တမဲနဲ့နေကြရဲ့မှန်ပါတယ်အပူနဲ့အေးကိုအချမ်းပြူတဲ့ဓာတ်ကြီးလေးပါရဲ့ဖြစ်ပြပြောင်းလဲမှုတွေကိုရာသီဥတုနဲ့ပြတယ်တစ်ပင်နေနဲ့ပြတယ်ဒါပေမဲ့ဂယုမဆိုင်ကြဘူးစက်ကျင်ဘက်တွေလုံမိကြလို့ယောဂါဖြစ်ကြရရဲ့ဒီနေရာမှာတော့လူတွေထက်တိရစ္ဆာန်တွေကတဘာဝရဲ့အခြေအနေကိုပိုသိပြီးတဘာဝရဲ့တွန်တင်လက်ညွန်မှုတွေကိုပိုပြီးလိုက်နာကြရဲ့ဒါဆိုအသက်ရှူခြင်းကိုထိန်းချုပ်နိုင်ရဲ့ဘလို့အကျိုးကျေးဇူးရရနိုင်ပါလဲစိတ်ကိုချုပ်တည်နိုင်ခြင်းဟာစိတ်ဆွမ်းအင်ကိုတိုးပွားစေပါရဲ့စိတ်ဆွမ်းအင်ရတဲ့အခါတကိုယ်တိတ်ထိအမျိုးမျိုးနဲ့အသက်ရှင်ခြင်းကိုဖြစ်စေနိုင်ပါရဲ့ဒါဟာတာမန်လူတွေမလုပ်နိုင်တဲ့ကိစ္စမျိုးဖြစ်ပါရဲ့အသက်ရှင်စေဖို့တခြားနည်းလမ်းတွေရောရှိပါသေးလားရှိပါသေးရဲ့တော်တော်များများကိုရှိရဝိဇ္ဇာလဲစေလိုက်ပြီးတိတ်ထိပေါက်ခဲ့ရဲ့အသက်ရှင်စေရောမကတိတ်ထိပါရနိုင်တယ်စေဝါကြောင့်ပဲအသက်ရထောင်ချပြီးနေနိုင်ပါရဲ့အခုကျွန်တော်တင့်စီကိုတကူတကရောက်လာတာတခြားကြောင့်တော့မဟုတ်ဘူးတင့်လိုလူမျိုးတယောက်စွန့်စားထိုက်တဲ့ကိစ္စတခုကိုလာရောက်ပြောပြလိုချင်တာဖြစ်တယ်ပြောပြပါတိတ်ထိပေါက်တဲ့ဝိဇာလန်းစင်လဲစူးစားပေမဲ့ထိုက်မှရတာစေဘောဖို့ဆက်ရင်လဲထိုက်မှသုံးဆွဲခွင့်ရတယ်ကျွန်တော်တို့ယောဂီတွေရဲ့ယောဂကျင့်စဉ်ဆိုတာလဲတာမန်နဲ့မရနိုင်ကြဘူးလောကမှာအသက်ရှည်ရှည်နေခြင်းရဲ့အသက်ရှည်စေတဲ့နေရာတခုတော့ရှိရဲ့ဘလို့နေရာမျိုးပါလဲအာယုတိတ်ထိကြုံမယ်အဲ့ကြောင့်မှရှိရဲ့နေရီကံတွေကိုစင်ခွင့်ရအောင်စူးစမ်းနိုင်ရင်တက်တန်ရပေါင်းများစွာကြအောင်နေနိုင်လိမ့်မယ်။အာယုတိတ်ထီကြောင့်ကဘယ်နေရာမှာရှိရလဲ။အိန္ဒိယနိုင်ငံတွေကကောသမီမျိုးကနေတွားရင်ရောက်နိုင်ပါရဲ့။ဒီလိုနေရာမျိုးကိုအလွယ်တကူတွားလို့ရနိုင်မှာမလား။အနောက်ရှေ့နဲ့ဘေးအန္တရာယ်ကတော့အများကြီးရှိပါရဲ့။ဒါပေမဲ့ဇွဲတက်တိနဲ့ဝရိယကိုအသုံးချပြီးတွားရင်တော့မရောက်နိုင်တဲ့နေရာမရှိပါဘူး။အဲ့လိုပြောပြီးသူ့လွယ်ကြီးတွေမှာအမတ်တစိတ်တစ်ခုပါတဲ့ရွှေပြားတစ်ချပ်ကိုထုတ်ပေးတယ်။နေမောင်ကလှန့်ယူပြီးကြည့်ရှုနေစဉ်ယောဂီကြီးကုမာရကသူ့ပစ္စည်းတွေကိုယူပြီးနေရာမှာထားတယ်။ခမည်းသွားတော့မလား။ကျုပ်ဆောင်ရွက်ရမယ့်ဝတ္တရားတစ်ခုပြီးသွားပြီဖြစ်လို့သွားတော့မယ်။ခမည်းကိုနောက်ထပ်တွေ့နိုင်မို့အခွင့်အရေးရှိသေးသလား။တနေရာဆက်ဝင်မှာရှိနေကြတယ်တမျာတော့တနေရာမဟုတ်တနေရာမှာပြန်လဲစုံခွင့်ရှိတာကြည့်ပါပဲ။ကြော်ဆိုပြီးနှုတ်ဆက်ကလေကားမှအောက်ကိုဆင်းသွားတယ်။ပထမတော့လေကားကနေဆင်းသွားတဲ့ခြေတံကိုကြားနေရသေးတယ်။နောက်တော့ပျောက်သွားလေတယ်။နေမောင်ကနေရာမထကအပေါ်ထက်မမ်ဘရင်ပေါင်မှဆန်တကားဘဝကိုလှမ်းကြည့်လိုက်တယ်။မြောက်ပိုင်းချင်းရောက်နေပြီဖြစ်တာကြောင့်အပြင်ဘက်မှာတော့အမောင်ရိပ်တွေရှိနေပြီ။ခြံဝန်းထဲမှာထွန်းထားတဲ့မိအောင်ကျိုးကနေရာကွက်ကြားလင်းနေတယ်။အဲ့ဒီခိုင်မှာပဲပိတ်ထားတဲ့ခြံတကားပေါင်မှအပြင်ကိုထွက်သွားတဲ့အဖြူရောင်ပုံရိပ်တံတန်းတစ်ခုကိုခက်ဝါးဝါးလှမ်းမြင်လိုက်ရတယ်။ခြံပေါင်ဝါတကားမှာစောင့်နေသူတော့အဲ့ပုံရိပ်ကိုတတိပြူမိလိုက်ဟန်မတူပဲမိမောင်ရဲ့ဘဝတက်တန်တစ်လျှောက်မှာအဲ့လိုထူးခြားစမ်းကြဲတဲ့အကြောင်းအရာတွေကိုကြုံဘူးတွေ့ဘူးနေဘူးနေရာကြောင့်အဆန်းတကျတော့မဖြစ်မိရောပါသေးဒါပေမဲ့လည်းသူ့ထံကိုတော့စမ်းကြဲတဲ့အကြောင်းအရာတခုကရောက်လာခဲ့ပြီးဖြစ်ပေတော့တယ်အဲ့လိုယောဂီကြီးကုမာရနဲ့တွေ့ပြီးရခါမိမောင်မှာအဲ့ဒီအကြောင်းကိုအလွန်စိတ်ဝင်စားမိရဲ့ဒါကြောင့်ဥပ္ပံကောင်ကိုပါအကျိုးကြောင့်ပြောပြပြီးခေါ်ကဆရာကြီးသူရိစာနေအိမ်ကိုသွားကြလေတယ်မိမောင်တို့နှစ်ယောက်ရောက်သွားတော့ဆရာကြီးကဖရာကံမထွက်လာပြီးဧကံမပဲဧကံနေစောစောစီစီနှစ်ယောက်တူတူတွဲလာပုံထောက်တော့အကြောင်းသူရှိတာကြဟန်တူတယ်မှန်ပါတယ်ဆရာကြီးဆရာကြီးနဲ့တိုင်ပင်စရာရှိလို့ပါခီးတော့ဖို့ကိစ္စလာမောင်နေမှာကျုပ်လည်းခီးဝေဝေမတော့ရတာကြလို့အတော်လေးကိုညင်းငွေနေတာခီးတော့ဖို့ပါပဲဆရာကြီးဒါနဲ့ဒီရွှေပြားလေးကိုအရင်ကြည့်ပေးပါဦးအဲ့လိုပြောကနေမောင်ကယောဂီကြီးကုမာရပေးလိုက်တဲ့ရွှေပြားကိုဆရာကြီးလက်ထဲကိုထည့်ပေးလိုက်တာကြောင့်ယူပြီးသေချာကြည့်တယ်။ရွှေပြားကနှစ်လက်မှခံရှိပြီးအဝိုင်းပုံတန်းအလဲမှာကြက်ချေခတ်ထားတယ်။အကောတကွက်မှာအယုတ်တယုတ်နဲ့တက္ကသဘာသာနဲ့ရေးထားတဲ့စာချိုးရှိရဲ့။ဆရာကြီးကအဲ့ဒီစာတွေကိုဖတ်ကြည့်ပြီးပြောလေတယ်။ဒီဘက်မျက်နှာမှာရေးထားတဲ့ပုံနဲ့စာတွေကတခြားတော့မဟုတ်ဘူး။နမင်းကြီးလေးပါနဲ့သူတို့ရဲ့ရုပ်ပုံတွေပဲ။ဒါဆိုဒီဘက်မျက်နှာမှာပါတဲ့ရုပ်ပုံကဝဆရာကြီးအဲ့ဒီရုပ်ပုံကတော့နတ်သမီးလားဘယံမလားတော့မသိဘူးပလင်မမထိုင်းနေတဲ့အမျိုးသမီးတဦးပုံပဲအောက်မှာရေးထားတဲ့စာတန်းကိုအတိတ်ပဲပြန်ရဲအသက်တို့ရဲ့အရှင်သခင်မတမမောင်အာယုတိတ်ထီကျော်သခင်မလို့အတိတ်ပဲမျိုးထွက်တယ်မောင်နေမောင်ဒါကိုဘယံနေဘလို့ရလာလဲဆရာကြီးသူရိစာမိတာကြောင့်ညီမောင်ကယောဂီကြီးကုမာရနဲ့တွေ့ပြီးပေးထားခဲ့ကြောင်းနဲ့သူပြောပြသွားတဲ့အာယုတိတ်ထီကျွန်အကြောင်းကိုပြောပြလိုက်တယ်။အဲဒီစကားကြားတဲ့အခါဆရာကြီးသူရင်းစာလက်ဖက်ရည်ကိုအယတာခံတောင်းနေရင်းလေးလေးနက်နက်စဉ်းစားနေတယ်။ဒါကတိုက်ဆိုင်မှုတစ်ခုတော့မဖြစ်နိုင်ဘူးမောင်နေမ။မင်းကိုအဲ့ဒီနေရာသွားစေချင်လို့တမင်လာပေးသွားတာပဲဖြစ်မှာပါ။
Si ai thim ye yu sa cha ka o belo shi ba de le. Da myo ri ya ro shi nai na ba be. India nai ngan dwa ma thu cha san che ye ni ya le a mya chi shi ya be. Maung ni maung pyo de ko ta mi myo so ra le gamia san ne shi ha myo de myo be. Si ai yak phu ba la. Ho kha ye ye law ka ro yak phu de. A ni ma ta set the shi cha de hu ka li myo hi cha li myo ne ko ta mi myo ri ka ta set de shi cha de. Ba da yi a yu ti de lu de a taw ko mya de.ကျွန်တော်တော့မတော်ခင်နေရာစိတ်ဝင်စားနေမိရဲ့အဲ့ဒီနေရာရောက်ရင်ဒီထက်စိတ်ဝင်စားဖို့ကောင်းတဲ့နေရာရောက်တွေ့နိုင်တယ်မောင်နှမရဲ့ကျွန်တော်တို့နှစ်ယောက်ကတော့တော့ဖို့စိတ်ကူထားတယ်ဆရာကြီးတဘောကရောဘလို့ရှိလဲကျုပ်လည်းအသက်ကြီးပြီတတ်တမ်းရဆိုရင်တော့နောက်ထပ်အချိန်တိတ်မကြံတော့ဘူးဒီတော့အသက်ရှည်ဖို့နီးလန်းလေးပါလေးတွေ့ရင်တော့ပိုကောင်းမှာပေါ့မောင်နှမရဲ့တော့ကြတာပေါ့အဲ့လိုပြောရင်ခရီးတော့ပေါ့၃ယောက်ဖြစ်သွားခဲ့တယ်အဲ့နောက်ပိုင်းမှာတော့ခရီးထွက်ဖို့ပြင်ဆင်နေကြစမ်းမကျော်စွာကတည်သွားပြီးလိုက်လိုက်ဆရာဆရာတို့ခီးထွက်ရင်ကျွန်တော်လည်းလိုက်ခဲ့ပြစေခွင့်တောင်းတာကြောင့်ခွင့်ပြုလိုက်ရခီးထွက်တဲ့ကားလေးယောက်ဖြစ်သွားခဲ့သူတို့လေးယောက်ကကံယူတန်းသွားကုန်တင်ခီးတဲ့တဲ့တင်မော်နယ်လိုက်သွားကြရရဲ့တော်ကြမှစစ်တကောင်ကိုရောက်တယ်ရှင်းနေပေါင်းများစွာကစစ်တကောင်မျိုးကရခိုင်ပြည်ပိုင်းနဲ့နေရာတစ်ခုဖြစ်ပေမဲ့နောက်ပိုင်းနေနမိတ်တွေတက်မှတ်တဲ့အခါဘင်္ဂလားဒေ့ရှ်နိုင်ငံနေနမိတ်တွင်ကိုရောက်ရှိသွားတယ်သူတို့တွေကခီးစစ်စင်သွားကြမှာဖြစ်ရစစ်တကောင်မှတဆင့်ဟူကလီမျိုးကိုတဖန်ခီးဆက်ခဲ့ကြ၏စစ်တကောင်မှဟူကလီထီပြောင်းအောင်ရေလန်ခီးမှတင်မော်ရီနဲ့သွားကြရ၏အရင်ကဟူကလီမျိုးမှပင်လယ်တမျောက်တွေကျွန်းကုန်ကူးသူတွေခိုးအောင်ရစတဲ့ချာယာမျိုးတစ်မျိုးဖြစ်ခဲ့ပြီးနောက်ပိုင်းမှာတော့နေမျိုးမျိုးနဲ့စီပွားရှာဖွေသူတွေစုဝေးရောက်ရှိလာကြ၏အဲ့ဒီမျိုးမှဘာသာရေးအစွန်းရောက်သူတော်တော်များများလည်းရှိကြ၏တစ်မျိုးလုံးကလားလူမျိုးတွေဖြစ်ပြီးရခိုင်နဲ့မွန်ဂိုချိုရောရှိရဲ့အိမ်မျိုးရောက်တဲ့အခါအကောင်းဆုံးလို့ဆိုတဲ့တဲခိုကန်တခန်ကိုသွားရောက်တဲ့ခိုကြရဲ့တဲခိုကန်ကမြို့ဆွန်ဘက်မှာရှိပြီးကျဲဝန်းတက်ရက်တဲ့တဲခိုဆောင်ဖြစ်တယ်မင်္ဂလာပါခင်ဗျာမြမပြရဲ့ဧည့်သည်တွေကိုကျွန်တော်တို့တဲခိုကန်ကြိုဆိုပါရဲ့တဲခိုကန်မန်နေဂျာကမြမစကားနဲ့ပဲပြောဆိုနှုတ်ဆက်တယ်ကျွန်တော်နာမည်ဆန်ရွှေသားပါရခိုင်လူမျိုးတယောက်ဖြစ်ပါရဲ့ဒီတဲခိုကန်မှာလိုအပ်တာရှိရင်ကျွန်တော်ပြောနိုင်ပါရဲ့ပြောပြလေးတယ်အဲ့နောက်မှာတော့ဆရာကြီးသူရိစာနဲ့ဥပန်ကောင်တို့နှစ်ယောက်ကနှစ်ယောက်အိတ်နိုင်နဲ့အခန်းကျဲတခန်းယူပြီးလီမောင်နဲ့ကျော်စွာတို့ကတော့တယောက်တခန်းစီယူကြတယ်။တဲခုကန်ရောက်တဲ့အခါခရီးပန်းလာတာကြောင့်ညစာစတောက်ပြီးနောက်အိတ်ရာဝင်ပေါ်ပြင်ကြတယ်။မြောက်ပိုင်းချင်ရောက်တော့တကားကောက်တန်းကြတာကြောင့်လီမောင်တကားဖွင့်ပေးလိုက်တယ်။တကားဘဝမှာတော့ဟိုတယ်မန်နေဂျာဆန်ရွှေသားနဲ့တို့အတန်းတင့်ချောမွန်လာပါတဲ့အမျိုးသမီးတို့ဦးပါလိုက်။ပုံမှန်တန်းကြည့်ရတာကမကူအမျိုးသမီးဖြစ်ဟန်ရှိတယ်။ဆရာလိုရှိမယ်ဆိုရင်သူ့ကိုအသုံးပြုနိုင်ပါရဲ့။ तू ကဗမာစကားမကိုစကားနဲ့အင်္ဂလိပ်စကားကိုတက်ကြွပါရဲ့။ကောင်းပြီလေ။မနေ့ပြန်မြို့ထဲရှောက်ကြည့်ရင်တော့မင်းကိုခေါ်ပါမယ်။ဒါနဲ့နာမည်ဘယ်လိုခေါ်လဲ။မာရီယာလို့ခေါ်ပါရဲ့ရှင်။ကောင်းပြီ။မနေ့ပြန်မနေ့ပိုင်းမှာဧကန်ကစောင့်နေပါ။မြို့ထဲသွားတော့ခေါ်သွားပါမယ်။ဒီညအတွက်ပြုစုပေးဖို့လိုအပ်ပါသေးလားရှင်။ဒီညအတွက်တော့မလိုအပ်တော့ပါဘူး။ညီမစကားကြားတဲ့အခါအလိုအပ်အော်တဲ့အမူအရာနဲ့တက်ချက်ကြည့်ပြီးနောက်ပြန်သွားကြလေတယ်အဲဒီခါမှနေမောင်လဲတကားပြန်ပိတ်ပြီးနောက်စင်ချလက်ချအိယာမကြမီနှစ်နှစ်ချာချာအိပြောသွားလေတော့တယ်နောက်တနေ့မနေ့ပိုင်းချိန်ရောက်တဲ့ကကိုလက်တန့်ဇင်ဝတ်စားလဲပြီးဆင်လာရအောက်ထက်ဧကန်မှာမိမိဖော်၃ယောက်ကိုတွေ့ရတယ်ဒါပြင်မန်နေဂျာစပွဲနှမေးမှာထိုင်းနေတဲ့မာရီယာကိုပါအစင်းနဲ့တွေ့ရတယ်မနေ့စာစတော့ပြီးရကမာရီယာကိုပါခေါ်ပြီးညိုရဲထွက်ကြလေတယ်မာရီယာကအသက်28နှစ်အရွယ်ကရှိပြီးပေါင်းမီပွားပွားနဲ့ရင်စိအင်ကြီးအရှိကိုဝတ်ဆင်ထားရသူမရဲ့ပင်ကိုလှပါတွေကပေါ်လွင်နေတယ်။ဆရာတို့ကိုဘယ်နေရာပို့ပေးရမလဲရှင်။လူစီကားတဲ့နေရာကိုအရင်သွားမယ်။ပြီးမှထူးခြားတဲ့နေရာတွေလိုက်ပို့ပေးပါ။ဒါနဲ့ဒီမြို့မှာထူးခြားတာတွေဘာတွေရှိလဲ။ဒီမြို့မှာတော့အထူးခြားဆုံးကဟိန်နူနက်ကောနှစ်ဖျားကြောင့်နေဖြစ်ပါရဲ့။ကောင်းပြီလေ။ဈေးရှိရဲ့နေရာနဲ့တင်မော့စိတ်တွေပဲအရင်သွားပြီးတော့မှနက်ကိုနေရှိရနေရပဲသွားကြတာပေါ့ပြောဆိုပြီးတစ်ကတစင်ငါရံကဈေးနဲ့ပဲတင်မော့စိတ်တွေရှိရနေရဘက်ကိုအရင်သွားကြ යි ဈေးနဲ့တင်မော့စိတ်ကတစ်ဆက်တည်းရှိပြီးလူစီကားစုံနေရလည်းဖြစ်တယ်ဈေးရဲ့အရှိပဲပန်းချံလက်ဟောင်းနေရရောက်တော့မာရီယာကကာရက်ပြီးပြောပြ යි ဒီနေရာပန်းချံနေရပါပဲရှေးခါကကျွန်းကုံကူးတဲ့အလုပ်တွေလုပ်ကြတော့ကဒီနေရာမှာကျွန်းတွေကိုအယောင်ဝယ်လုပ်ခဲ့ကြတယ်ပင်လယ်ဓားတွေကျွန်းကုန်ကူးတဲ့တင်မော်တွေမှာလက်နက်အားကိုနဲ့ပင်လယ်တွင်းမှာရှိတဲ့ကျွန်းတွေကိုလှည့်လည်ကကပ်ပလီတွေကိုဖမ်းဆီးခေါ်ဆောင်လာကြ යි တင်မော်ဝန်ထဲမှာတိရစ္ဆာန်တွေဖမ်းတယ်လို့ဖမ်းဆီးလာခဲ့သူတွေကိုဟူကလီမျိုးထီတဲဆောင်လာကြ යි မြို့ကိုရောက်တဲ့အခါမှာတန်ကျိုးတွေကျိုးတွေနဲ့ပန်းချံနေရာကိုခေါ်ဆောင်လာ යි
အိမ်ညာရောက်တဲ့အခါယောက်ျားဖြစ်ဖြစ်မိန်းမဖြစ်ဖြစ်အဝတ်မပါတဲ့ခန္ဓာကိုယ်တွေနဲ့ရှက်ပြပေးရတယ်။ယောက်ျားတွေကိုတော့ခိုင်းစေဖို့အတွက်အကြောင်းချဖို့ဝယ်ယူကြပေမဲ့မိန်းမတွေကိုတော့ခိုင်းစေဖို့အတွက်သာမကလိန်ကျေးကျော်ဖြစ်အကြောင်းချဖို့ရွေးချယ်ဝယ်ယူကြလေတယ်။အဲ့အကြောင်းတွေကိုမာယာကပြေဆုံးစွာပြန်ပြောပြ၏။အိမ်ညာတဝိုက်ပြီးတဲ့အခါဟိန်နူနက်ကော်နေရှိတဲ့နေရာကိုဆက်သွားကြ၏။ဟိန်နူနက်ကော်နေစောက်ထားပုံကအံ့ဩစရာဖြစ်တယ်။တာမန်ဆောက်လုပ်ထားခြင်းမဟုတ်ပဲကပတ်အပွဲတစ်ပါးလိုဖြစ်အောင်ကြီးကျယ်ခမ်းနားစွာဆောက်လုပ်ထားခြင်းဖြစ်လေတယ်။အရင်ကအဲ့နကွန်ကြီးတွေမှာကျင်းပပြုတ်လုခဲ့တဲ့ပါသာရီပွဲတော်တွေမှာလည်းစိတ်ဝင်စားဖွယ်ရကောင်းလာ၏။အဲ့ဒီပွဲတော်တွေနဲ့ဩရိတနယ်မှာကျင်းပတဲ့ဂျာဂါနတ်ပွဲတော်ကအရေးပါဆုံးနဲ့အကြီးကျယ်ခမ်းနားဆုံးပွဲတော်ဖြစ်တယ်။ဂျာဂါနတ်ပွဲတော်ကိုဇွန်လမုတ်သုံးဝင်စားချိန်မှာပင်လယ်ကမ်းခြေမှာကျင်းပကြတာဖြစ်တယ်။အဲ့ဒီပွဲတော်ကျင်းပတဲ့ရက်မှာရက်ဝေမှာရှိတဲ့အနေနဲ့ရက်ရက်မှာဖျားဖို့ပြိသက်တဲ့မွန်မြတ်တဲ့လှူဒန်းပွဲရတဲ့နဲ့လှပခန်းနာစွာတစားဆင်ထားတဲ့ရင်ရထားကြီးတွေကိုမြောက်များစွာသောလူအုပ်တွေကဆွဲယူတာစီတန်းလှဲ့လေတာအဲ့ဒီဖျားပွဲကျင်းပတဲ့နေရာကိုယောဂီတွေနဲ့ဖျားကိုကြည်ညိုရှစ်ခိုးနေကြတဲ့ဖျားဖို့ပြိသက်တွေနဲ့ကြိတ်ကြိတ်တိုးတမျှတို့မပေါအောင်စီကားလိုက်အဲ့လိုလိုက်ပါလာတဲ့မြောက်များစွာသောလူအုပ်ကြီးမှဟိန်နူနက်ကွင်းရဲ့အဝင်ဝကိုရောက်တဲ့အခါမိမိယောင်ကြီးကိုကိုွယ်တဲ့ပါတာတဘာဝတိုင်းဂါထာမန္တန်ရဲ့ရုပ်ဆိုတာဆုတောင်းပတနာပြုတာတွေကိုစူးစူးညံ့ညံ့နဲ့ပြုလုပ်ကြလေတော့လေဟိန်းနူဖျားလှဲ့လျားမှာအသုံးပြုတဲ့ကြောင်းဆောင်တင်းနဲ့ရင်ရထားမှာဒုတဲ့ကြီးမလှပြီးမြင့်မောင်းခြင်းလည်းရှိရဲ့အဲ့ဒီရင်ရထားကိုဂျာဂါနာယင်လို့ခေါ်ဝေါ်ကြတယ်ကြောင်းဆောင်တင်းနဲ့ရင်ရထားမှာမူလကလေးကအလေးချိန်များလာပြီးရဒုတဲ့ကြီးမတဲ့ပန်းကနုတ်တွေကိုပါတင်ထားတော့ပြောပွဲမရှိရောပဲဂျာဂါနတ်ရထားရင်ဆက်ရောက်လာတာနဲ့မြောက်များစွာသောဖျားဖူးတွေရောက်လာကြပြီးရှ िख ိုးကြဆူတောင်းတမှုတွေပြုကြဂါထာမန္တန်ရွတ်ဆိုတန်တွေကနာကွယ်လူမတက်ဆူညံကြ၏အိမ်နောက်ရထားရင်စတင်ထွက်ခွာရာနဲ့တချို့ကရွှေမစီကာထားရာရထားရင်တိုက်တာကြောင့်လဲကြသေးဆုံးသွားတာတွေမြောက်များလှစွာသောလူအုပ်ကြီးရဲ့ခြေထောက်အောက်ရောက်ကအသက်ထွက်သွားကြတာတချို့လဲလဲဘိတ်အောက်ကိုတမင်ပြက်လဲကလဲဘိတ်အကြိတ်ခန်းကအသေးခန်းကြ၏တချို့မှာလဲလက်ဘေးမှာတက်ဆင်ထားတဲ့ငမားကြိတ်လိုချွန်ထက်လာတဲ့တန်ကြိတ်တွေကိုမိမိတို့ကြောပြင်ကိုထိတ်စေပြီးရထားဘိန်းလဲတဲ့အတိုင်းခြားလက်ဘက်လဲကတရွတ်တိုင်းဆွဲပါသွားကြ၏ကိုခန္ဓာမှာလွင့်စင်လာတဲ့သွေးတွေနဲ့အပိုင်းစားတွေကတခြားဖျားဖူးတွေကိုပေါ့ကိုလာရောက်ဆုံးပေးလေတယ်ဖျားလှည့်ပွဲကျင်ပါရဂျာကာနဲ့ရထားသွားရလမ်းတစ်လျှောက်မှာတော့တေဆုံးတန်ခဲ့တဲ့အလောင်းတွေသူတို့ကိုခန္ဓာမှာထွက်တဲ့သွေးတွေကမြင်မကအောင်ရှိတယ်ဖျားပွဲတော်ရက်ရောက်ရဲ့တိတ်ဆုံးရတဲ့လူဦးရေအရေးအတွက်ကမနေလာပါသေး။အဲ့ဒီအကြောင်းတွေကတော့ဟိန်းနူနက်ကွန်ကိုရောက်သွားတဲ့အခါမာယာပြောပြနေတဲ့အကြောင်းအရာတွေဖြစ်တယ်။အိမ်ကြီးကတနေ့လုံးမြို့ထဲနှမ်းလျှောက်လဲပြီးမှညနေဆောင်ချိန်ရောက်မှအတဲခိုကန်ကိုပြန်ကြ၏။ညပိုင်းချိန်ရောက်တော့နေမောင်ကမာရီယာကိုမှာပြီးအပေါ်တဲ့အိမ်ခန်းမတွေ့ကတီလို့ရမိတယ်။ငါတို့ကမနေ့ပြန်ဆိုရဲဟီဂျလီမြို့ကိုခီးဆက်ကြမှာ။အဲ့ဒီမှာလဲစိတ်ဝင်စားစရာနေရာတွေရှိရမှာမဟုတ်လား။ရှိပါရဲ့ရှင်မင်းရောက်ဘူးလားရောက်ဘူးပါရဲ့ကျမကဒီရက်ဒေသမှာမွေးဖွားကြီးပြင်းခဲ့တာပါမစ္စာဒီယာဘယ်နေရာလဲကိုသမီးမျိုးကပါအဲ့စကားကြတော့နေမောင်အလွန်အံ့ဩသွားတယ်သူတို့ခီးစင်ရဲ့အဓိကနေရာကကိုသမီးမျိုးဖြစ်ကြောင်းနေမြေကျွမ်းကျင်တဲ့မာရီယာလိုနေခံတယောက်ပါရင်ပို့ပြီးအဆင်ပြေမယ်လို့တွေးမိရဲ့မင်းရဲ့အကြောင်းကိုနည်းနည်းလောက်ပြောပြပါလားကျမကကိုသမီးမျိုးမှာမွေးပြီးကြီးခဲ့တာပါအခုတော့မိဘတွေမရှိတော့လို့အတော့စီမနေပါရဲ့အတော့မိသားစုကဆင်းရဲတော့တစ်ဖက်တစ်လမ်းဝင်ငွေရအောင်အလုပ်ရုပ်ရင်းကတည်ရောက်နေရပါရှေးမာရီယာအမူအရာကိုကြည့်ရတာကအမှန်တိုင်းပြောနေရလို့လဲထင်မိရဲ့ဒီလိုမေးရတာတမျိုးတော့မထင်ပါနဲ့မင်းကိုအကူအညီတောင်းစရာရှိလို့ပါဘလို့ကူညီမျိုးလဲနောက်ထပ်သွားမယ်နေရာနှစ်နေရာအတွက်မင်းကိုခေါ်သွားချင်တယ်ရှင်ဒီလိုပါငါတို့သွားမယ်နေရာကောသမီမျိုးပဲတခါမှမရောက်ဘူးတော့ဒေသခံဖြစ်တဲ့မင်းပါရင်ပိုကောင်းမယ်ထင်တယ်။အဲဒီစကားကြတော့မာရီယာအနေငယ်ကြတဲ့အထိစဉ်းစားနေတယ်။ကျမလိုက်ချင်ပေမဲ့မရဘူးထင်တယ်။ဘလို့ကြောက်လဲ။မန်နေဂျာပေးထားတဲ့ငွေရမကြည့်သေးဘူး။အတော်များလို့လား။ဒီငွေဆက်ပေးရင်ကောလိုက်ခွင့်ရမလား။ငွေရတော့တိတ်မများပါဘူး။သူ့စီရယူထားတဲ့ငွေပြန်ပေးနိုင်ရင်တော့လိုက်ခဲ့လို့ရပါရဲ့။ဒီလိုဆိုရင်တော့စိတ်မပူပါနဲ့။ပေးစရာကျန်တဲ့ငွေတွေပြင်သူ့ကိုပို့ပေးလိုက်ပါမယ်။ကျေးဇူးတင်လိုက်တာရှင်။ကျမလည်းပြန်ကျင်နေရအတော်ကြပါပြီ။ပြန်ခွင့်မရသေးလို့သား။ကဲဒါဖြင့်လည်းအစင်းနဲ့သာပြင်ထားပြီးတော့မနဲ့လင်းတော့ငါတို့ခီးဆက်ကြတာပေါ့။မာရီယာကောင်းကြီးပြေ။ဒီညအတွက်ကျမဒီမှာနေပေးရအောင်မလား။မလိုပါဘူး။ငါတို့ကမင်းကိုအလိုရှိရာခရီးသွားဖို့အတွက်လမ်းပြပေးရုံပါပဲ။ဇန်နဝါရီအတွက်မဟုတ်ပါဘူး။အဲ့လိုပြောလိုက်မှ
ni mau go lau chi ga yo de baby, out ta go pia se toa li roi. Manyo li me, turu ki toa pwe ma lu di out ta do lai. Maria pjade, Maria pa la jen ga, turu dwe gan gong si jen bi lo ma pjo da bi. Deku ga mani za ga ro, yo yi le cho, to le cha cha bi, pa ta zga do do mi mia da jwa na le le Maria go ma pjan si lo bi. ตบิเมเลตูเปทาเรงวยเปญนอกแทงวยโบงวยเชญญุญญุญญะญะราจองไลคอนเปไลยาเจဖြစ်တယ်မာရီယာကတော့မမျောလိမ့်မဲသူမနေရက်ကိုပြန်ခွင့်ရခဲ့တာကြောင့်ပေါ်ပါပျော်ရွှင်နေဟန်ရှိရယ်မိမောင်တို့ကလည်းကောသမီမျိုးကိုမြအောင်မချင်းအာယူတိတ်ထီကြုံကြောင့်ကိုမပြောကြပါဘူးဟူကလီမျိုးမှာကယူတန်သွားတင်မော်နေပဲဟီချလီမျိုးကိုခရီးဆက်ကြ၏ဒေတာကနေကန်တအုပ်ဖြစ်တဲ့မာရီယာပါလာလာကြောင့် လူများနဲ့ဆက်ဆံရတဲ့နေရာမှာနေခရီးစဉ်နေစီစဉ်ရမှာစံတော်ဝါဝါမဖြစ်တော့ပဲအလုံးမဲ့အစဉ်ပြေနေတော့ရယ်ကျုပ်တို့ခီးစဉ်အစဉ်ပြေခြင်းတော့လမ်းပြပေးမဲ့သူကလည်းအစဉ်နဲ့ပါပဲလားဗျဆရာကြီးသူရစပြောရယ်ဒါပေါ့ဆရာကြီးရယ်သူတော်ကောင်းနှက်ကောင်းမှာဆိုတာဒါမျိုးဖြစ်မှာပေါ့ဥပန်ကောင်းကားပါဝင်ပြောရယ်သူတော်ကောင်းနှက်ကောင်းမှာဆိုတာထက်စေတနာကောင်းရင်ကံကောင်းတယ်ဆိုတဲ့စကား
ကလမလီယာသူနဲ့စာပြီးတိကြရပြန်အဆဆရရသူကပဲဆောက်ရပေးနေရ အဆဆရရသူကပဲဆောက်ရပေးနေရောသူ့ကိုခင်မိအနာကနေရပါဘာလဲမောင်ကျော်စွာမနာလို့ဖြစ်နေလို့လားအဲ့လိုမေးလိုက်တော့ကျော်စွာမှာရှက်ကိုရှက်ကန်းဖြစ်သွားကဟာမဟုတ်ပါဘူးပါရကြပြကရညနာကြောင့်အားလုံးသဘောကျသွားရှိလိုက်တယ်အဲ့ဒီခါနှီးမောင်ကဝင်ပြောတယ်ဒီမိန်းကလေးကကျွန်တော်တိရတဲ့လောက်တော့ဘဝကတိတ်မကောင်းလာပါဘူးမိဘတွေမရှိတော့ဆွေမျိုးတွေစီမှာနေရပြန်တော့လဲအချိန်နေမကောင်းလို့ တဖတ်တလန်ကဝင်ငွေရအောင်ရတဲ့အလုပ်ကိုလုပ်နေရပါအားလုံးကဘာမှပြန်မပြောကြဘူးဒါကြောင့်ကျွန်တော်တို့လည်းအစီအပြေသူလည်းအလုပ်ရအောင်ခေါ်လာတာပါဒါဆိုကျွန်တော်တို့ပြန်ရောဆရာသူ့အတွက်ရင်းနှီးစားသားလို့ရအောင်ပေးထားခဲ့မယ်လို့ရစိတ်ကူးထားပါရဲ့ကောင်းပါတယ်မောင်နှမောင်ရဲ့ငွေပေါ်တဲ့သူကငွေတရာနှစ်ရာအကြောင်းမဟုတ်ပေမဲ့တပြားမှမရှိအောင်စည်ရည်နေသူအတွက်ကတော့ထိပေါက်တယ်လို့ပါပဲဒီလိုစေ
ားရမယ်။အီတလီမျိုးကိုရောက်လာကြ၏။အဲ့မျိုးမှလည်းဟူဂလီမျိုးနဲ့အလွန်မကွာခြားလာပြီ။လူမျိုးပေါင်းစုံရှုပ်ထွေးရတဲ့ဘာသာရေးအဆောက်အဦတွေပေါများခြင်းကအတူတူဖြစ်တယ်။အဲ့မျိုးရောက်တော့လဲမာယီယာကပဲဦးဆောင်ပြီးထူခြားတဲ့နေရာကိုလိုက်ပို့ပေးတယ်။အဲ့နေရာရဲ့မှာတော့အီတလီမျိုးနဲ့မျက်နှာချင်းဆိုင်နေရာမှာရှိတဲ့ဆော့ကာကျွန်းကအပါအဝင်ဖြစ်တယ်။အဲ့ကျွန်းရောက်တော့ပြိုပြက်နေတဲ့ဟိန်နူနက်ကွန်အများပြားနဲ့တချို့မပြတ်သေးပဲကြမ်းရှိနေသေးတဲ့ဟိန်နူနက်ဖျားချောင်းတော်တော်များများကိုမြင်တွေ့ရတယ်။မိမောင်တို့ရောက်သွားတဲ့အချိန်မှာပေလေကန်းချိန်နဲ့မဝေးလာတဲ့နေရာမှာရှိတဲ့ဟိန်နူနက်ကွန်တစ်ခုမှာတော့ဖျားပွဲပြုလုပ်နေသူတွေနဲ့အကြုံတိုင်နေတယ်။ဒီကျွန်းမှာလည်းဖျားပွဲလုပ်ကြတာပဲ။ဒီကျွန်းမှာနက်ကွန်တွေပုံများတယ်လို့ပဲနော်။ဟုတ်တယ်ဆရာ။ရှေးတော့မှဆိုရင်ဒီကျွန်းပေါ်မှာဟိန်နူနက်ကွန်တွေကလက်ညှိုးထုတ်မလွှဲနိုင်အောင်ကိုနေရာနှက်မှာရှိကြတာ။အခုပြုတ်ပြတ်သွားတာတွေများလို့ဒီလောက်ပဲကြံတော့တာမနေ့ပြန်ဆိုရင်စောကားကျွန်းပေါ်မှာဖျားပွဲတော်တွေကျင်းပပြုလုပ်ကြတော့မယ်ရဝေးရဖျားပူပရိသတ်တွေအများကြီးရောက်လာကြမှာဆရာတို့ကြုံကြိုက်တော့သွားပြီးလေ့လာကြည့်ပါလားမာရီယာပြောလေတယ်စိတ်ဝင်စားဖို့တော့ကောင်းပါရဲ့ဒါပေမဲ့အရင်တော့ကလို့ပင်လေတဲ့စင်မီငမန်းစာကျွေးတဲ့လူမျိုးတွေရှိကြသေးလားရှိသေးတယ်အဲ့ဒီနေရာရောက်ရင်ပင်ကိုအသိစိတ်ပြောက်ပြီးရေထဲစင်းတော့ကြတဲ့လူမျိုးတွေလည်းရှိကြသေးရဲ့နောက်ပြီးမာရီယာစကားမဆက်တော့ပဲရက်သွားတာကြောင့်နေမောင်းမေးလိုက်တယ်။နောက်ပြီးဘာဖြစ်တယ်လဲဆက်ပြောပါဦး။ဆရာတို့လက်မခံမှဆိုလို့ဆက်မပြောတာပါ။ဘလို့ကြောင်းရမို့လို့လဲ။တခြားတော့မဟုတ်ပါဘူး။ဖျားပွဲတော့ရက်ရောက်ရဲ့အနေနဲ့အရက်ရက်ကလူတွေအများကြီးလာကြရဲ့။အဲ့ဒီတဲမှာထူးဆန်းတဲ့လူတွေလည်းပါလာတတ်တယ်။ဘလို့ထူးဆန်းတာလဲ။ကိုကတော့လူခန္ဓာကိုပဲ။ဒါပေမဲ့ဦးကောင်းနေရာတော့လူနဲ့မတူကြဘူး။ဘလို့ဖြစ်နေလို့လဲ။ကျမတို့ကတိတိကျကျမမြင်ဘူးသေးဘူးမြင်ဘူးတဲ့လူတွေပြောတာတော့တချို့ကနွားကောင်တချို့ကစိတ်ကောင်တချို့ငါးကောင်တဲ့လူတွေတောင်လာကြတယ်လို့ပြောကြတယ်ထူးဆန်းလာပါလားအဲ့လိုလူတွေကဘယ်ကလာကြတာလဲလူကြီးတွေပြောတာတော့အာယုသိသိကြုံလာတယ်လို့ပြောတယ်
အဲ့စကားကြားတဲ့အခါမိမောင်တို့လေးယောက်မှမတိုင်မင်းရပဲနဲ့တယောက်မျက်နှာတယောက်ကြည့်လိုက်ကြ၏မာရီယာရဲ့အဟံမူယာကြည့်တော့လေအမှန်ပြောနေရဲ့လို့ထင်မြင်ယူဆကြ၏မိမောင်ကတော့ယောဂီကြီးကုမာရာပြောလိုက်တဲ့အာယုသိတိကျွန်းရဲ့တင်းလွန်စားကိုစတင်တွေ့ရပြီးဖြစ်တာကြောင့်စိတ်ထဲမှာကြေနပ်သွားလေတယ်အာယုသိတိကျွန်းနဲ့ပတ်သက်ပြီးမင်းတည်ထားတာဘာလို့ရှိသေးလဲပြောပြပါဦးကျမတော့ဘာမှမသိပါဘူးဒါဖြင့်သိတဲ့လူဘယ်သူရှိလဲကျမဖို့တော့ရှိပါရဲ့သူကကောသမီမျိုးမှနေတယ်ဆရာစိတ်ဝင်စားရင်ဟိုရောက်တော့ကျမတွေ့ပြပါမယ်ကျေးဇူးတင်ပါတယ်ကွာဒါနဲ့ဆရာအာယုသိတိကျွန်းကိုစိတ်ဝင်စားလို့လားကျမဖို့ပြောတာတော့အနေရသိပ်များပြီးရောက်သွားရင်တော့ပြန်လာလို့မရဘူးလို့ပြောကြတယ်။ကိစ္စမရှိပါဘူး။ငါတို့ကမကြောက်တတ်ပါဘူး။ဟိုရောက်ရင်သာမင်းဖို့နဲ့တွေ့ပြီပါ။စိတ်ချပါဆရာတွေ့ပြီပါမယ်။မာရီယာပြန်ပြောလေတယ်။အဲ့လိုနဲ့နောက်မှာတော့မိမောင်တို့တည်းကောသမီမျိုးကိုခရီးစားကြလေတယ်။ကောသမီမျိုးကမာရီယာရဲ့နေကံမျိုးဖြစ်ရာသူမပါလာတာကြောင့်ခရီးသွားရတာကနှောင့်နှေးမှုမရှိဘဲချော်မွေ့ကြလေတယ်။ခရီးသူသွားကြရရက်တော်ကြပြီဖြစ်တာကြောင့်တယောက်ကြောင့်တယောက်တိကြပြီဖြစ်ရာမာရီယာအနေနဲ့လဲရှေ့ကနဲ့မတူတော့ဘဲသူတို့အားလုံးပေါ်မှာယုံကြည်အားကိုးမှုရှိလာခဲ့တယ်။ကော့တမီမျိုးကိုသွားရမှာလဲရေလန်းခီကနေပဲကုန်တင်သင်မော်ရီနဲ့သွားကြရ යි ။ကော့တမီမျိုးကရှင်းနေပေါင်းများစွာခဲကရှိခဲ့တဲ့ရှေ့ဟောင်းမျိုးတစ်မျိုးဖြစ်တယ်။တက်ကရဲ9ရာစုအတွင်းနောက်ကတယောက်ယဟန်တော်ဟီယွန်စင်ရောက်ခဲ့တဲ့နေရာဖြစ်တယ်။အလဟဘာမြို့နယ်ထဲမှာပါဝင်တဲ့ကောသမီမြို့တော်ကဂင်းကာမြို့နယ်ယမုန်နာမြို့တို့ဆုံရမှာတည်ရှိပြီးဟိန္ဒူဘာသာဝင်တွေရဲ့အချက်ချာကြတဲ့မြို့တော်တစ်ခုလည်းဖြစ်တယ်။အရင်ကတော့ဗုဒ္ဓဘာသာဝင်တွေအတွက်ထင်ရှားပြီးအချက်ချာကြတဲ့နေရာတစ်ခုဖြစ်တယ်။ဂင်းကာမြို့နယ်ယမုန်နာမြို့တို့ပေါင်းဆောင်ရနေရာမှာတည်ရှိတာကတကြောင်ဝေတာလီပါရဏသီပနလီပုတ်ရဇချိုနလနာစားတဲ့ဗုဒ္ဓဘာသာဝင်တွေနဲ့သက်ဆိုင်တဲ့မြို့တွေနဲ့တစ်ဆက်တစ်ဆက်တည်းတရှားကြောင်းလည်းထင်ရှားလာလေတယ်။ကောတနီနဲ့အနီးဆုံးမှာဘာယာနေသေးဖြစ်တယ်။မြတ်စွာဘုရားဖြစ်တော်စင်နေတဲ့ပတ်သက်တဲ့နေရာတွေမှာကောတမီလည်းတနေရာပါဝင်ခဲ့လေတယ်။မိမောင်တို့မှာရေလန်းကုန်းလန်းခီးနေသွားကြရနောက်ဆုံးမှာတော့ကောတမီမျိုးကိုရောက်သွားကြ၏။မျိုးကအတော်ကျယ်ဝင်ပြီးဂင်းကာမြင့်နဲ့ရမုံနာမြစ်တို့ဆောင်ရမှာတရှိလာကြောင်းလည်းစီကန်းလာ၏။အိမ်မျိုးမှာနေထိုင်ကြသူတွေမှာအများဖြင့်တော့ဟိန္ဒူဘာသာဝင်တွေများပြီးတခြားလူမျိုးချို့လည်းရောနှောတွင်ထိုင်ကြ၏။အိမ်မြို့ကိုရောက်တော့တင့်တော်တဲ့တဲခုကန်တစ်ခုမှဝင်ရောက်တဲခိုးပြီးနာကြ၏မြို့ကိုရောက်ပြီးသူတို့ကိုနေရာချပေးပြီးရဲ့အခါမာရီယာကသူမဆွေမျိုးသားချင်းနေရှိတဲ့နေရာကိုပြန်သွားလေတယ်ကောသမီတော့ရောက်ကြပြီဘလို့ဆက်လုပ်ကြမလဲမောင်နေမောင်ဒီနေရာကနေတဆင့်သွားရဲ့အာယုသိတိကျွန်းကိုရောက်နိုင်တယ်လို့တော့ပြောတယ်ဒါနဲ့ဟိုမင်းကလေးကဘယ်သွားတာလဲသူ့ရဲ့ဆွေမျိုးသားချင်းနေရဲ့နေရာကိုခဏပြန်သွားတာပါဆရာကြီးသူပြန်လာအောင်မလားသူ့ဖို့ခေါ်ပြီးပြန်လာခဲ့မယ်လို့တော့မှားသွားတယ်မာရီယာရဲ့ဖိုးကအာယုသိတိကျွန်းကိုရောက်ခဲ့ပူပုံရတယ်။မိမောင်အဲ့လိုပြောလိုက်တဲ့အခါကြံသုံးယောက်ကဘာမှထပ်မပြောကြတော့ဘူး။တဲခိုကံမှာပဲအေးစစ်စစ်နားနေကြစဉ်မျက်နှာပိုင်းချိန်ထိမာရီယာတယောက်ပြန်မရောက်လာတာကြောင့်မိမောင်စိတ်ထဲမှာပူပန်လာမိရဲ့။သူပြန်မပြန်လာပါမလား။ဒါပေမဲ့လည်းတကယ်လို့သူမှပြန်ရောက်မလာပါကမိမိတို့စီစဉ်နေတဲ့ရှေ့ကိုခရီးဆက်ကြရမယ်လို့ဆုံးဖြတ်ထားရဲ့။ဒါပေမဲ့မိမောင်ထင်တယ်လို့တော့မဟုတ်ပါချေ။မျက်နှာပိုင်းချိန်ရောက်တော့မာရီယာပြန်ရောက်လာတယ်။သူမနဲ့တူအသက်ရွယ်ကြီးတဲ့ကလာအဖိုးကြီးတယောက်လည်းပါလာ၏။အလုံးကတော့မာရီယာပြန်ရောက်လာတာကြောင့်ဝန်တာသွားကြ၏။ကျမနောက်ကျသွားတာခွင့်လွတ်ပါဆရာ။ကျမအဖိုးကိုတခါလေးခေါ်ခဲ့ကြလို့နည်းနည်းအချိန်ကျသွားတာပါ။ရပါတယ်။မင်းပြန်လာတာပဲကျေနပ်ပါပြီ။ကျမဆရာတို့မလို့အပ်တဲ့အခါပြန်လွတ်တော့မှပြန်မှာပါ။ဆရာတို့အသုံးလို့နေသမျှတော့ဆရာတို့နဲ့ပဲအတူတူလိုက်ခဲ့မှာပါ။မာရီယာစကားကြတော့အလုံးကသဘောကျသွားကြ၏။အဲ့နာမှာတော့မာရီယာကသူမခေါ်လာတဲ့ကလာဖိုကြီးနဲ့မိတ်ဆက်ပေးတယ်။ဒါကျမငငယ်လေးတည်းကစောင့်ရှောက်ပေးခဲ့တဲ့ကျမဖိုးပါ။နာမည်ကရှယ်ရီကာလို့ခေါ်ပါရဲ့။နေမောင်တို့အတီတီကောင်းနေပြီးအတီမဲ့ပြူလိုက်ကြ၏။အဖိုးကြီးကအသက်60ကျော်ရေခန့်ရှိပြီးစင်ရဲချိုးတဲ့စွာနေရဟန်နဲ့ပိန်လီလာ၏။အခုလိုတွေ့ရတာဝမ်းသာပါတဲ့ရှယ်ရီကာ။ကျွန်တော်တို့ကမာရီယာရဲ့မိတ်ဆွေတွေပါ။ခမည်းစီကသိကျင်တာတွေရှိပါရဲ့။မိမောင်ပြောတဲ့စကားတွေနဲ့ရှယ်ရီကာပြောတဲ့စကားတွေကိုကြားထဲမှာမာရီယာကပဲစကားပြန်လုပ်ပေးတယ်။မိမောင်ပြောတော့ရှယ်ရီကာကောင်းကြီးပြရဲ့။ခမည်းတော်အစားတောက်နဲ့အိတ်ခံကြမှာရဲ့။မာရီယာကပဲအားလုံးအတွက်အစားတောက်တွေစီစဉ်ပေးပါ။အဲ့လိုစေခိုင်းရာမာရီယာကအစားတောက်တွေကိုသူမကိုယ်တိုင်စီစဉ်မှကြားပေးလေတယ်။အများအပြားတော့နွားနို့ထောပတ်အသေးရွယ်ပဲအာလူစားတာတွေနဲ့အမျိုးမျိုးစီမံပြုလုပ်ထားတဲ့အစားတောက်တွေဖြစ်တယ်။အဲ့ဒီစားတောက်တွေရောက်လာတဲ့အခါရှယ်ရီကမှတော်တော်များများကိုစားတောက်တယ်။
စားတော့ပြီးရခါအစ်စ်ပါလာတဲ့စေတံတွေကိုစေနေငယ်ထည့်ပြီးမိညီဖွာနေတယ်။ကျွန်တော်သိချင်တာခမရအာယုသိတိကျွန်းကိုသိသလား။ကောင်းကြီးပြရဲ့။အဲ့ဒီကျွန်းချောင်းကိုကျွန်တော်သိချင်တယ်။ဒါနဲ့ခမရရောက်ဘူးလား။ရောက်ဖို့ပါတယ်။လူရဲ့ဘဝကရောက်ခဲ့ဘူးတာပါ။အဲ့စကားကြားတဲ့အခါစိတ်ဝင်စားသွားကြရဲ့။စိတ်ထဲမှာဇဝေဇဝါဖြစ်နေတဲ့အကြောင်းအရာတစ်ခုလည်းထေချာသွားသလိုရှိလာ၏။အာယုသိတိကျွန်းဆိုတာလူသူမသွားတင်တဲ့နေရာမျိုးပါပဲ။ဘလို့ကြောင့်လဲ။အဲ့နေရဲ့အလွန်များတဲ့နေရာမျိုးပါ။အဲ့ဒီကျွန်းရောက်သွားရင်ပြန်လာနိုင်မှုအတော့ကိုခဲရင်နဲ့။နောက်ပြီးထူးဆန်းတာလည်းအများကြီးရှိရဲ့။ဘလို့ထူးဆန်းမှုမျိုးလဲ။အဲ့ဒီကျွန်းရဲ့တနေရာမှာထူးဆန်းတဲ့ရေကန်တကန်ရှိရဲ့။ကန်ထဲမှာရှိတဲ့ရေတွေကတက်ထုအရောင်တွေလိုတောက်ပနေကြရဲ့။ခမရရောက်ခဲ့ဘူးလား။ရောက်ခဲ့ပါရဲ့အဲ့ဒီရေကန်ကဘလို့ထူးခြားမှုရှိရလဲယောဂနဲ့တန်ရာတွေကိုချက်ချင်းပျောက်ကင်းစေနိုင်တယ်ထပ်ပိုင်းပြက်နေရဲ့ငါးတကောင်အဲ့ဒီရေကန်နဲ့ချလိုက်ရဲ့ချက်ချင်းအကောင်တိုင်းပြန်ဖြစ်သွားရဲ့ဟင်ထူးဆန်းလှပါလားဦးကောင်းပြက်နေတဲ့တိရစ္ဆာန်တကောင်အဲ့ဒီကန်နဲ့ပြစ်ချလိုက်ရဲ့အကောင်တိုင်းပြန်ဖြစ်လာပြီးအသက်ပြန်ရှင်လာရဲ့အတော့ထူးဆန်းတာပဲလက်ရေကန်မြန်ဖြစ်နေရောသလားဒါပေမဲ့အဲ့ဒီရေကန်ကိုရောက်ဖို့ကမလွယ်ဘူးသွားဖို့ကြိုးစားရင်လည်းတည်တာပဲဘလို့အနေရည်မျိုးရှိလို့လဲအနေရည်တွေကတော့အမျိုးမျိုးပဲမြင်ရတဲ့အနေရည်တွေရောမမြင်ရတဲ့အနေရည်တွေပါအများကြီးရှိရဲ့ဒါနဲ့အဲ့ဒီကျော်မလူရည်ရှိလားရှိပါတယ်ဘယမတူကအုတ်ချုပ်နေရသူ့ကိုအာယုသိတိကျွန်းသခင်မလို့ခေါ်ကြတယ်အသက်အားလုံးရဲ့အရှင်သခင်မလို့လည်းခေါ်ကြတယ်သူစေခိုင်းတဲ့လူတွေကတော့အမျိုးမျိုးပဲပြောပါဦးအဲ့ဒီကျွန်းပေါ်မှာရှိနေတဲ့လူတော်တော်များများလူကိုနဲ့တိရစ္ဆာန်ဥကောင်းတွေဖြစ်နေကြတယ်ကျွဲကောင်နွားကောင်စိတ်ကောင်ကြားကောင်ငါးကောင်ဆုံးနေရပဲဘလို့လောက်ထားရလဲတခြားဒေသတွေကအာယုသိတိရေကန်အကြောင်းကိုသတင်းကြလို့ရောက်လာသူတွေကိုဖမ်းပြီးခေါင်းဖြတ်ပစ်တယ်ပြီးရင်ကျန်တာတွေမမတ်မိအောင်တိရိစ္ဆာန်ဥကောင်နေနဲ့ကြောင်းထက်ပစ်လိုက်တယ်ဒါဖြင့်လူကောင်းတွေကိုဘယ်မှာတုံးတာလဲတိရိစ္ဆာန်ကြီးရဲ့ကိုမှာပြန်ထက်ပစ်လိုက်တယ်အတော့ရက်ဆက်ရောက်လာတာပဲဟုတ်တယ်ဒါကြောင့်အဲ့နေရာမျိုးကဘယ်တော့မှမသွားသင့်ဘူးတခြားရောဘလို့ထူးကြရရှိလဲအာယုသိတိကျောင်းနဲ့တစ်ဆက်ထဲမှာတခြားနေရာကြီးလည်းရှိရဲ့အဲ့ဒီကျောင်းနေမှာကပ်ပလီလူရိုက်နေရှိကြရဲ့သူတို့ကလည်းလူတွေကိုဖမ်းမိရင်ပြန်မလွတ်ဘူးအဲ့ဒီနေရာကြီးကတော့တခြားလူတွေမသွားပါဘူးပင်လယ်ဓားကြီးလောက်ပဲသွားကြတာမာရီယာအဖိုးကပြောပြနေရဖြစ်တယ်မိမောင်တို့လည်းမမျှော်လင့်မဲ့ရှရီကာထံမှသူတို့တိလို့တဲ့ကျောင်းတွေကိုတည်ကြရတော့အလွန်ကျေနပ်သွားကြ၏မာရီယာပေါ်မှာလည်းကျေးဇူးတင်မိကြ၏ခမရအဲ့ဒီနေရာကိုဘလို့ကြောင်းနဲ့ရောက်သွားရလဲလူရဲ့ဘဝတော်ကတော့နေရီကန်နဲ့ဆင်းရရင်ဟန်ကြမှာပဲလို့တွေးပြီးအဖော်ရင်းနဲ့ဆိုပြီးသွားကြတာဟိုရောက်တော့မှသာနေရီကန်မရောက်ပဲအနေရင်နဲ့တွေ့ပြီးတေးခဲ့ကြတာကျုပ်တော်မှကံကောင်းထောက်မှလို့အသက်မသေးပဲပြန်ရောက်လာခဲ့တာထက်ထက်ခမရတော့အသက်ကြီးလာပါပြီအဲ့ဒီနေရာကြောင်းကိုသိရဲ့တခြားတယောက်များရှိသေးလားမိမောင်မေတော့ရှရီကအနေငယ်ကြောင်းအောင်စဉ်းစားနေတယ်ပြီးတော့မှကြောက်တော့ရှိရဲ့သူ့နာမည်ကဒီပကားလို့ခေါ်တယ်။ तू ကတော့အဲ့ဒီနေရာဒေသအကြောင်းကိုအတော်လေးကိုသိတာ။ကျွန်တော်တို့သူနဲ့တွေ့ကျင်တယ်။ तू ကဘယ်နေရာမှာနေရလဲ။ဟိန်ယူနတ်ကွန်ကြီးနဲ့မင်းမွေးမှာသူနေတယ်။ဒါဆို तू နဲ့တွေ့ရအောင်ခမရပဲစီစဉ်ပေးပါ။တထက်မေးပြရစေရော။ခမရတို့ကအဲ့ဒီကြုံကိုသွားဖို့လာကြတာလား။မှန်ပါရဲ့။ဒီလောက်အနေအများကြီးနေရာကိုဘာကြောင့်သွားချင်ရလဲ။ကြောက်တားပြရစေ။ခမရရဲ့စေတနာကိုသဘောပေါက်ပါရဲ့ဒါပေမဲ့ကျွန်တော်တို့တော့စိတ်မပူပါနဲ့အာယုသိတိကျွန်းရဲ့ဝင်ခွင့်လက်မှတ်ပါလာပါရဲ့နေမောင်ကယောဂီကြီးကုမာရာပေးထားခဲ့တဲ့ရွှေပြားကိုရည်ညွှန်းပြီးပြောလိုက်ခြင်းဖြစ်တယ်နေမောင်စကားကြတော့ရှရီကာနဲ့မိုင်ယာတို့မှအလွန်အံ့ဩသွားကြ၏အံ့ဩစရာပါပဲခမရတို့သွားချင်တယ်ဆိုရင်တော့ကျုပ်ဒီဘက်နဲ့တွေ့ဖို့စီစဉ်ပေးပါမယ်အဲ့လိုပြောဆိုရကျေးဇူးတင်ကြောင်းပြောပြီးနေမောင်ကငွေတင်ကချို့ကိုပေးလိုက်တယ်ရှရီကာကကျေးဇူးတင်ကြောင်းချိန်ချိန်ပြောကသူတို့ကိုနှုတ်ဆက်ပြီးနောက်ပြန်သွားလေတော့ယ။မာရီယာကတော့ပြန်လိုက်မသွားပဲသူတို့နဲ့ပဲနေခဲ့လေတယ်။နောက်တနေ့မနက်ပိုင်းချိန်မှာတော့လေးယောက်သားမာရီယာကိုပါတပါးလဲခေါ်ကကောသမီမျိုးအတွင်းကိုလှည့်လည်ကြည့်ရှုကြ၏။အဲ့မျိုးတစ်မျိုးလုံးမှာလဲဟိန်းနူဘာသာဝင်နေနဲ့ပတ်သက်တဲ့ဟိန်းနူနတ်ကိုနဲ့နတ်ဖျားကြောင့်အဆောင်အုံတွေမှာနေရာတိုင်းလိုလိုမှာပဲလက်ညှိုးထိုးမလွှဲအောင်ရှိနေကြလေတယ်။ဒါပြင်အခြားဘာသာရေးနဲ့ပတ်သက်ပြီးထူးထူးခြားခြားကျင်းပပြုလုပ်တဲ့နေရာချို့လည်းရှိရဲ့။မိမောင်တို့ကတော့အဲ့ဒီနေရာတွေကိုနောက်မှကြည့်ရှုမယ်လို့စိတ်ကူတာကြောင့်လှည့်လည်းမကြည့်တော့ပဲစိတ်ကမ်းပတ်ကိုဆင်လာ၏။ထူးထူးခြားခြားနေရာတစ်ခုကိုကြည့်ရှုလိုတာကြောင့်ဖြစ်ပေတယ်။အဲ့ဒီနေရာကတခြားမဟုတ်ဂ
ရင်ကမြင်းနဲ့ရမုံနာမြစ်တော်ပေါင်းဆောင်တဲ့နေရာကိုကြည့်ရှုလိုတာကြောင့်ဖြစ်ပေတယ်။ညီမတို့ကအဲ့မြစ်နှစင်ပေါင်းဆောင်တဲ့နေရာကိုရောက်တဲ့အထိသွားကြည့်ကြရင်ဒီမြစ်ကြီးနှစင်ကနာမည်လဲလှတယ်လို့မြစ်နှစင်ကလည်းအတော်ကိုလှပေးရပဲ။ဆရာကြီးသူရဲစာပြောတယ်။ဟုတ်တယ်ဆရာကြီး။မြန်မာနိုင်ငံကမေခမလီခမြစ်နှစင်လိုပဲမြစ်တွေကလှတယ်လို့ပေးထားတဲ့နာမည်တွေကလည်းလှပါရဲ့။အဲ့နာမှာတော့ဂင်းကမြင်းနဲ့ရမုံနာမြင့်နှစင်ပေါင်းဆောင်ရနေရတဲ့ဘက်ကိုလိုက်လံကြည့်ရှုပြီးညနေပိုင်းချိန်ရောက်တဲ့အခါမှပြန်ပို့ပြန်ကြ යි အဲ့ဒီခါလိုက်ပို့ပေးတဲ့ဆက်လေသမားကပြောရင်ဆရာတို့နေလက်စာနဲ့နေကြပါအောင်လားဘလို့ကြောင့်လဲနေဝင်ကနေစစချိန်ရောက်ရင်ဂင်းကမြင်းနဲ့ရမုံနာမြင့်ထဲမှာရှုခင်းနေရတိတ်လာတာဆရာရဲ့တချို့ခီးသွားတယ်ဆိုရင်ဒီချိန်မျိုးကိုတကူးတကလာကြည့်ကြရတယ်ကျေးဇူးတင်ပါတယ်ကွာငါတို့ကတခြားသွားဆရာလေးရှိသေးလို့အခုတစ်ခေါက်တော့မကြည့်သေးပါဘူး။အဲ့လိုပြောတော့မှဆက်လေသမားကကန့်ချေဘက်ကိုပြန်ပို့ပေးတယ်။ကန့်ချေပြန်ရောက်တဲ့အခါမှောင်စာပြိုနေပြီ။ဆောင်ရည်ရောက်ပြီဖြစ်တာကြောင့်နေဝင်သွားတာနဲ့မြူနေနေကမှောင်ပိုင်းလိုက်။ဘယ်သွားကြမလဲမအကြီး။အဖိုးကဆရာတို့တွေ့ချင်တဲ့လူနဲ့တွေ့ပေဖို့ဟိန်နူနဲ့ကွန်ရှိရဲ့နေရာစောင့်နေလိမ့်မယ်။ကျမတို့အဲ့နေရာကိုသွားကြရမယ်။နတ်ကွန်ကဘယ်နေရာမှာလဲ။မြို့ပြင်ဘက်မှာပါ။အဲ့နေရာကိုကျမသိပါရဲ့။ကြောရာကြောင့်ကန်းချီတဝိုက်မှာပဲအတင်တွေ့ရတဲ့သုံးပင်ရတစင်ကိုငှားရမိသွားကြရမြုပ်ပိုင်းချိန်လောက်မှာတော့အိမ်နေရာကိုရောက်သွားကြ යි ဟိန်နူနဲ့ကွန်ရှိရဲ့နေရာတဝိုက်မှာလူသူနေထိုင်ခြင်းမရှိတာကြောင့်မိရာမရှိပေဒါပြင်ချောက်ချားစရာကောင်းလောက်အောင်တိတ်ဆိတ်ငြိမ်သက်နေတယ်နေကွန်ရှိရဲ့ပရဝန်ကအတော်လေးကျဲဝန်းဟန်ရှိရဲ့သူတို့ရောက်တဲ့အခါပရဝန်ထဲမှာလူတယောက်ပြင်ကိုထွက်လာတယ်ရှယ်ရီကဖြစ်တယ်တို့ခမည်းတော်စောင့်နေရခမပြောတယ်ဒီဘက်ကောဘယ်နေရာမှာသွားတွေ့ရမလဲ။ तू ကတရောင်းစားတယောက်ပဲ။တနေ့ကောင်မြို့ထဲမှာလှည့်တောင်းပြီးဒီအချိန်ရောက်မှ तू နေတဲ့နေရာကိုပြန်လာလိမ့်ရှိရဲ့။အဲ့လိုပြောပြီးရှယ်ရီကာကရှေ့မှာဥဆောင်ခေါ်သွားတာကြောင့်နေမောင်တို့နောက်မှာလိုက်သွားကြ යි ။ဒီနေရာကဒီအချိန်မျိုးရောက်ရင်လူတွေမလာရဲကြတော့ဘူး။ဘလို့ကြောင့်လဲ။တရဲ၆တယ်။နှကွန်းတော့မှာတရဲရှိရလား။ဒီနှက်ကောင်မှာတည်သွားတဲ့လူတွေကနေတာမှမဟုတ်တာ။ဖျားသခင်ကအလုံးကိုဘယ်ခေါ်သွားနိုင်ပါမလဲ။ဒါကြောင့်ကြံတဲ့လူတွေလည်းကြံမှာပေါ့အဲ့ဒီဝိညာဉ်တွေကခြောက်လန့်ကြတာရှယ်ရီကာစကားကြတဲ့အခါမိမောင်တို့မှမတိမတာပြောင်းလိုက်ကြ යි ဒီနှက်ကွန်ကြီးကတွဲခဲ့ဘူးသမျှတော့အကြီးဆုံးပဲဟုတ်တယ်ဘွဲတော်ရဲ့ရောက်ရင်ဒီနှက်ကွန်မှာလူတွေအများကြီးလာကြတယ်ဒီဘက်ကဒီနေရာမှာနေတာဆိုတော့ तू ကဒီနှက်ကွန်ကြောင့်ပို့သိရဲ့ကြော်ဆိုပြီးနှက်ကွန်နဲ့မင်းမွေးနေရာမှာရှိတဲ့တဲစုတွေရှိရာဘက်ကိုထွက်လာ යි အဲ့နေရာတဝိုက်ရောက်တဲ့အခါမြောက်ပိုင်းချင်းရောက်နေပြီဖြစ်တာကြောင့်အတော်ကောင်မောင်းနေပြီဒါပေမဲ့လည်းကောင်းကင်မှာရှိတဲ့အလေးအောင်ချိုးကြောင့်ပတ်ဝန်းကျင်ကိုအတန်တင်မြင်ရ යි အမောင်နဲ့မှပဲတဖြည်းဖြည်းရှောက်ကြရမကြမီတဲတဲ့နေရှိတဲ့နေရာဘက်ကိုရောက်လာကြ යි အဲ့နေရာရောက်တော့မိအောင်ချိုးကိုမြင်ရပြီးလူတန်သူတန်ချိုးကိုကြားလာရ යි ရှယ်ရီကာကတဲတဲ့နေရဲ့အစံပတ်မှာရှိတဲ့တဲတလုံးနီရောက်တဲ့အခါရှက်ပြီးအတန်ပြုတ်လိုက်တယ်ဒီဘက်ကပြန်ရောက်နေပြီလားအဲ့လိုအတန်ပြေးလိုက်တဲ့အခါတဲအတွက်မှအတန်မကြားရခေခင်မှာပဲသူတို့နေရာကိုလူတွေဝိုင်းလာကြ යි တခြားမဟုတ်ပေအဲ့ညာတဝိုက်မှာရှိတဲ့တဲတွေမှာနေကြသူတွေကတရောင်းစားတွေဖြစ်ကြပြီးလူတန်တွေကြတာကြောင့်တဲတွေတွေ့မှထွက်လာကြခြင်းဖြစ်တယ်။သူတို့ကမိမောင်တို့ကိုဝိုင်းတာပြီးပတ်စံတောင်းကြ යි ။အဲ့တန်တွေကြောင့်တဲတွေမှလူတယောက်ထွက်လာတယ်။တရောင်းစားတွေဝိုင်းထားတဲ့လူတစုကိုမြင်တဲ့အခါအံ့ဩသွားဟန်နေမိလိုက်တယ်။ခမရတို့ကဘသူတွေလဲ။ငါတို့ကမင်းနဲ့တွေ့ဖို့လာကြတာ။ရှယ်ရီကပြန်ပြောလိုက်တယ်။အံ့ဩစရာပါလား။ကျုပ်လိုတရောင်းစားတယောက်ကိုတကူးတကလာတွေ့ကြရဲဆိုတော့မယုံနိုင်စရာပဲ။ဒါနဲ့ဘာကိစ္စရှိလို့လဲ။မင်းနဲ့ပြောစရာရှိလို့ငါတို့နဲ့လိုက်ခဲ့ပါ။ရှယ်ရီကပြောလိုက်တဲ့အခါဒီပကကအနားမှာဝိုင်းနေတဲ့တရောင်းစားအုပ်စုတွေကိုအော်ထုတ်လိုက်ရအဲ့ဒီခါမှပြန်ထွက်သွားကြလေတယ်။အဲ့နောက်မှာတော့ဒီပကကိုနှက်ကွန်ရှီယာကိုပြန်ခေါ်လာပြီးတင့်တော်တဲ့နေရာမှာထိုင်ကအချိုးချောင်းပြောပြလိုက်တယ်။ဒီပကကအဲ့စကားကြတော့အံ့ဩနေဟန်ရှိရဲ့။ဒီဘက်ကမှတကောလုံးအဝတ်ဟောင်းကြီးတစ်ထည်နဲ့ပတ်ချုံထားရဲ့အမောင်တဲမှာမို့သူ့ရဲ့ပုံမှန်သဏ္ဍာန်ဘလို့ရှိတာကိုတော့မမြင်ရပါဘူးခမရတို့ကအဲ့ညာသွားကျင်နေဆိုတော့အဲ့ညာနဲ့ပတ်သက်တဲ့အကြောင်းတွေကိုဘလောက်သိထားကြလို့လဲတင်းတင်းတလောက်တော့သိထားပြီပါပဲကဘာပေါ်မှာကြောက်စရာကောင်းတဲ့နေရာတွေတော်တော်များများရှိပါရဲ့ဒါပေမဲ့ခမရတို့သွားကျင်တဲ့အာယူသိတိကျွန်းလောက်တော့ကြောက်ဖို့ကောင်းမှမထင်ဘူးဘလို့ကြောက်စရာမျိုးတွေလဲပြောပြပါအောင်ညီမောင်မေးလိုက်တဲ့အခါဒီဘက်ကကသူ့ကိုယ်ပေါ်မှာလွှမ်းခြုံထားတဲ့အဝိမေကြီးကိုဖယ်ပြလိုက်တယ်။ဒီမှာကြည့်ပါ။ဟင်?ဟာ?ဘလို့ဖြစ်နေရလဲ?မိအောင်မိမိနဲ့မြင်နေရတဲ့ဒီပကရဲ့ခန္ဓာကိုယ်ကကြောက်စရာကောင်းလာတယ်။တကယ်လို့အမွှေးတွေရှိနေပြီး
ကိုပေါ်မှာခွဲစိတ်ထားတဲ့တန်ရာတွေကပြင်းနေတယ်။အကြီးဆုံးတန်ရာကတော့လေပင်တဝိုင်းမှာဖြစ်တယ်။လေပင်မှာဖြတ်ထားပြီးမှပြန်ဆက်ထားတဲ့ပုံတရံမျိုးဖြစ်တယ်။ကိုပေါ်မှာလည်းအမွှေးရှည်တွေကိုရိုက်ကခွဲစိတ်ပြီးမှပြန်ချုပ်ထားတဲ့တန်ရာတွေရှိနေတယ်။ဒီတန်ရာတွေကဘလို့ဖြစ်ပြီးရတာလဲ။သူတို့လက်ချက်ပေါ့ဗျာ။လူစင်ဆက်ကနေတိရိစ္ဆာန်တစ်ပိုင်းလူတစ်ပိုင်းဖြစ်အောင်လုပ်ခဲ့တာပေါ့။ဘလို့လုပ်တာလဲ။တေချာပြောပြပါအောင်။ညနာနဲ့ဥကောင်းကတော့ကျုပ်ရဲ့ဥကောင်းမှာပဲ။ခန္ဓာကိုယ်ကတော့သူ့ရဲ့ခန္ဓာကိုယ်မဟုတ်တော့ပါဘူးလူတစ်ပိုင်းမြောက်တစ်ပိုင်းဖြစ်နေသူရဲ့ခန္ဓာကိုယ်တက်ပေးထားတာပါဒီလိုလို့တော့အသက်မသေးဘူးလားသူတို့စီမှာအာယုသိတိကံလို့ခေါ်တဲ့နေရီကံတကံရှိရဲ့ဒဏ်ရာရတဲ့သူတွေလက်ပင်းပြတ်နေရင်တော့အသက်ပြန်ရှင်လာနိုင်စေရဲ့အဲ့ရတွေဘသူကလုပ်နေရလဲအဲ့ဒီကြောင့်ကိုပိုင်ဆိုင်အုပ်ချုပ်နေတာကအသက်တို့ရဲ့သခင်မပဲကဘာပေါ်မှာရုပ်ဆိုးဆုံးမိမတရားပေါ့သူ့ဘေးမှာအာယုသင်္ခါဆိုတဲ့ဆေးဆရာကြီးတယောက်ရှိရယ်။ဘလူတပတ်လုံးရက်ဆက်တတ်တဲ့သူပါပဲ။ဒီဘက်ကပြောပြနေတယ်။ကျွန်တော်တို့ကအဲ့နေရာကိုသွားကြမှာ။အဲ့ဒါခမရလိုက်နိုင်မလား။ဒီမောင်မေတော့ဒီဘက်ကဆိုသူအနေငယ်ကြအောင်စဉ်းစားနေပြီးမှကျုပ်လည်းအဲ့နေရာကိုတစ်ခေါက်ပြန်သွားချင်ပါသေးရယ်။ဘလို့ကြောက်လဲ။ဖြစ်နိုင်ရင်ဒီပုံမကျပန်းမကျကိုခန္ဓာကြီးနဲ့လူကိုခန္ဓာတစ်ခုခုနဲ့ပြန်လဲယူချင်လို့ပါ။ဒီပကစကားကြတော့အာလုံးတက်ပြင်းချလိုက်ကြ යි အချိန်နေပြီးရင်တော့လဲခွင့်ရမှာပါဒါဖြင့်ကျွန်တော်တို့နဲ့လိုက်ခဲ့ဖို့သဘောတူသလားဒီပကကောင်းကြီးပြတာကြောင့်ဒီမောင်ကသူ့ကိုငွေတင်းကချိုးပေးထားခဲ့ပြီးနောက်နတ်ကုံပြဝံအတွင်းမှပြန်ထွက်ခဲ့ကြလေတော့ဤနောက်တနေ့မနက်ပိုင်းချိန်မှာတော့မနက်စာစားတောက်ပြီးကြတာနဲ့လိုအပ်တဲ့ပစ္စည်းတွေဝယ်ယူဖို့မြို့ထဲထွက်လာကြ යි ဒီမောင်နဲ့မိုင်ယာတို့နှစ်ယောက်ကတော့ညကရောက်ခဲ့တဲ့ဟိမ်မြူနတ်ကုံကြီးရှိရာဘက်ကိုတစ်ခေါက်ပြန်လာကြ යි အဲ့ဒီနေ့တဝိုင်းမှာရှိတဲ့တဲတဲ့နေရှိတဲ့နေရာကိုတစ်ခေါက်သွားကြည့်ရခါလူတယောက်မှမတွေ့ရတော့ဘူး။ညကကလေးလူကြီးယောက်ျားမိန်းမအတန်နေနဲ့ဆူညံနေတဲ့တဲတဲ့ကြီးတစ်ခုလုံးမှအခုတော့လူသူမရှိတော့ပဲတိတ်ဆိတ်ငြိမ်သက်နေတယ်။ဒီဘက်ကနေတဲ့နေရာကိုသွားကြည့်တော့လည်းမတွေ့ရတော့ဘူး။ဒီလိုမနဲ့စောစောချိန်မျိုးမှာဈေးတဝိုင်းမှာလူစီတော့သူတို့တွေထွက်တောင်းကြရဲ။ဒါကြောင့်လူတွေမရှိတော့တာပါ။မာရီယာပြောပြလေးတယ်။နောက်တော့နေမောင်နဲ့မာရီယာတို့နတ်ကောနဲ့ကိုဝင်ကြည့်ကြတယ်။ဒီမောင်မှာအဲ့နတ်ကောပရဝံတွင်းကိုရောက်တော့သူဆက်နဲ့ပုံမှန်တရံနဲ့ပြုတ်လောက်ထားတဲ့ဟိန်နူနတ်ကောနဲ့အတွင်းမှာရှိတဲ့နတ်ဖျားရုပ်ထုတွေကိုတေချာကြည့်ရှုတယ်။အဲ့နောက်မှာတော့နှစ်ယောက်သားနတ်ကောပရဝံတွင်းမှာအပြင်ကိုပြန်ထွက်ခဲ့ကြ යි ။တနည်းအားရောက်တော့စားတော့ဆိုင်တဆိုင်မှာဝင်လာ යි ။အဲ့ညာရောက်တော့မှဒီမောင်ကပုံပွင့်လေးလေးပြောပြ යි ။ငါတို့အခုလောက်ထိလိုက်ပြီးအကူအညီပေးတဲ့အတွက်မင်းကိုအများကြီးကျေးဇူးတင်ပါတယ်မာရီယာ။မာရီယာကတော့ဘာမှပြန်မပြောဘဲကြည်နေတယ်။လိုအပ်တဲ့ပစ္စည်းတွေဝယ်ယူစုဆောင်ပေးရင်အခုတရက်နှစ်ရက်မှာပဲငါတို့ခီးဆက်တော့မယ်။ငါတို့အချိန်တွေကဘာမှတိတိကျကျပြောလို့မရဘူး။အနေရများတဲ့ခီးမျိုးတော့ကြတာဆိုတော့အသက်တင်မဲရှင်မဲဆိုတာပြောလို့မရဘူး။နောက်တစ်ခုကပြောပါဆရာ။ဒီနေရာထွက်သွားပြီးရင်ဒီနေရာကိုနောက်တစ်ခါပြန်ရောက်လာမယ်မလာဘူးဆိုတာကိုတိတိကျကျပြောလို့မရဘူး။ဒီတော့မင်းလည်းအခုလိုကိုဆွေမျိုးသားချင်းတွေရှိရဲ့အရက်ကိုပြန်ရောက်နေတော့နေခဲ့စေချင်တယ်။ဒါကလည်းမင်းအတွက်ပြောတာပါ။ဒီမောင်စကားကြတော့မာရီယာတောက်လက်စာဖြော်ရည်ဖန်ခွက်ကိုပြန်ချလိုက်ပြီးတည်တည်ငြိမ်ငြိမ်နဲ့ပဲပြန်ပြောတယ်။ဆရာ့ကိုလည်းတစ်ခုလောက်မေးချင်ပါရဲ့။မေးပါ။ဆရာတဘောကယောက်ျားရဲ့ကြီးသွားတဲ့ခီးမျိုးမှာကျမပါနေရင်အနောက်ရှက်ဖြစ်မှာဆိုလို့နေခဲ့စေချင်တာလား။ဒီတဘောမျိုးတော့မဟုတ်ပါဘူး။မင်းကိုအနေရဖြစ်မှာဆိုလို့ပါ။ကျမဘွားကတော့ဒီနေရာပြန်ရောက်လာလဲ။ပြပူတဲ့ဆင်းရတဲ့ဘဝမျိုးထက်တော့မပိုပါဘူး။ဆင်းရဲတွေနဲ့ပြန်ရောက်ပြီးဘဝကိုပြန်ဆက်ရမှာပါပဲ။ဒီမောင်နေနဲ့လေအဲ့ဒီကြောင်လေးကိုတင်းတဲ့တော့သိရတာကြောင့်ကောင်းကြီးပြလိုက်တယ်။ဒီတော့ကျမဆန္ဒဒီမှာမနေခဲ့ချင်ဘူး။ဖြစ်နိုင်ရင်ဆရာတို့နဲ့အတူလိုက်ခဲ့ပြစေ။ငါကမင်းအတွက်အနေရဖြစ်မှာဆိုလို့မလိုက်ခဲ့စေချင်တာပါ။တကယ်လို့မင်းကိုယ်တိုင်ကလိုက်ချင်တဲ့ဆန္ဒရှိရင်လည်းမတားပါဘူး။ဝမ်းသာလိုက်တာဆရာရဲ့။တကယ်လို့ငါတို့ဟာဒီနေရာဘက်ပြန်မရောက်တော့ဘဲဗမာပြည်ဖြတ်ပြန်သွားရင်ရောဘယ်လိုလုပ်မှာလဲ။ကျမလိုက်ခဲ့ပါမယ်။ကိုရောက်ရင်လည်းဆရာခိုင်းသမျှလုပ်ပြီးနေပါမယ်။ကောင်းပြီလေ။မင်းပါလာတော့ငါတို့အတွက်အဆက်ဆက်ရရအထောက်အကူရပါရဲ့။ဒီတော့လိုက်ခဲ့မယ်လို့ဆုံးဖြတ်ရင်ဒီရက်မှာပဲမင်းစီစဉ်စရာတွေစီစဉ်ပြီးလိုအပ်တာတွေသာဝယ်ထားပြီးတော့ကျေးဇူးတင်ပါတယ်ဆရာရဲ့။ကျမဖြင့်ရင်တမမဖြစ်နေရအခုမှပဲပဝင်ကျသွားတော့တယ်။မာရီယာပြောလေတယ်။အဲ့နောက်မှာတော့နှစ်ယောက်သားစားတောက်ဆိုင်မှပြန်ထွက်ခဲ့ကြတယ်။မိမောင်တို့ခီးသားအဖွဲ့မှတဖြည်းဖြည်းနဲ့လူဦးရေများလာခဲ့တယ်။ဒီမောင်ဆရာကြီးသူရဲစာဥပ္ပံကောင်ကြော့စွားတို့ပြင်မာယာနဲ့ဒီပကတို့နှစ်ယောက်ပါချက်တို့လိုက်သူတို့အတွက်လိုအပ်တဲ့ရိက္ခာတွေအသုံးဆောင်ပစ္စည်းတွေစေဘွားနဲ့လက်နက်တွေကို
ကောသမီးမှာပဲပြေစုံအောင်ဝဲယူသားကြ၏ခရီးစဉ်ကတော့ကောသမီးမှာအနောက်တောင်ဘက်ကိုခွဲထွက်သွားတဲ့မြစ်ကြောင်တိုင်းခရီးစပ်ဖို့ပြင်ဆင်ထား၏အဲ့အတွက်သင်္ဘောငယ်တစ်စင်းကိုတော့ငါရန်ထားပြီးလေပြီညချင်းရောက်တော့ရှယ်ရီကနဲ့ထပ်တွေ့ပြီးနောက်မာရီယာကိုပါခေါ်သွားမှာဖြစ်ကြောင်းအသိပေးတဲ့အခါကောင်းစွာခွင့်ပြုပေး၏ ဒါကြောင့်ဒီမှာကသူယူလာခဲ့တဲ့ငွေတွေကမှငွေချုပ်ကိုထပ်ပေးတဲ့အခါကျေးဇူးတင်ကြောင်းပြောပြီးပြန်သွားပြီ။မြေဝိုင်းချင်းရောက်တော့သူတို့တဲကိုနေတဲ့နေရာကိုဧည့်သည်တယောက်ရောက်လာပြီ။ယောဂီကြီးတအုပ်ဖြစ်တဲ့အဲ့ဒီယောဂီကြီးကသူနဲ့တိကျံပူတဲ့ယောဂီကြီးဖြစ်ပြီးတခြားတော့မဟုတ်ရန်ကုန်မြို့ဘုရားရုံလမ်းမှာဖះเจ้ามาတွေ့ခဲ့ရတဲ့ယောဂီကြီးကုမာရဖြစ်တယ်။ဒီလိုနေရာမျိုးမှာ
င်တို့အတွင်းမှာပဲရောက်အောင်သွားနိုင်လာကြောင်းဖြစ်တယ်။ဒီမောင်ကခီးထွက်ခါနေမှာအခုလိုယောဂီကြီးနဲ့ပြန်တွေ့ရခြင်းအတွက်အလွန်ဝမ်းသာလေးတယ်။နောက်တော့ဒီမောင်အယုဒေးပေးလိုက်တယ်။တန်နီယာဆက်ဝင်ထမ်းမှာရှိနေကြတဲ့ရောခမည်းနဲ့ကျွန်တော်ပြန်တွေ့ကြရပြီ။မှန်ပါတယ်။တင့်ရဲ့ကြိုးစားဆောင်ရွက်မှုတွေမှန်ကန်တဲ့အတွက်လာပြောတာပါ။သင်စီမှာကျွန်ုပ်ပေးထားခဲ့တဲ့ရွှေပြားရှိပါသေးလားရှိပါသေးရဲ့ဒီရွှေပြားချက်လေးကတင်သွားမယ်ခီးလန်းတစ်ချောင်းမှာအလွန်ကိုအထောက်အကူပေးပါလိမ့်မယ်တင်တို့သွားမယ်ခီးစဉ်အောင်မြင်ဖို့လဲကျွန်ုပ်ဆုတောင်းပေးပါရဲ့အဲ့လိုပြောဆိုပြီးနောက်ပြန်သွားလေတော့တယ်ကြံဖွဲ့သားတွေကတော့အခုလိုယောဂီကြီးကုမာရာရောက်လာတာကိုတွေ့ရတာကြောင့်ပထမတော့အံ့ဩနေကြတယ်နောက်တော့ဝမ်းသာသွားကြလေတယ်နောက်တနည်းမနဲ့စောစောချိန်မှာတော့ဖြစ်စီတွေရောလူတွေပါတင်းဆောင်နိုင်တဲ့ကာတစင်းငှားပြီးကန်ဆက်ကိုဆင်ကြတယ်ကန်ဆက်ရောက်တော့အသက်ငါထားတဲ့တင့်မော့ဘော်ကိုပစ္စည်းတွေပြောင်းတင်ပြီးနောက်မြစ်ကြောင်တိုင်းအနောက်တောင်ဘက်ကိုဦးတီကခရီးဆက်ကြလေတယ်။ကောသမီမျိုးမထွက်လာပြီးနေ့လယ်ဘက်ချိန်ကိုရောက်တဲ့အခါမြစ်ဆုံတနေရာကိုရောက်သွားကြ၏။မြစ်တစင်းကတောင်ဘက်ကိုစီစဉ်သွားပြီးကျန်တစင်းကတော့အနောက်တောင်ဘက်ကိုခွဲထွက်စီစဉ်သွားရာတင့်မော့ကအနောက်တောင်ဘက်ခရီးလန်တိုင်းသွား၏။ခရီးသွားလာရမှာရေလန်းခီးနဲ့တင့်မော့နဲ့သွားလာခြင်းကလူသက်သာပေမဲ့အချိန်ကြာမြင့်လာတာကြောင့်ပြင်စရာကောင်းလာ၏။ဒီမောင်နဲ့ကြောစားတို့နှစ်ယောက်သာတင်းမောင်းမောင်းနေသူအနီးမှာရှိပြီးတော့ခီးလန်းတခြားတွေ့မြင်ရတဲ့နေရာတွေနဲ့ခီးစင်တွေကိုစာရွက်တွေနဲ့မှတ်သားထားကြ၏။မသိတာရှိရင်လည်းတင်းမောင်းမောင်းနေသူကိုမေးရတယ်။ဒီမောင်တို့တွေကတော့အဲ့ဒီခီးလန်းကပထမဆုံးတွေ့ကြုံဖြစ်တာကြောင့်တွေ့သည်မြင်သည်အသည့်ဆန်နေဖြစ်နေတော့တယ်။ဆရာမိုင်းယာကဒီလောက်ခီးကြံကိုမနေခဲ့ပဲနဲ့ဘာကြောင့်လိုက်လာတာလဲ။ဘယ်သိပါမလဲကိုကြောစားရဲ့။သူမနေခြင်းလို့ဖြစ်မှာပေါ့။ကျွန်တော်ထင်ပြောရရင်တော့ကျွန်တော်တို့နဲ့မခွဲခြင်းလို့ဖြစ်မယ်ထင်တယ်။ဟုတ်တယ်လေဟုတ်မှာပေါ့တကယ်လို့ဗမာပြည်ထိတောက်လျှောက်လိုက်နေရင်ဘယ်နဲ့လုံမလဲဒီတော့လေခေါ်ထားရုံပဲရှိမှာပေါ့တခြားသူတွေကတော့ဘယ်သူမှတက်နိုင်မှာမဟုတ်ဘူးခေါ်မယ်ဆိုရင်တော့ဒီတောင်ဝင်ကိုဆရာဘိတ်ယူရမယ်ထင်တယ်ကြောစာပြောတဲ့အခါမိမောင်ကဘာမှပြန်မပြောပဲမြေရေပြင်ကိုငေးကြည့်နေတယ်သူ့ရင်ထဲမှာလဲမာရီယာနဲ့ပတ်သက်ပြီးသုံးတစ်ခုတွေ့တော်နေတာကအမှန်ဖြစ်တယ်လန်ခီးမှာတနေ့နဲ့တညကြာအောင်မောင်းခဲ့တဲ့တင်မော်ခီးစင်ကနောက်တနေ့မနက်ပိုင်းအချိန်ရောက်တဲ့အခါဆုံသွားလေတယ်။တင်မော်သမားကသူတို့ဖွဲ့ကိုရွာတရွာမှာချထားပေးခဲ့ပြီးပြန်သွား၏။အဲ့ဒီရွာကမုဒ္ဒရာပြည်နယ်တောင်ဘက်အစွန်းဖြားမှာရှိတဲ့ရွာဖြစ်တယ်။ကလားလူမျိုးတွေကြီးနေတဲ့ရွာဆိုကမှမပဲ။အဲ့ဒီရွာရောက်တော့လက်သုံးစင်ငါပြီးပင်လေကန်းချီဘက်ကိုခီးစက်ကြပြန်ရာတနေ့ခီးများကြာလေတယ်။ပင်လေကန်းချီဘက်ရောက်အောင်မဝေးလှပေမဲ့လမ်းကျန်ပြီးဖုံးထူတာကြောင့်ခီးမတွင်လာပြီ။နောက်ဆုံးမှာတော့ကန်းကျင်နဲ့နေရနေရာကိုရောက်သွားကြ යි အဲ့ဒီရွာတွေမှာလည်းကလားလူမျိုးအများစုနေကြပေမဲ့ဘာသာစကားကျွမ်းကျင်တဲ့မိုင်ယာနဲ့ဒီပကတို့ပါလာတာကြောင့်အလွန်ခက်ခဲမရှိကြပေရွာကန်တွေကတော့သူတို့အတွင်ပြင်းနဲ့တနက်တည်းပါလာတာကိုမြင်ကလေးကကြောက်လန့်နေကြ යි ဒါပေမဲ့လည်းမိုင်ယာနဲ့ဒီပကတို့နှစ်ယောက်ကသူတို့ဘာသာစကားနဲ့ရှင်းပြတော့မှကမွန်စွာလက်ခံတာ යි အဲ့ဒီရွာရောက်တော့တင့်တော်တဲ့နေရာမှာစခန်းချကရေချိုးတာအုံရီတောက်တာအခြားစားတောက်တဲ့ချက်ပြုတ်စားတောက်ကနားကြ යි မြေဝိုင်းချင်းရောက်တော့အဲ့ဒီရွာမှာနေတဲ့လူတယောက်နှစ်ယောက်ကိုခေါ်ပြီးမိ мян စုံစမ်းကြည့်တဲ့အခါအခုလိုတည်ရလေတယ်။သူတို့သွားလို့တဲ့အာယူသိထီကျွန်းဆိုတာရှိကြောင်းရွာခံတွေကတော့ငရဲကျွန်းလို့ခေါ်တယ်။အဲ့ဒီကျွန်းနဲ့ဆက်ဆက်နေတဲ့နေရာတွေမှာလူရိုက်နေနေတဲ့ကျွန်းတွေရှိကြောင်းတကယ်လို့ငရဲကျွန်းကိုသွားလို့ပါကတခြားနေရာမှာသွားလို့မရပဲလူရိုက်နေနေတဲ့ကျွန်းမှာသွားရကြောင်းဒါပေမဲ့အဲ့ဒီနေရာဘက်ကိုသွားတဲ့လမ်းကလွတ်ဝက်လမ်းဖြစ်တာကြောင့်လူတိုင်းတော့မသိပဲ။ဒေသခံလူရိုက်နေတာသိပေမဲ့သူတို့တွေကမသွားကြပဲလူရိုက်တွေကလည်းသူတို့နေရနေရာကိုပင်လယ်ဓမြတွေကလာရောက်တိုက်ခိုက်ပြီးကျွန်းသားတွေကိုဖမ်းဆီးခေါ်ဆောင်သွားတာကြောင့်အဲ့ဒီကျွန်းတွေကိုတခြားသူတွေလာရောက်ခွင့်မပေးပဲအဲ့ဒီနေရာဘက်ကိုလှည့်နေသွားရင်နှစ်ရက်ခန့်ကြာနိုင်ကြောင်းပြောပြ၏မင်းတို့ရွာမှာလှည့်ရှိလားလှည့်တော့ရှိတယ်လှည့်ငါးကျင်နဲ့လိုက်ဖို့ပေးမလားလှည့်တော့ငါးပေးလိုက်မယ်လူတော့မလိုက်ရဘူးအဲ့လိုအကြောက်ကန်းညင်းနေ
နောက်ဆုံးမိုင်းရနဲ့ဒီဘက်ကတော့နှစ်ယောက်ရဲ့အပြောဆိုစီအောင်ကမှုသာကတူလေးတစ်စင်းနဲ့လေးသမားလေးယောက်တို့ငားရန်ရလေးတယ်တကယ်လို့အဲကျွန်မပြန်လာပြီးရွာကိုပြန်ရောက်ပါကတနက်တည်းနဲ့ပါလာတဲ့ပစ္စည်းအပြင်ဝေဒင်းကားတွေပါပေးမယ်လို့ပြောမှလိုက်ဖို့ပေးဖို့သဘောတူကြချင်းဖြစ်တယ်အဲလိုအဆင်ပြေသွားတာကြောင့်နောက်တနေ့မှာတော့သူတို့သွားမယ်ကတူလေးကြီးကိုပြင်ဆင်တာလိုအပ်တဲ့ပစ္စည်းတစ
ลีบอเตียนสาวใจอาลงบีเดียค่ะลีดมาเลยค่ะลีบอโกองดีสวยชาวเด็กก็ตัวตัวมีมีเตียนอยู่ในร่างกูด้วยไอ้องดีเนี่ยลีบอเตียนในร่างกูมีเนี่ยค่ะจอจ้ากันหน้าตัวมีไอ้ปลุกเจ้าองดีเดียมีอะไรที่อยู่ในอะไรเป็นเลยตัวเรื่อยๆองดีอยากยิ้มค่ะไหมยิ้มเยอะตัวเององดีใส่สาบีในเนี่ยยิ้มขับเยอะตัวเององดีใส่สาบีในเนี่ยแต่แกลูกเป็นเลยเรื่องมาลีบอตัวเองเนาะองดีชอบตลกตลกเสียงยิ้มไม่ได้ปุ๊บ แต่แกบอกลูกต้องรู้ยังไงไอ้ลูกเปียกๆเรามาจะบอกเปล่าเลยลีบอกว่าองค์ที่ชอบเด็กเพี้ยอาศัยในภาพเป็นว่าผู้ว่าชูเลตินสาวใจอาลูกเปียกเสียงเบียกค่ะแล้วที่นี่มันอะไรเป็นเลยยิ่งใจมาเบ้ใครสาดเดือดใจลีบอกมาโรลีมาโนกันลีอามาเยียนเนี่ยดีปากการูปาร์ชาวยาเพี้ยเลยลีบอกมาโรคือสาดเดือดใครก็คือสิ่งนี้ก็มาตาไทย ยังฮีเดชาวลงมาเลยอามาอยู่ไม่ชี้เจ็บอ่ะไอ้ที่ขี่แล้วก็ตัวลาบูเดที่ปากกาเบต้าไว้อยู่เลยที่ปากกาก็ขอลาเซงก้าไอ้เราอากูอยากบำลาลูเทนิจายาไอ้ลูเสียบาลบานเนตเตอร์จะจ้าลงนี้อากูมีเนค่ะเจนยามิจารีเลยลีดมาเลียมาเลยที่ปากกาเนี่ยเอาไปจ้ากับเคเมเนวีเป็นเลยยังต้องไปส่งก็ยาวเด็กค่ะอันนั้นต้องยุ่งก็อุติบีตัวจารีเลยลีดมาเลียมาเลยยังจะเจอสินาจามิเมที่ปากกาเราไม่น่าเบ ซีบีเนจิโกตัวนี้พากาจะมาไกลตัวนี้มาเป็นไทยไล่ไล่จะรู้ได้มาเลยเป็นเลยเพียงก็กระดูเลยเนี่ยคือตัวจ้าเจงก็ปัตมาสองเจนพิจารณาไล่มูเดทันเจ้ามาเองนายจ้าบีเจ้าใจเนี่ยแทนดูแค่นายชี้เดียวสบีสุดสุดจ้าไล่ลาเคเรมาอีกแล้วไล่มูนีราเจ้ามาทานายเมชินีเลยไอ้โลเน่ตอนนี้เนี่ยแต่ยังคือสักเหตุใจยาแล้วตอนนี้ยังได้ไปเชียร์ยาวดออันนั้นเป็นมาดามยี่จีเน่ติดต่อที่เอชี่เดจงจะจงกูเลี้ยงใจยัยไอ้ที่กาที่ปากกาเปล่า
anak papa masih ada tamu yang jadi kau job siapa ye? Siapa tu aja ne? Ayu tadi jangan yau nai ne? Tiap kali jual aja, ni mah uji macam ni nanti ya kan? Cuma macam si yang ni luar ni kau tu ya? Cuma malu ya ni sih? Hote, cacing wek kalu ram yau. Tuh ne, nali muzium bi, kau cuma makan kau kaya mah? Tasha belum lom le? Cepat lupa me? Jauh sobi, belum tanya tanya tema, awi pula sago, alam tak payah cie? Eh tema be? ก็ตุ้งเลยก็จนเนี่ยนี่เลยยิ่งละจ้าด้วยก็เวลาเลยเลยไอ้ที่ก้าเลยทำไมก็ยั่วก็ช้าก็เลยเชิงตลอดเลยไอ้ที่ข้ามาเบ้ก็สามารถเล่นเล่นเลี้ยงเรื่องก็อาจจะง่ายๆยันนี่เลยลุยยังตัวดำเลี้ยงก็จะได้กวนเมียนใจไอ้ไอ้เช่นนี้มาที่ปากก้าเลี้ยวก็ทว่าลาบีตุ้งยิ่งลงท้ายเลยเล่นชุดแดงก็หวยยันใจไอ้ลูกพี่เอาไปเมื่อเลยก็ประมาณสี่นี่เลยลุยยังนี่ก็ต้องเบียบมุมชีเบ้เช่นนี้สามจีนี่จะหันสี่ ที่ประกาศมาเลยอะไรผิวก็อาศัยมาเจอวิญญาณนี่เลยอันนี้ไงเราจะรอมาลุยยังนี่ชินีเด็กกันป่ะมาอะไรนั่นจะได้เปลี่ยนทางไปอะไรอาเช่นนี้ก็เนี่ยลีกูกันกับผู้ตัวดูไรบีที่ประกาศเจอราจาตุรุสีลาเลยก็ดูลีกูกันเจโก้จะเพียบเพียบกับตัวใจอาเช่นก็ยันนี่ไปนิวเวนเจโก้ยาวในเบบีลุยยังนี่เด็กจงก็จอเลเจโมฮันชีเอจงจะจงเราเต็มเต็มตัวในเนปซีเลียชินีเลย ลุยยังคงสามารถมาริสโซตูเพียบกับลีลูมิโอเดอเพียเดย์ไอ้จุ่มปะมาชิจาร์เลยอยากจะไม่มามันเดียกับลีลูมิโอเรต้าเพียเลยเดย์นิมาโนอยากต่อรอลุยยังจะดอมเดียกับไวโอยาวลาบิไวจีเย่อยากจะไม่มางาเซคันชิเม่แต่เงยยันลาเรไม่มาเลยมาขณะกูจะไปเวมชิเว่เอาไปมาตาเตยจะเด็กกับสิทัยตุโรเรก้าแต่ยินเนยอยู่ยิ่งชนะเลยนิมาโนก็ไวจีเนจัย ตัวพี่สุนีย์สกังกูรอที่ประกาศในมายาโรกาคังสวยน่าเลยราจาอาเซมเจจัยนิมังกาเล่จะบอกแต่ละเรื่องตัวมาปาลาเร่ซาเจ้าเนี่ยต้องสอบเพื่อสิ่งชั่วกูดูยังคังสังกูและสังเปียอัลลอนเจเนตบอกจานิฮันชีเย่ดูยังคังสังนบีมารอแต่สิ่งนี้เยอะแค่ไม่ชิดเลยกับลีมาลีไทเนียมารียากาปาลาเร่ยังส่งปรีเนลกับเดียเปียแต่เพียงเดียวเนตบอกจานิจานิลอย ตัวโกลายาบีไว้จีเนตุเรมาเลกับลีเอพิราจาโยโซจาร์เรลุสุยามาพิเปเมไอ้เธอโยโซตุรโชโกบาดเรียลูกขณะโกเนตุเรียสังอุกาอุตตาทัตโลพิเนตุเร
ลูกอุกาพี่เป๋แม่เลยข้านาโกก้าปงมาจ้าปงมาจ้าพี่ก้าตุเรศันต์ก้าวเนี่ยตุเนตุเรป้าวันนี้ลาโกจุยยัยลูกเดียวสวยลูกข้านาโกเนี่ยอยากอุกาวจะทำอะไรพี่ก้าอยากจะก้าวลูกจูดูพี่เดนเนี่ยหลังจีนี่เลยจะเป็นแม่เลยตุรุมาปาลาเลยที่พี่ก้ามาเลยลูกจะไปตุเรศันต์ไปพี่เนี่ยเจ้าติดต่อมาทุสันต์เอาไว้จีที่พี่ก้ากูรังก้าเลยไอ้เนี่ยอยากจะตุเนี่ยบัวดูเดียวจุยยาเจ้าแต่จ้าเนี่ยเฮชี่เอ๋ขมยารูที่จงก็พาดไ
chẳng tỏa chẳng à lê. Anh nè gà anh em nhá lê. Chào tỏa em chẳng là lùm nhá nè u. Bà lù anh em nhú lì xì à lê. Lù xì mì xì ở lê lù đà bài tà lì xàn đà bài nè em nhá chú xì ấy. Chào tỏa em chẳng là lùm nhá u. Đó xô anh nè gà anh bà lù tỏa em lê. Tì xóa nè gà tỏa lùm nhá u. Tì chông gà nè lù vò lăng gà tỏa vò tà lè mè xì ấy. Tì lè nhá lù vò chà tì u lê châu rù tì bà lê. Lưu vật chắc cũng mất tiền này toàn rồi, không nhớ được gì mà về. Chú chú toàn chân này, cái bộ bị bả. Đó, chú tiểu thể sống phe lùm nhau. Thì mà xí lùi này tại mấy nhà mày. Tụi nó tập hợp tụi nó, làm cho bị mày tụi duy nhà mày. Nị mà không nhớ phe lại bị, lùi tập anh tới sân tập anh phe này tụi nó có được chơi chơi lại đấy. Tụi nó à, ai nhà yêu khe bùi tụi nó là. Mà rồi không nhớ phe ấy. Hậu đấy. Tụi nó à, nghe cho mà xí này cái gạo yêu phù đấy. Ai sẽ cả cho ra cho, nị mà chơi này toàn. Nhà trên nhau đẹp khá, tụ đô nì đẹp cụ đi đẹp mà bè nì chai ái. Anh đi cụ đẹp cô lê, nì anh nì tập khuê phụ biến thả ra phía đấy. Nhà quanh trên nhau đẹp khá, tụ đô nì đẹp cụ đuyên gồ lưu yai mà lì tập ưu yào lại. Lưu yai ngang xa, mà rít nà bì mà thay nì đẹp lưu yai mà lì phía đấy. Tụ gà, cụ đẹp nhau đọ cho dọa gồ khó ấy. Nì ngà nè lại khẻ bà. Anh lô la khó đẹp khá, cho dọa mà nhà lộn phụ gà thay thay bia bia phía đoái. Tụ gồ, yếp bù dọa bồ la khó đẹp lô thay nà chào, nì mà gồ đẹp chạy chì lại đấy. Nì hạ bà tụ lê. Ngã nằm mẹ à kìm rì lô khó rè. Ngã lưu yáy kháng sáng yá tâm mì bè. Ngã bà lúc lù lạc hòa lè. Nên nè sạc áp yó chèn lô. Ê sạc áp chá rô mà, chó chó lè, anh nghe sĩ tè tà yá yá tòa bì, lưu yáy mà lì khó yá nà gô lại tòa kè rè. Áp yên bà mà rò, lá yáu xì bè mẹ, tế bèng yếc tè chá mạo nì rè. Cú rè xì mà rò, mì bòng tì tì phô thà bì, ê đi mì bòng rì bò mà, chá ô rì nè tè thà rè yên huy ô dì rè, á tà kè ngá kè nè chè xuê thà rè. Anh nhà bà má nhỏ nè nè, à đó mấy cái nhà má thua lại, giờ nè nè lại già nè đấy. Đáp nhé, lũ yai nè nè đấy, cứ bảo để anh em rồi, tao thấy xe nè u cao nè, tay giờ để chạy xe thay. Kimri sore lũ yai má lì cả, cho cháu có anh nhà má phải khó thay. Kimri má, à đó sáu sinh nè khen chú bi, à đó nhiều bên mẹ, cô lông cô thề cả, anh em nè mình nhà ông phun cho mua xe. Nên là bà má lì, nhà lông biu biu, nà nè bà bà, nà khen chú chú nè, xe sao mua xe, yêu yêu biu chết đấy. Tụ mà gà, ấy đã gô gà quê mù yà dê bò, tà mùi ấy nhì xì tà khu gô gô bò mà bà khá, khá mà chô nè, khá bà lô tàng trí thái. Chôn tù chôn tà rì nì đè gàn sà tà nì à gô yào đè khá, nhắc kì tà khu bò mà thang chà lại đà chào, chò chà bà thang chà lại đế. Ấy nì à mà, lá yào yà rè nì à phía bì, bên lè biên gô lèm yên nì à rè nì à lè phía đế. Gàn chì bà mà xì nè, chò sàng nì gô lèm bò đè tà nì lè chà nì à rì, bên lè biên gô phía tàn là rè, lì gà nì gô tà sàng ngàn nếu mấy giờ xí lô ba, ba mấy mà lên, nên ô ngày hết chuyện được cái tòa chả mà la, hậu đệ lê, ai đi ở tòa bộ thì nhà nào yêu là cái bì, ba chỗ tòa chả mà lên, đó là ngàn tay mình tiêu, ngàn xí ai đi à bộ đi chả đấy, ai nhà mà tòa tiêu, anh em nhà đấy, yêu tòa nhà này biết là lùm yêu, nên yêu phụ la, ngàn phe này đã khai rồi yêu phụ đấy, ngàn ruộng mà trâu bao, tân nát đi bà ra bê, cô nhà mua nhà nào biết đại nhà mà bê. Đó phải mẹ, anh đi ảo tòa vô tất lãi mẹ xì ế. Cháu đoàn đi ế, ông mà xì ế, lưu vô lãng ngà tòa mà yào đá. Anh là ngủ lê, ngà rù chôn tà lì bê tì á. Nế phì á, lãm chá xa bí mẹ lúc cho đềm hào lá. Đó phải mẹ, lãm chá bí hê tù xì mạm hào bù. Kim rì xa gà chá rò, cho cho á trò lê xe bia tòa ý. Lưu vô lãng nè mà bà lì xì á lê. Á xe bia nè mùi đê, kì mì gào tì xì ế. Á tà xa lê tà rà lê mẹ tì xì ế. Nào bì, chì lãm mà bì áo gô chôn chá tòa ý. Ông mà bố bố xu nì nè cho yê duyên nì xì ế. Ê nhìn à, thì chỗ ngô bên nè đâm nhá ế là bì lùi yê phán giả ế. Tụ rô yào lại ế, ngà rùa ế đi gù lè vên nì giả ra. Bên nè đâm nhá lì vên lại là ế, cho yê bù duyên nè giả bì ọ tì giả ra bè. Nào đồ, tụ rô lè mê lạ yê giả ra ủ. Mì yào nè vên yào mì yào là. Mì yào nè vên yê lè nòm nhé chèm nhé à mè. Đà bè mè, gù rè mà lì yào mà chạy tè mùi phù rì xì giả ế. Lì yào mì nà nè thoa là bì, à xì ngô ngùi rì thâu giả ế. Chắc xe à bè. Hậu đề. Cú áo mùi phù rìa xe gà bà lọc biên đề lê xoay ế. À xe ngùi thị gà nè tì gà bè. Đà chào, mì áo mù tông mè huyền ế. Lè mà bì cho yê bù rìa chà mè.
มีอย่างต้องเปลี่ยนเนาะกูอ้างมวยผิวเรียทรัลลาบีอาเซงเวรีเนี่ยหมดเลยนักขุนศรีเราอ่ะอันนี้จีบาร์เบล่าถ้าจะแล้วที่ยังรู้มาบาร์เบกูเรียเว้นตัวเองปลุกนี่เนี่ยมาไม่รู้เพื่อที่จะยังรับบ่นี่นู้นจะรับไม่รู้ตัวเลยงั้นรู้ว่าตัวนี้จะสุดแล้วแม่ไม่หนีใจถ้าจะอ้ามเอาเนี่ยไปตัวเองกูอ้างมวยผิวเรียอ้ามเอาเนี่ยตัวเองรู้เดียวใช่ไหมพี่อูล่ะตัวรู้ว่าเลี้ยงไม่ใช่ยังพามันไม่ยาวอ้ามเอาเนี่ยมาเป็นยังห
ก็สู้นิ่งเบี้ยวบงยาสวยเนาะที่กูแล้งกูแล้งจะมาบ้านเวเน่วันตัวลูกเราไม่ยานายอูเอ้ยอาจารย์งานนี้เอาข้อละละเอ้ยจะเอาเบี้ยวเช่นรู้เว้ยแต่ช้าลูกเรียนมาข้อเว้ยงาบ้าจังยุ่ยข้อละเลยงาเนี่ยเอาตัวจ้าลูกบ่เฮ้ยจ้าจ้าตัวหนูไปมาทายนี่เนี่ยเกมรีโก้จะเจ๊จีเอ้ยอันนี้ก็ตัวมั่มยังลงเวจีเนี่ยอาจารย์สอนตาเลยเนี่ยที่จุ่มมางาลูกจะเนี่ยตัวยังไม่ใช่เอ้ย จะเป็นไงงาไปดูกูมาตบมาเจ้าเนี่ยผมเนี่ยเนาะงาตบเจ้าเองนี่เงาอยู่เย่งาดูไล่ไปแล้วจะเป็นไหมจ้าจ้าเด้อเลี้ยเจ้าท่าเจ้าไม่ใช่เดียบเอาซาตะกูโก้ไม่แค่ระยะเดียวเป็นลูกพี่ยามแม่ไม่ตีเอาเพี้ยตัวเองที่จุ่มมามาในใจลูรีอาโลเลวันแล้วเนี่ยก็ไม่ตีอูงานในงาเพียบเอาเว้ลูเนี่ยเนี่ยไปตีจ้าละตัวรู้อะไรเนี่ยโน้กูไล่พี่จะมาไม่เข้าปูงานเนี่ยอยู่เจเนไปท้าเบางี่พี่อาตบดูบ้ามละ ที่จุ่มมามาเป็นไม่มาไม่สู้อพยพเพียงเงี้ยตุลูจะเนี่ยอยากจะเอาอยู่ไหนเนี่ยประตูมาจ้าลมยาวจ้าเนี่ยเงาตัวพ่อมาจ้าอะไรเจ้าเนี่ยเกมรีตัวนี้ก็จะเพียบเพียบดูไรจ้าจ้าไปเงาอยู่เงี้ยมันนั่นเลยนะเนี่ยนี่โน้ตจะเนี่ยเนี่ยเอาแล้วจะเอาไปงานไรปุ๊บไปไหมคนนี้อาจจะยาวหล่อเงาที่มาไม่เปลี่ยนทางแกบ่เฮ้เนี่ยงานเรื่องเนี่ยมันไรเขียวละงานไรเชียนเอาเนี่ยโน้ตขอท้าจะมาไม่เข้าปุ๊บ เราไปงานเลยที่จวนนี่ไล่คุยไม่ชิวเอริกามาตัวมาเปลี่ยนเทเบโกตัวเบาๆตัวลีลอยไอ้ใช่มาลุยยายมาลีกาจะเพียบเนี่ยตัวนบีโกยาวชีไลสวยสาวมุชิยายนัดมิโยกานักเอาเนโกโจเวนไลท่าจ้าตัวมาโกโก้ปะเข้ามาตั้งพักกาเชิงกุเนสวยตัวไลเดย์ตัวมากาเลยไม่ยอมมาเพียบเนี่ยจวนจวนยังเงินเนโกโจเวนไลลีเดย์ดูเนี่ยมุชิเดอตายเย่ที่ตัวเด็กกาเสกโกโนจันตาจ้าไล ไอ้ตัวเจ้าเลยสิกาเบ้อเชิดเด็กคู่ก็พันดีไปไล่ลีเดย์ไอ้ยาปูรอจ้าจ้าด้วยไอ้ยาอาลโก้ไม่เลี้ยวตัวเกจีบีนอกจากนี้มันได้ไปเชียงยาวเด็กก็คิดว่าบ่เปลี่ยนเส้นใจลีดมาเลียกูรอไอ้จอมมาเบ้ทากเกบีตุรุจีตัวบ่เปลี่ยนใจเจมเชดีแต่เป็นเมื่อตุรุพ่อเด็กก็ลูดีเอาตัวเธอดูไล่เกมรีเชดีนิมังการอจ้าจ้าเนี่ยเกมรีโรเชนเด็กก็ แกแค่ไม่อยากจะพามาช่วยดูดูมันไม่เป็นไหมไอ้จังก็ไม่ติดใจเลยอุบังกังก็รอจ้าจ้าหน้ากากจุดตรงไม่ได้มองจ้าจ้าหัวกระปรีมาเลียไม่น่าเอากระไหลละจ้าจ้าพามาจะมาเปลี่ยนชีนี่เลยย่าไม่เปลี่ยนยาวละรอกระดูกมาโตใส่ปูใจอะไรข้อตัวบีตัดเย็บไปดูรองเทนี่จ้าละเจ้าละมาเป็นเสียใจอะไรท่านเอ๋ไม่รู้เทนี่อยู่เลยเปล่าไอ้ลมีราจ้าจ้าจ้าก็ยังกับพี่เปียกแค่ในจ้าเนี่ยก็อดูโชคพี่เปียกอะไรเด้ จ้าจ้าเปียกเปียกเนี่ยจ้าจ้ารออุบังกามาเนี่ยลองพูดด้วยเฮ้ทับเพี้ยไม่ตัวเด็กแกอยู่อะไรมาบ่แล้วล้อเสร็จรอไอ้ไรที่มันเส้นซาตีอุบังน้ำมันมีสิ่งที่กายมาเบ้แล้วล้อเสร็จรอตุลันจะไปเลยไหมอุบังกาแต่เปลี่ยนจะช้าช้าเลยเด้แต่แกรู้อายุเต็มที่จะมาเปลี่ยนอะไรน้ำมาที่จุ่มเปลี่ยนมาไม่งบเปลี่ยนก็ไม่ไปเอาไปขอท่าไรเนาะแค่เบ้ที่ล้อเสร็จรอเลยนี่แกยังบอกไปเอ๋ จ้าจ้าก็รอแล้วล้อเสียพามาลิลินเนี่ยเส้นซาทารามิโอมาชีเตเป้ปอบเป้เปียนเจ้าเอ้มาเรียกอะไรตู้เย็นจะมีเพื่อตู้เกมรีไล่ตามแม่เกย์ซาโก้กันกวาดเจ้าโซเจมิชิเว่จ้าจ้าขี้ซาเลยค่ะเจ้าจ้างอาญาเน่เมงมาในยาปาราเจ้าคนในยาเพื่อเด้ตู้เนี่ยดูตั้งแต่ลิเลอยู่ตัวเอ้เจ้าเชนนั่นแหละเจ้าดูตั้งแต่เพื่อเป้จีจังก็เด้และในมีเสวะเป้เด้ตาตั้งไล่เอ็มยาวมีเจ้ยข้าเจ้าโชเป้อาจจะต้องลอยยังต้องหมดแบบเพื่อ
ูดูชาชาแต่จวนนี่เลยหูยาวเย่เจ้ากูลูกเขาเน่ลูกข้านากูเปลี่ยนพี่อย่างลูกบีบ้าไอ้ลูเล่เปียวดีเลยอารมณ์เปลี่ยนเส้นพี่เขาเสียที่ตัวเรศกาเปียวเลยอะคู่ตามไม่คิดก็เจ้าดูยี่เวท่าเลยคิดไม่ผิดเลยกางจูดียาบัวตัวจ้าเลยสบไม่แม่กางไหนเนี่ยเลยด้วยไหนเนี่ยท่าจ้าเป็นลูกอันนี้มีเนี่ยเป็นจงจงอะดูดูเล็ดด้วยบีจ้าพี่จ้าบัวส่งพี่ท่าจ้าบ้าสิจ้าบ้าเสียไอ้ลูกเปียวสบีน่าคิดซาเดียนท่าจ้ามาเรียบ่าวเองลูกยายเนี่ยก็เจ้าดองเจที่ยาเอาไล่โบไปจ่ายเจ้าดองเนี่ยก็ล้วนเนี่ยปองดรามยมเขาไปชนท่านมาสาวเดียปองดรามยมชีเอ
ထိပ်ပိုင်းမှာမြို့နေနေဝင်ဆိုင်ရပ်ပန်းနေရာကြောင့်မမြင်ရပေ။နောက်မှတရားကအဲဒီကြောက်တောင်ကြီးတွေမှာရှင်းနေပါများစွာခရေကရှိနေကြတဲ့မိတော်ဟောင်းကြီးတွေဖြစ်လေတယ်။မာရီတိုမှာအဲ့ဒီတွေကိုလိုက်ဖို့ပေးကြင်ဖြစ်တာကြောင့်သောတရိဆန်တွေကိုတွေ့ရခါပြက်ခတ်ဖန်စီခြင်းမပြုကြပေ။အိညာမှာရှိတဲ့ကြောက်တောင်တွေထဲမှာအမြင့်ဆုံးကြောက်တောင်လို့ယူဆရတဲ့ကြောက်တောင်ချေရောက်တဲ့အခါရှင်းလိုက
Jauh dalam cegoh yau deka, mari ne luyan juga, turu pada sekarang, kita apa ego sudah tamu pujai jai. Tapi mari ka, tamu pujai kemriya ukan ko kanga, jujur ne sudah jene pujai pini de. Nado, mari ne luyan ne, nado jago pujai le tua jai. Akuro, turu apa ego lampia kosong me tuka, luyan malik kemri pujai la baby. Kemri ka, kure wengan dia pujai. Kure yau deka, pelu jau ne ma adam terbane. อาจารย์เชี่ยเชี่ยฮันเล่ฮันเนี่ยไม่เปล่าวะนี่มองดูเพื่อเขาเนี่ยเปล่าเลยเจ้นอกจากคุณว่ากูเรียกเด็กค่ะไม่อยากลงว่ามันเลี้ยงมาสิเนี่ยไม่อยากเล่นอะไรอารมณ์เต็มมาเว้ยพ่อจังเลยที่ประกาศไม่เลยเลยกูเรียกมากูอ้างมวยผิวเยี่ยชี่ตุลุสิงห์วยอาโจ้เปล่านะอ้างมวยที่วิชูไม่ได้เลยเต็มเลยเนี่ยที่มวยผิวเยี่ยเลี้ยงเนี่ยไม่อยากมาใจผู้ด้วยกันเนี่ยด้วยนี่เด็กก็ทั้งลาบีอาสิงห์วยเนี่ยมองดูลาบี เจ้าเสียกองเลยด่าน่าจะคุยว่ากูเรียกเยี่ยงงานตัวเรื่องงานไปไล่ปะจะช้าเลยเนี่ยมาช็อกบ้านเนี่ยพับเชื่อเลยจะช่วยเนี่ยเรามาด้วยเบาดีเชียเอามามีทางช่วยปุ๋ยเชียเอากูจนจะตายเอ็ดเส้นจะไม่ชิวน่าจะเอาไปลูกอันนี้มีอะไรชีดเลยกูเรียกมาหรอเส้นเชียแต่ละวันเลยด้วยส่งลิ้นอะไรเชียแต่เป็นเมื่อตัวเนี่ยยาวตามมาอันนี้เชียปะก็ไม่เลยที่ขี้เรื่องอ่ะงานรถแทนไม่อยากปุ๋ยอ่ะไม่ขอเรื่องได้ไม่ไล่เข้ามาไหม ไอ้ลูกเจ้าเลยใจน่าจะเกมรีกันใช่ไหมอุซังบีอยากจะตัวกูเบาเดี๋ยวชี้แนะนำมาอเมดาพี่เราท่านเองกูบอกว่ากูสาดเดียวยาอาลองสกัดคอมมันเจ้าจาระเบตุมาหน้ามาไล่เว้นใจกูก็จะกูเจ้าเว้นเองมีทางห้องจิตลองพิจารณาจ้าแต่ว่าได้ชี้นี่เดเจ้าส่งเจ้าชนิกาจะเลิกกูมีอะไรกูด้วยเว้นสักก็เลี้ยงชีวิตเมกูเดียวเด็กค่ะเนี่ยเงียดามีอะไรตัวยาเรื่องนี้มาเจ้าต้องเจ้าชนิกจะมากูเชื่อยา ตะขาเดียเจ้าจะท้าลูกเพื่อนนี่เดลูกเดียวสาตัวยาวแรงเลยเดมาอาเตจเอเอเนี่ยชาวใจไอ้ลูกชาวเด็กค่ะมองนี่อาจจะเอามาชี้เดช่วยยืมปูด้วยก็ไม่มีอะไรไปไหมมีปูงวยหัดเชียงก็รอแค่ใจไอ้กูด้วยก็ขยี้ตัวเปล่าเลยทีเดียวอันนั้นเชื่ออันนี้จริงๆมามาไม่ด้วยใจไปก็มองจ้าตัวยาเลยเลยไอ้ลูกเนี่ยเดนี่ยาวเด็กค่ะมามีมีตัวแม่เลี้ยงชีพมาสุสุญญ์ยันแต่ในปอลัยไอ้แต่ในจ้ารอเกมรีก็เล่นในตากาหน้าสวยนี่เลย พี่มาหนูพี่มาชี้เลยเจ้าเนี่ยจะคุยบอกกูแต่เนี่ยจะบอกแล้วเนี่ยไปนั่งมาชี้เนี่ยตัวเรามาเลยเกมรีจะพยายามได้นั่งมาไล่ค่ะอาจารย์เดมเนี่ยเจ้าเราเนี่ยในบอกกูแต่เนี่ยใจไอ้ขณะเราจ้ารออพอบ้ามาไม่แม่แต่เนี่ยยี่สิบเจ้าแต่ว่ายี่สิบจ้าไล่อันนี้ยาวยี่สิบเจ้านี่ก็สะสมกับตัวเย็นเนี่ยเนี่ยกูชาวไล่แล้วแต่ชาวเราเนี่ยเรามีชีเอาเมนันนี่เลยแต่เป็นเมยี่สิบเจ้าหนุ่มเขาไป อันนี้ยาวเกมิกาเดตันนี้ยามอันนี้ยาวก็ยืนชาในใจเจมส์เจ้อาการยืดเดิมยาลาลาเจ้ายืดซีเจ้าแต่ว่าเพียงในเบียร์เองเกมิกาเดก้าตัวเชี่ยเนี่ยเป็นกูรอจะมาลาจ้าบีแล้วเจ้าได้เอาไปกูเส้นตายอันนี้ไงเราจ้ารอแล้วพอมาเส้นตายไอ้ที่ข้ามาเอากูเปลี่ยนเสียงก็ช่วยกูเสียชาวยาบีนี่เจ้าตองที่เอ็ดเดิมมาเจ้าชาวเป้าหนี้เนี่ยเอ็ดเดิมแล้วก็เจ้าเลี้ยงกูเสียหายเอ็ดเดิมไปยาวลาลีลีปูบีมาลาลีลีเพื่อเจ้ คู่เชิงที่รอจีจีมามาอันนี้เอ็มยูไม่ด้วยใจอะไรเจเนียก็ยาวดอเจ้าตระหนักคู่กับเจ้าใจดูเรียบจุลทัยตระหนักยมเขาไปแต่ว่าได้เพียบอันนี้เจ้าตระหนักคู่ตามเจ้าเอามาช่วยบุรีชีบีอาบุงวยเด็กก็อาบอกว่าจะให้เลยเจ้าตระหนักชินี่เจ้าเกิดมาเจ้าก็เป็นเนียกันชีบีเลยไหมเกมรีก็ไอ้จะทำออกมาตีทับไปกูจะโบและหันชี้ให้เนียบจับไปตัวมาก็ยิ้มเชียกูได้ ตัวมาจะพักกันยาวตัวเรามาเที่ยวไปเที่ยวกูตัวใจนิมเอาเนี่ยมารียาก็นั่งส่งมากูเลยมารียาก็เจ้าเลนียาเจ้านิมเอาก็ตัวมาจะพักกูกันก็ตัดดีเนี่ยกูใหญ่จะเป็นเมล์เที่ยงเจ้าอยู่เนียเจ้าเชื่อมาตัวไปใหญ่ใหญ่นี่เลยตัวมากูด้วยคนเนียเจ้านิมเอากูรันตัดดีทานี่ใหญ่เจเนียกูยาวดอมารียามาเชื่อชอบเจ้าตัวเลยเลยนิมเอาก็สวยทาราเจ้าตาช่วยยืมปูด้วยเนี่ยกูยาวมาตัวเจมส์เจ นั่งมาตีทากาจะพี่พี่เนี่ยจะได้ยาเจ้าจะรับบอบใจยาวไหลนั่งสมาร์ทเจ้าอยู่ตรงลูกสาวนี่เบ้จะพักกันกูยาวตัวจ้าลีร้อย
ไอ้ที่เขามาอาลงแต่เพียงชาในใจลูกสาวเนี่ยค่ะช่วยกูเสียตัวใจยาน่าจะจะนายเล่าเช่าอะไรเด็กเขามาหรอจะพากูทัวร์เด็กกูบ้าว่ากูเลี้ยงยังใจไอ้เลี้ยงในตัวเวเนียกูบ้าว่ากูมีอะไรจะอาลงวันตาตัวใจจะเป็นไม่เลยกูบ้าว่ามาเป็นแบบกูทัวร์ไรจานเนี่ยอันนี้เรนเนสซาเดนด้วยใจยาไปอ่อยตัวเป็นแบบทัวร์ไรจานเนี่ยที่เป็นเนี่ยติดต่อเรื่อยมาทุกสัปดาห์ว่าชอบทัวร์ไรใจคุยกันนะกู ตัวคุยขนาดกูเว้นไปเลยขนาดกูเรามาลืมยันนานเนี่ยดูเรื่องอุกาวเนี่ยไปทุกสัปดาห์ที่เจ๊ตัวเรื่องก็เจ้าเสียงก้าวเนี่ยแฮมูยามโยเนชิโดลาใจไอ้หลานลืมยังไม่เข้าบุตรีเสนีมาลืมยังอุกาวเนี่ยจะทำอะไรเกมรีบย่อยไอ้ลูกคุยวันไหนค่ะยังวันตะกาวโลขนาดกูจีมาเลยที่ปากกาเชื่อกูทัวร์ได้ที่ปากกาลืมยันนานเนี่ยยังวันตะกาวขนาดกูเพี้ยนเลยที่ปากกาลูกเชื่อใจจะเช่ากันก็เชื่อกูตัวต่อ ตัวคุยเอาก็น่ากูสุดใจตัวโลรู้ด้วยว่าที่สันนิบาตพี่เนี่ยดูก็มีน่าจะจะวิจารณ์พี่ก้าเจ้าแล้วตัวจะหายชีวิตที่ปากก้าเป็นเสมาว่าวันตะกาวลมแม่พี่ก้าตัวคุยเด็กก็ต้องเนี่ยไล่แรงใหญ่ปอยาทรัพย์เจ้าเลยด้วยแต่ชมพี่ไหนเนี่ยคุยเดียมารอที่ปากก้าดูเฉยมีก้าเนี่ยมาเรียนเตะสองตัวใจไอ้เฉยมาเบ้มันย้อนเลยเนี่ยเฉยเจ้าปอลาเกย์ตัวคุยเด็กก็ไล่แรงใหญ่เนี่ยที่ปากก้าก็ต้องกูมาสาวเนี่ยจ้าตะก้า จะติดตะกาวกาคงชาลาบีวายวอไตไข่จาเลยดอยที่ปากกาเลยและเทมาดูเฉยจีเนี่ยเจ้าเลยไตไข่ไปเมื่อทริสันตะกาวกาหน้าเป็นยาบีไตไข่ดาเจ้าแต่ยามยายาเลยดิดาเจ้านี่มากาเอเมพี่ตั้งแต่กูอยู่บีนักกองสลองกูเจ้าแต่ไรเดย์อันนี้แกพี่อยากเจ้าพี่ดาเจ้านักกองสลองที่กาเตะสองตัวจาเลยดอยเตะเสียงนี่เนี่ยป้องเว้นเจ้าตัวไวมารอแต่หน้าตาเนี่ยกาเจ้าลาวซัวปอทัวตัวเกย์ ไอ้หลุดตั้งแต่ปอทัวตัวบีมาจามีมาเบ้สุสุเนี่ยเนี่ยแต่หนุ่ยจ้าลายไอ้แต่ในกามยับจ้าลาบีแต่พี่พี่เนี่ยปูโมนิกาลาเกย์ถ้าเจ้าตัวมาไปตั้งแต่ก็อาเซนเนี่ยเปลี่ยนท่าลายเดย์อันนี้เงี้ยเราจ้าเลยค่ะตัวเป็นเว้นเจ้ามาชีเตตอร์เรด้วยมายับจ้าลาเร่ลูตรีแซมยูโซนีทัวร์ลาจ้าลีดอยลูตรีแซมลูโซยามาลูกข้านาโกเนตรีแซมอุกาลูอุกาเนตรีแซมข้านาโกรอันยมโยพองบอลจะเซนทาราจ้าพี่เดย์ ลูกข้านาโกเนตรีแซงอุกาวจะทาดูตรีแซงเนี่ยและเทมารอทาแลนและนาเดบายตัวโกวายทาระก็งาเสียแทมันเอชีเบเลยไหมนิมานุเลตัวทำมาปาลาเร่ตั้งแต่ทาแลนเอโกไก่ก็ไต่ไข่พบเจเน่ลูตรีแซงนิมาเลตัวโกวายวอนไต่ไข่จ้าโบจะพี่พี่เนชีโกดูลาใจไอเทมาเบ้ที่ต่อตัวมาลูจะอุทวาไลแต่เวียจีลาบิพเจเดอพอจะอุพเจเด แต่เวียจีเป็นไม่เลยแต่มาเพื่อนละส่วนเนี่ยเราชาตัวละนายดูเพื่อเดย์ไอ้ลูจิกาไม่มองโนชิอาเป็นก็จะชั่งแรงจีบีคิวมันใช่เป๊ะแต่เนี่ยจีจันทีวีเตะเดย์จานเนี่ยจะติดชิอาโกชาตัวก็ต้องวินเนทูจีเดย์แต่ชินีเดมันตีอ๋อที่นักกังโก้ในยังสิคิวตาบีแต่ยังเลโก้เสียงร้องเทปไปเลยจ้าไอ้ลูกจอยาลูตรีแซนิกาแต่ยังยานี่เนี่ยจานเนี่ยจะติดโก้เตยอยู่ด้วยไอ้ที่เขามาพูดจีกาตัวโนชิอาเป็นก็ชาวลาเลย ไม่นัวไปยาลาเลยเชื่อใจมียาลาจาระบ้าทีนี้เอาประตูมาลาลุมยาวลากุ้งเลยไม่ชิวอะคุณลอยยาลาเลยเปลี่ยนลุมยาวไอ้ลูกเจ้าสวยเนี่ยนับไม่มาเยนี่ที่ปากกาโก้แต่ที่จูมีตัวหันชี้ไม่ดีอันนี้ทวีตัวไอ้ลุมเข้าละเข้าเด้คำนี้ละเช้าดูทวายมียาวันทวายพี่เขยอะไรที่ปากกาไม่จีมันแน่เปลี่ยนจอยตู่ตังกาเมียวันตังกาเอาแต่มีพี่ลาบีหันมุยามาเลยขัดแทนจันดาไล งาก้าไม่ได้เสียงวิญญาณอะคุณรู้สิมาเป็นไรแต่ว่ากว่าจ้าเน่ทีนี้เอาไม่เล่นจ้าบิขอลาเราเข้าละเข้าเด้คำนี้เอากระสาเทมลบแย่ละกันยะฮ่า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 ที่ประกาศสกัดเจ้าอภูจิตาฮ่าฮ่าเนตวจ้าจ้าจีมอลายเด้ไม่อะงั้นเราเข้าเทียวเนี่ยเราที่สกามีพี่เยติดละที่ประกาศอันเดเจเจพี่เนี่ยอันนี้ค่ะนี่มองก้าเวไม่ไรเด้คำนี้เอาไปดูเลยงา ที่จุ่มบ่มาไปยามาไปเองอ๋อสานอาชีพสองพี่เด้มอสิอาจีอายุติงค่ะเว้ยไอ้สกาจาร์อุปนังกังก้าจูดูพี่อะไรเจ้เนี่ยไม่อยากรู้ก้าวมาเอ้รู้ว่าเราเตรียมมาให้เราอภูจิกาอุปนังกังก็จะเชื่อใจเจ้าดูคำยารุยไปยามาในด้วยเจ้เนี่ยไปยามาอุดด้วยเจ้ในด้วยลมยาวไอ้ลูกพี่อะไรกันนี่มองก้ายกิจิกุมาราไปทางเกเรช่วยพี่อาจักเลโก้ทุกข์อภูจิมีนตาอาพี่อะไรเจ้เฮ้ช่วยจะสิกตัวบ้าละ เจ้าไม่เบียร์ยาลาเลยขมยาตีเจียมโลบ่าวเจ้าดูดาขมยาเบียร์มาในด้วยบุขอตัวไปบ้านี่มาเอาเจ้าอะไรเด็กคะอภูจิเลยน่าแทบพามาเบียร์ตาเราไปตุลุกคนในยาโกขอตัวยาลีดอย
ตัวก็ข้อตอนเรียนเดชามาเลยลูดเรย์แสนนี่ก็จุ่มเยียร์นิมามโนก็ข้อตอนเรียนนี่ก็แต่ว่าเจ้าดาวจีก็ยังได้จีแต่เพื่อนมีเพียงเพียงเป็นสิมันทายนี่อาเพื่อเด็กทุกจานาก็ตัวอยากตอนเรียนนี่มาเจ้าดาวเที่ยวเพียงนี่ตัวชนี่อะไรมาหรอเจ้านี่อะไรเนี่ยเสียสมชีเบเจ้ากบ้าจีเดต้าชีเย่ยังได้จีเนี่ยดูเด้เจ้าดาวจีเอ็ปวันเจมาเลยแล้วเนี่ยมีสองกันทายลูดเรย์แสนนี่ชีนี่ใจไอ้นามาหรอมอสยาจีอายุติงค่ะก็ตัวก็ อดวยมาเลยตะลิ้นเจ้าดองนี่เนี่ยอะไรอย่างยาเจ็บปวดแผ่นดีทับีจีเจคันนารีสาวยาวในชีเอ๋ดาบเย่ตะชุนในยานีมาซิมิโกเดชชนทายาอะไรอย่างยาอย่างมะกะนั่นตายยันนี่บ้าชาเนลีเนยอดวยไปมาหรอเจ้าเปลี่ยนตะคุชีบีเปลี่ยนบ่มาหรอตะโกโลอันนี้อย่างเวสารีเวทายามะกะยันนาบ่มาบ้าอันนี้อย่างปวารวนชนทายาอันยูตมีเตอุชีเนยตะโกโลเอาไว้เดี๋ยวรวนชนทายาจ้าอันนี้ยันเนี่ยยันนาปองบันตะลังกุโรคันมาลุไม่ยาบี เจ้าดูเนี่ยเอาจุดจอยยาวอะไรเจนตาเร็วข้อสั่งลาบาบีตะเคมามอสยาจีอยู่เตเปบีเปียวอะไรเจ้ยเต็นท์เอาไปยักกันลากันยาเลยชีพแต่งบีบ้าลูกชูรีเนี่ยเนี่ยละแม่มาเลยที่เนี่ยเอาบลูตีบีพาดวยยาวอะไรเลยไหนยังแกชี้เนี่ยเอาตีเจนเราลากันยาบ้าประตูวันเลี้ยงไปกันยาเลยนิมังกาช่วยพี่อาจักเล็กก็ทบยาเลยค่ะมอสยาก็ชูบีตะเคมาเล็กก็ไปเลย แต่เขามาก็มอสยาอยู่ไปเลยช่วยพี่ก็อยู่ไปอธิษฐานจีนี่เลยที่ช่วยพี่หาจะเอาดูดเสียงตัวพี่ไปเองที่นี่เอาอย่างไรยกให้จีจะอู้ก็ไปเกจเลยพี่เด้เต็มไปหายากันยังเลยยกให้จีกูมาลาไปเลยจ้าบ้าไอ้สกังจารอแต่เขามาอดอจ้าเอาเส้นสายนี่ให้ชี้ปีออกมาก็ไม่เลยที่นี่ก็เป็นบ้านลูกกันเลยที่จะพี่เนี่ยเนี่ยไปเป็นบ้านก็ลูเรือเลยเว้นคุยไม่พิวเขียวแต่เกลือยาวลายเลยจะช่วยคุยไม่ไปเนี่ยพี่ไปเอง เดี๋ยวนู้นเราช่วยกิจไปเลยเด้ช่วยพี่ที่ใส่ตัวปลาอะไรด้วยที่จ้าเนี่ยรักแข็งไปไหมจะไปไหมที่นี่ก็เนี่ยจะเอาดูแต่พ่อมาดูไหมจะช่วยคุณไม่เอาสุราตีท่าจ้าบ้าที่เกลือจะเอาดูคุณพี่จะมีชีวิตตัวเองอาจจะอันนี้ยาวลาไปเลยไหมตัวก็เต้นต่อเรียนมาเนี่ยชอบไปเลยป่ะไอ้เราไม่ไปยังกับมอสยาจิกาแต่เขามาโกยเตะไปกับตัวก็อดเวนไปก็ขอตัวเลยเด้อดเวนไปมาเลยแต่เล่นเจ้าเดียวเจ้าเลี้ยงยาเนี่ยบีแต่ก็ไปทาร์เรคแค
tuyên tình này yếu đề khá, kìm rì nè mà yà rù gà nè yếu đặc khá. Chà yếu dạ ngà yà gò đặc khá bì thà bì nà, mò xìa chì gà tà rì bì rì. Thật khi mà, tì nô ế tè lù tà bò thà bì chà chè mà tà tì bì mè, kà mò dọa nè chà bà. Tì nô mà bà rè mì bào lần nè tì à, chà nô đô gò bà mà tò khá bì lù mì yào. Mì bào tà nà chào, tà yà yà bì tì tò yà lè. Nè yì gà ngà yì zì nè pia yè, chà chè bì nè xì nà nà nè. Tà chào, kà mò dọa nè bì, thật khi mà xì mà nè tà nà gà mà. Ấy lô bèo sô bì nà, mò xìa dì nè nàu lại dì gà, Ấy nè mà bèo thua tà chà lì đò rì. Tù rô phô rò, lò lò xè ạ tà mẹ tì chà tì bì mè, ạ chìn tà bò gò xào khè chà yà bì rì. Nhiều bài chè yào dè khà, mò xìa dì nè ạ sàu chù yào lạ bì, nì mò gò khò rà chào lại tà yà rì. Tù gò, khà mò sàu chù mà bèo khò tà kè yà, nàu sò mà rò, ạ bò xìn tà nì yà mà, ạ khàn tà khàn xì yà gò xào tà lì rì. Tì ngô, tà khè mà gà lạ khàn tùy sàng bì lì mè. Ạ khàn nè wèn tà bà. Ấy lô bèo rà chào, ạ khàn nè gò wèn tà yà, chào kè lạ thàn tà lòng bò mà thà nì rì. Ai yêu tây thì chọn tắc khe ma cô truy á lì đấy. Nì lệ bàn ca truy á lì đà, u cao nên nhận nào bỏ mà ông với thầy loan chồng thái. Anh này yáo bỏ qua phía đà cho, nhận nào cô rõ ở khu trì mềm nhé à tế bế. Nì mong xảy thêm mà rõ, trí sản tắc khao nhé u cao nế đất xin thà tà là lù trên nề mì ấy. Nì mong nguyên tòa đề khá, xuy mà ở tên xa thà rê chọc lạ thái mà ở thái khai nà cho nguyên thái lại đấy. Tên là mẹ bà lù khó lê. Nì mong lù khó bà rê. Tên nì nè, thì nì yáo bà lù yu chân này yáo là lê. Nãy yì gàng gò truyền miền lù ra chào yào là chèm phía bà ế. Khi yì vui à nì, thì nì à yào đè thì anh yì em nhu mèo gò cho phía bì yào ảo là nài nè, tì nù rì yè xuê tà tì gò rò chì chù mì bà ế. Chân nò rù à, thì mà xì yè nãy yì gàng nè lù rì gò anh yì bù bù là nàm hào bào. Nãy yì gàng gò chì gòn bì bà. Nãy yì gàng xì yè nè ào, tà sàn dù rì bè tòa lù yà rè. Xì à bà lù chào tòa chè nà lè. À tà xì chèn lò bà. Nì mà ông anh đài mè bèo bèo lại đế. Nãy yì gàng gà yì zhìn gò yà yòu nè, ạ tà mì xì nài mà wù. Yì zhìn yè xuàng gà, xò gà nè tàn yà rì gò chà chèm bèo kèn xì bà rì. Lù dì yà u gàng gò phía bì, nãy yì zhìn nè bèo dà yè, ạ gàng bà gà rì phía bì, ạ tà bèo xìn là nài zì rì, ạ xuàng tà tì mìu xì bà rì. Ả ồn zì à bè. Bà chà kè, tì nô gò là dùy bèo bì bà mè. Tì nè nè dù bà là rì, lù dì yà u gàng gò phía bì, tì xàng tà gàng yè u gàng nè bèo xà bì, ạ tà bèo xìn ảo lù bèo bà mè. Ấy sẽ gặp cho, chỗ rẻ mà xin gần nếp chế tỏa ấy.
ดาวเป็นแม่เลยให้มาเปียเป็นนี่เลยจ้าเนี่ยอัดตัวปลาลอยไม่มาเหนียวก็ตีนู้นเนี่ยเป็นลูกปัตตานีอะไรนี่มาอันนี้เงี้ยเส้นซาบีมาชิดตัวเรียบเชียบไปเปลี่ยนเปล่าเลยเจ้เนี่ยยังไงยาวเด็กขามาตีนี่เนี่ยเป็นตัวยุ้ยเฉมเลยจ้าเนี่ยดูปลาลอยตัวเรียวรอเป็นตัวมาอันนี้มาเปียบ้านเนี่ยเตี้ยไม่สวยจ้าเนี่ยเอาไปตบปะเตี้ยหาของสั่งปีตาเลยลูกเดียวไปเตี้ยนี่เนี่ยพามาต้องสวยจะมาเลย ล้อเสร็จตะเคียนมาเนี่ยเอาจีโร่ไปจะน้องเนี่ยเอาจีกุญยาตัวฮะจะน้องอยากเจ็บแบบพี่มาจีกุญยาไปเต้าจะน้องเนี่ยตาไปทีรอจะน้องพี่รักกูเล็กขนาดพอถูกไหมสวยจะน้องเนี่ยน่าบ้าป่าวเต้นแล้วเนี่ยเพจจีกุญปีไปทำไมไม่หนีมาเนี่ยเอ๋เรากลมเราเลยแต่แกโลอ่ะคุยยากใครอ่ะต้องมาทำมีบ้ากามีมีเนี่ยปลาดูเรตเอาขายยามาโกเลสวยในมีเอ๋ ถ้าเจ้าน้องมามีเสียงจีการอเมโลส่งเพียชาชาไรเจ้เช่นดูแลตัวยาวในเจ้ามาเช่นดูแลเส้นจีบแบบไม่พิวเราไม่เจงก้าไอ้ยี่จีส่งเชนี่เพียเจ้อะไรเดนเนบีอ่ะคุยยี่ยารามาทบเอาชาเจงก้าปูกาวเมโลเลตัวมีเอ้เชิดตัวบัวเจ้าน้องแต่ละส่งบีอายุเดนี่พิวฮาโกต้องเมโลส่งเพียชาชาไรเลยเอ้ไอ้ลูกส่งเพียบีเนี่ยมาทากาแต่เขามาไทยเนี่ยนี่อาโกชาวไทยไอ้ที่ใครเดามาตัวเจ้าเซลูชาเซียกาวส่งเพียเนย์ อันนี้ยาวเด็กค่ะแต่แค่มาอุกังบอกมาพงทารีปวากรเพจีไรเจ้เฮ้อลอนจองเราตัวเองแต่แค่มาเนี่ยนาก้าชอบมอดลาบาร์เนี่ยนามอยู่รำเฮาบาร์เจ้ปลุกมาตะเกาเนี่ยนาโลเจ้าเสียเกาเนี่ยนามอยู่เพจเจ้นี่มาสิเทมารอปลุกมาแบบเชมเมลุเทนไลมีเจ้จะเป็นเมลเชนิกาเพียงสูรุมยาลอนตัวเกบีบีปลุกเลยเต้นนี่เนี่ยจะน้องยาหนาวมีเนี่ยค่ะอันลอนเจ้าอยู่ตรงโลตัวบีละ พามาเปลี่ยนมาเปลี่ยนไปจีนี่เลยอะคู่ไปรู้ส่งเพียเฉยมาเลยกูเปลี่ยนเลยสักการ์ดของป้ามาจ้างไปอยู่ไหนมาเจ้าจ้างเพียไปคำนี้นี่เนี่ยไปรู้ไปชินี่เนี่ยจะนอนเล็ดแทบไปไหมก็มาบีที่สักการ์ดจ้าเราวันตาไปนักคนนี้ยับเยี่ยนี่มาเล็ดแทบไปเจ็บป้าไปไหมไอ้นี่ใจเต้นเนี่ยแต่เดินเนี่ยนามอยู่เพียเสียไหมแต่เข้ามาเปลี่ยนเลยเนี่ยไอ้นามารอเราเดินนี่ไม่ได้ไปใช่ไหม ในยังไงก็ต้องยาวจีชูกันยาวมาเพื่อจะเปลี่ยนเปลี่ยนอะไรได้จ้ามีมีเนี่ยนี่ก็เปลี่ยนแล้วไงอาการก็เปลี่ยนยาวไปมีมีพอในตัวเด็กเขาเฉยนี่ก็เปลี่ยนเปลี่ยนอะไรได้บางทีมันยังเสียดนาวเลยน้าเลยไปแต่เป็นแม่ปลุกมาในเราเล่นมันทับไปเนี่ยเสียใจตัวเองซะซึ่งมันก็เนี่ยแต่เนี่ยเปลี่ยนเฮ้าเดี๋ยวมองนี่มาเจ้าตัวอารมณ์ดอดีแล้วเนี่ยน้ำขมันเนี่ยอุบัติการกับบาดเจ็บอะไรเจ้ามีมองเปลี่ยนเปลี่ยนอะไรได้จะนอนเล่
Tapi macam ni, belum mana nane jauh siang kau ni memang dia ni dulu ni bosu lah. Jangan apa yang dia mahu dia bawa. Jauh siang kau bawa macam ni. Acheh ni sura, tetapi macam si ni amnya mahu do. Acheh ni yang lain, aku yang kau sangat yang mabo. Nanti ni mana bayi yang dia kah, macam ni ayu tengkar ni nutri sangat yang labi dulu ni yang kau lakukan. Di baka kau ramah kau be, ini kau ni mabe tak gaya. Dulu kau kau dah ni aga, tu jauh sangat ni apa je. Turun nama lo, lana dua kain thare ludrai seneka, nama lama kau malai lajai. Turu ya muiya ka, shalu nejai. Tiga lo ta, tak he mana mosa jiru ni atau mama bawa ka, turu liya selangko, terasa sih pia, kai pe sata lude ha muiya le ponejai. Si ma jo pe shau ni le cene gora, jo malam dulu kan sami ye. Ailo shau ta ya ma jene ya go yado, jau terat khusi ya go yado. Jau terat he male, cima le mui pe ta jin nakau ka shau ni le. Terani go yado. เขาทำท่าลาบิจิเออดีกาโมเสียจิกาตุลาเทมากันทาร์เรตังวินเอหุยยันเจ้าเลเจค่ะแต่อีอีเน่เบโก้เพเบจัยเจ้าเดรากาลิบิคันตาเจบีลูเดียวเนียวตัวลายยองดาชีเอที่เป็นเจ้าดามาฮูเป็นเจ้าดาวยาอาพิจกูนายเซโบตัววาวาเลียวพิบอเนจิมเชเตเอจราบอมาเจ้าเดค่ะแต่ที่ทาบิชาวยาเออากูเล่เมจิเอเบอากูจิเอเล่ยูนิเน่เวสัยนิราจาพามาเมียเอเบ อ่ะบอกว่าทุกท่านนี่เนี่ยต้องเที่ยงดูเลยเจ้าส่งอัจฉริยะตาจะส่งจะสามีอะไรน้องส่งมาแล้วแต่พ่อมาชี้เลยต้องเที่ยงบอกว่าอยากได้ใจไอ้ต้องเที่ยงบอกมาเลยยี่เกิดแต่ไม่อีหลานเลยลีกาต้องหูหูแต่แค่เนี่ยเจ้าอีสิ่งนี้เลยต้องเที่ยงมาเจอวันลาบีนี่เนี่ยเพียงจุดเดียวเนี่ยเพียงชีบีอะไรเนี่ยเล่ามาแล้วเจ้าอยากได้แค่ชี้เลยไอ้เจ้าอยากได้มาแล้วจีเลนี่ยี่เดชีนี่บีโมบอกมาเยอะสักทีกันเลยไอ้เจ้าอยากได้ด้วยก็อั
อ่ะพอมาแล้วไอ้เนี่ยก็เอามือนี่แหละตามยังจีเรชีเย่ยูนี่เนี่ยชีเนี่ยจะต้องได้ก็ไม่ยอมไปไหมไอ้ต้องได้เดี๋ยวมาซีจันลาเรียเซติกาเจ้าเอกันเตรียงก็เตะเตะจานในเจมพิฮันดูเลยทุกสันนักก็อ่ะพอมาเยเซติกาโมเยเซติบมาอ่ะสมบัติจะเซนี่ไปไหมเจ้าเอกันก็รอพี่ลาเรียลงมือชีเว่ปกติตายตาเฉยไอ้เนี่ยยาวดอยยาลายจับีตะเคมากับเจ้าพี่ไอ้ที่เอกันหาตามมาไม่เข้าปุ๊บนี่เอกันลูกคอเร่ อายุเต็มที่ยี่กันมาเบยี่กันก็อะไรอ่ะเนี่ยเลี้ยบไปเลยแข่งชีบีเอาเชนนักกูรำมาไม่ยากเบยแต่เนี่ยยี่สิบเดียวเป็นยังจานี่อะไรชิ้นสั้นยองจีเล็กขันทาราโรนัดด้วยออร์ดาซีเดทเทปิซายลอยยองจีใจนอกจากก็มันมีอะไรเจ้าต่างมีเนี่ยปอมาเต็มที่ชีเดก็มองเป็นสิบเป็นเนี่ยมีอะไรที่ชีเอดีสิบเป็นก็มองเป็นเนี่ยมาเล่นจานี่เดนเซติกาเย็บยอบีที่กันเนี่ยจานอะไรขามา เสียบังคาร์เรออร์ดาเสียบเช่นนี้ลุเลสุนัยมาเลยที่เสียส่วนเด็กที่กับเล่าชีบาเลยเต้นนู้นเห็นเดี๋ยวที่เสียตั้งอยู่ในรถอัตมิชินัยมาวที่เสียส่วนเด็กที่กับโชคกับมันเดียบเจ้าเดแต่ยังเรียกกับเจ้าเก่งสินัยมาเลยพอรู้ใจยังเรียกเจ้าด่าเลยเลี้ยบิ้มเจ้าบิ้มเสียเนาะอัตมิชินลาสิบาเลยไอ้นามารอลูตรีสันนิกาลูเดียกับพันสีข้อสาวไล่แต่ชาดูรำเขาตัวเนี่ยดูปลาลากเรติปะกาบเช่นเด ที่ปากกาโกโจเนตัวก้าคอลาเจมเช่นเดย์ไอเชนิโกมีน้องนิมอนุมาเลลูชาชาพิจารณาใจตัวบาลูจะมาเลยตัวมันจะเบาตัวยังมูลาบัวพยัญชนะเอาลูกเบียมลูบาตัวยันนาตาตัวยันนาพิจารณาเบเมกูแค่นาตัวยังกูแค่นาไม่เข้าเบาตัวลูรอเรียบจำตัวไหนเอาอย่าวิ่งแค่นาโกเนเลปิทายจะเบเมตัวจะนี่นี่เนี่ยลมยาวตัวเกเรถ้าจะ เต็นก็เล่นจับีที่นี่ก็คนละนั่งเก็บเฉยไปแต่เขามาก็ที่ปากกาโกที่กับพี่พี่ในเซมาเบแต่ชาติเดียวนี้มาลูเดียวก็ขนาดเนี้ยยาวอุกาวในตัวทารีลูเดียวก็คนละเกยไอ้ลูมาเลยยองยังแกยังในปาลาเจมเช่นเดย์เอาที่ได้ไม่ทับะทับีปะอพยพนี่เลยจะเป็นเมเลยลูตรีสันนิกาไว้วนชาวนาบีเจ้าพี่พ่อโกเปล่าในทางในเด็กก็เล่นในชาวเด็กก็โจเนตเอาหน้าทารายเดย์ ไอ้เนี่ยเนี่ยมันไม่มาชี้แจงเจ้าพี่พ่อโกที่ปากกาโกเต็งก็โจเนตเจ้าหน้าทาบยานี่ที่ปากกาเลยยองแกอ๋อเห็นนี่เลยนี่มาโนมาไอ้ยังเป็นกูจีบีเสียมันเช่นมาตาพี่ในใจเอเชนี่ก็ตัดที่พี่มือหันเนี่ยมองเสียจีกับพี่ตัวเดิมสวยยังจับมาเนี่ยมาจากเงี้ยตัวยังบอกว่าแม่กูพี่ยังตอบอะไรไหมไอ้ลูกพี่มองเสียจีก็นี่ยังกูชอบตัวไอ้ ในยี่แกน้ำมารอโมเสียจีเนตชาเนียวตาชีย์ขณะเราจ่ายค่ะที่ปากกาเนตดูทบายมียกทบายเพียงในเรื่องนี้เอาสโลโก้เลี้ยบเพียงชาลายาเขาจะชาโก้จะชาเพียงตัวลีร้อยไอ้ที่เขาเพียงนั่งลงก็เพียงเขาอยู่บีเลี้ยจะไรเดย์นอกจากในยี่แกมาเยโก้เขายูกาเลี้ยบเพียงเนียโก้ลองชาไปไรเดย์ค่ะอพยูยามีกงเวรีทัวร์ลาลีเดย์ขณะโก้นักกุศลมาเลยจินเซนตุขันยาตโลจะเสด็จเจ้าในร้อย อันนี้ไงเราจะรอยังจะตัวใจหมอเสียจีก็ตุรกูบอกว่าอวิชูเรียนล้วนเชิงไปก็ตุรกีอาโกเปียนชาวไล่แต่เขามาเชียวเด็กก็อายุเด็กไปไล่เด็กบูลาใจพี่เอาสามยาปีบีบาบีแต่เขามาแต่เขามาเขาได้ใช้ยาปีตุรกูบอกว่าเลี้ยบย่อยอะคุ้ยเลยรู้ว่าเลยรู้กูเนี่ยรู้อุกาไม่ยอมวงการเลยไม่ยอมวงกูขนาดเนี่ยไม่ยอมวงกูการเปลี่ยนเพศตัวบาบีต้องยังยาวใจในยาวเย่ตุรกีจะรีบยังยาลาบี ปงมาใจเพียงเพื่อหลาจ้าบาลเลยไหมปลุกเจ้าดีลบเจ้าเลยทายาลาบาลเลยตระหนี่สังกาลูดบ้านเพียงนี้ยอใครจะน่าใครรู้ยังเลยลูกาตระหนี่สังกาบ้านเพียงนี้ยอที่นี่ก็ไม่เป็นไรเอาสิมาทาราวะนิมานูการอ่ะเจ้าก็ยังใส่ยงมาเลยเจ้าสิมีอบเชเดลมาเช่นชามีเป็นเมทุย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 รอป้ามาเปียมาเปียจาราวีไอ้นามารอตะเคมากานิมานูโกในยี่แกนิโกข้อตากาเจ้าเสียมามาเต็นท่าตุเรโกอวิลแลมจายาตระหนี่ไม่เนื้อเต็มเม จ้าเนี่ยเช่าทารีเลี้ยบเนี่ยอะไรมาหรอสิ่งอย่างเราไม่ชอบเลยมูลาปกติอาการได้เพียงเช่นนี้ก็เอาไปยาเตรียมยาจ่ายเลยหรอเลิกกันมาเนี่ยจะทำทำไมเนี่ยไล่ไม่มีไหนเนี่ยทุกเจ้าสั่งเจริญเพียบเจริญอาจารย์ยาเลยก็เนี่ยแนบจ้ามาชี้เนี่ยจ่ายไปหรออายุเต็มถึงจังก็ยาวไปนะนี่มาวันนี้เนี่ยปลุกมาลูยูโซจีเจเนตเข้ามาในเลือดทับปุ๊บตัวดูแค่บินนำมาอาลอนลุลละคุยยาเกจัยไอ้ลุลละคุยยาอะไรเนี่ยมีอะไรไม่เนี่ยก็ที่จ้
အဲ့ဒီခန်းကသူတို့နေတဲ့အခန်းထဲမဝင်လာပဲ
ဒီမောင်နဲ့ကြော်စားရုံနဲ့ရောက်သွားတဲ့အခါအခန်းထဲမှာလူရိုင်းမလေးကင်မရီတယောက်သားတွေ့ရတယ်။ဟင်မာရီယာဘယ်ရောက်သွားပြီလဲ။ညကလေးကသူ့ကိုလာခေါ်သွားကြတယ်။ဒီမောင်မှာမာရီယာအတွက်အလော်မဲစိတ်ပူသွားမိရဲ့။သူ့နဲ့မာရီယာကချစ်သူတွေတော့မဟုတ်ပဲ။အဲ့ဒီခီးကိုမာရီယာကသူ့သဘောနဲ့သူလိုက်လာခြင်းပဲဖြစ်တယ်။ဒါပေမဲ့လည်းခီးလန်းတစ်လျှောက်လုံးရက်တော်ကြတဲ့အထိအတူတကွရှိနေခဲ့ပြီးမှအခုလောပြောက်သွားတဲ့အခါစိတ်ထဲမှာစိုးရိမ်စိတ်ဝင်သွားမိရဲ့။သူတို့မာရီယာကိုတခုခုလုံလိုက်ကြပြီလားမသိဘူးဆရာကြော်စွာပြောတယ်မာရီယာကိုတခုခုလုံရင်တော့အဲ့ဒီဘလူးမောင်ကိုငါကိုယ်တိုင်တက်ရလိမ့်မယ်နေမောင်အန်တိတ်ကပြောလိုက်တယ်အဲ့နောက်မှာတော့တယောက်ထဲကျန်းနေတဲ့ကင်မရီကိုသူတို့နေတဲ့အခန်းကိုခေါ်ထားတယ်ကင်မရီမှလည်းအဲ့ဒီခါမှကြောက်ရွံ့စိတ်ပြေးသွားဟန်ရှိလေတယ်အဆိုးတွေကအကောင်လို့ခေါ်ရပေမယ့်နောက်တနေ့မှာတော့မော်ဆရာကြီးအာယုတင်ခါကသူတို့နေရာရောက်လာပြီးပြောတယ်တင်တို့ကနေရကန်ထဲကအသက်ရှင်စေးရီအလိုရှိလိုလာကြတယ်။တကယ်တော့နေရကန်ထဲမှာရှိတဲ့စေးရီကခန္ဓာကိုယ်ချင်းလဲမှဆက်ပြီးအသက်ရှင်နိုင်တယ်။ကျွန်တို့ရှိမှအသက်ရှင်စေနိုင်တဲ့နည်းရရှိပါတယ်။ဘလို့နည်းမျိုးရလဲ။ဆရာကြီးသူရစာဝင်မေးတယ်။ကပောက်စေးကြနေတဲ့ကအသက်ရှင်စေနိုင်တဲ့နည်းတွေကိုအသုံးပြုရင်ရပါတယ်။အဲ့ဒီစေးကြနေတာဘာမှရှိပါသလဲ။ကျွန်တို့ရှိမှရှိပါတယ်။ခမရတို့ကသခင်မရဲ့ဧည့်သည်တွေဖြစ်တဲ့အတွက်ကြည့်ရှုခွင့်ပေးပါတယ်။ဒီလိုဖြင့်ကျေးဇူးတင်ပါတယ်။ကဲကျွန်ုပ်နောက်ကလိုက်ခဲ့ကြပါ။အဲ့လိုခေါ်တာကြောင့်ဆရာကြီးသူရစာနဲ့ဥပန်ကောင်းတို့လိုက်ဖို့ပြန်ကြ၏။ဒီမောင်ကအခန်းထဲမှာကြော်စွားနဲ့ကင်မရီတို့နဲ့လွတ်လွတ်လပ်လပ်နေစေဖို့အတွက်ဆရာကြီးတို့နဲ့အတူလိုက်သွားခဲ့တယ်။မော်ဆရာကြီးကသူတို့သုံးယောက်ကိုကြောက်တော်မြတ်တဲ့နေရာမှာရှိတဲ့ကြောက်ကူတကူရှိတဲ့နေရာကိုခေါ်သွားတာဖြစ်တယ်။အဲ့ဒီကူကိုရောက်စေဖို့ကြောက်လေကတစ်တည်းမှတက်သွားရ၏။ကြောက်တောင်နေရာမှာခရုပတ်တံပြုတ်လှထားတဲ့ကြောက်လေကားတစ်တေကလူတယောက်တက်တာဆင်းသာယုံသာရှိပြီးနှစ်ဖေးမှာအကာရံမရှိပေ။ဒါကြောင့်တတိနဲ့တက်ကြရ၏။အပေါ်ရောက်တဲ့အခါအလေးအောင်ကောင်းစွာရတဲ့ကြောက်ကိုတွင်ကိုလျှောက်သွား၏။လေးတောင်ပုံတံဖြစ်နေတဲ့ကြောက်ကိုအလဲမှာကြောက်စပွဲဝိုင်းကြီးရှိပြီးထိုင်ဖို့ခုံတွေလည်းရှိရ၏။ထိုင်ခုံတွေကိုတော့ကျိန်ဝါတစ်တာတွေနဲ့ပြုတ်လှထား၏။အခန်းနေရာရဲ့အလင်းနေရာမှာတော့ကြီးမားတဲ့ဆောက်အုပ်တင်ဖို့ဆင်ကြီးရရှိရ၏။ဒူတဲ့ကြီးမားတဲ့စာအုပ်စင်ကြီးရဲ့ပေါ်မှာတော့မြောက်များစွာသောစာအုပ်တွေပိဇာပရဘိုက်တွေကိုတွေ့ရ၏လူသူရပေါက်တဲ့နေရာမှာအဲ့လောက်ကြီးကျယ်လာတဲ့စာကြီးတိုက်တွေကိုမြင်ရတဲ့အခါအလွန်မဲ့အံ့ဩမိကြလေတယ်မော်ချီယာကြီးကကြည့်ရှုခွင့်ပေးရကြောင်းသုံးယောက်သားစာအုပ်စင်တွေကိုလိုက်လံကြည့်ကြ၏စာအုပ်တော်တော်များများမှာပါဏိဘာသာတက္ကသဘာသာနဲ့ရေးထားခြင်းဖြစ်တယ်အိန္ဒိယဘာသာနဲ့ရေးထားတဲ့စာအုပ်တွေလည်းရှိ၏မိမောင်နဲ့ဆရာကြီးသူရိစာတို့ကတက္ကသဘာသာတက်ကြွပြီးဥပန်ကောင်ကပါဏိဘာသာကျွမ်းကျင်တာကြောင့်မိမိတို့နားလေတဲ့ဘာသာနဲ့ရေးထားတဲ့စာအုပ်တွေကိုကြည်ကြလေတယ်။စာအုပ်တွေကမျိုးစုံလာတယ်။နက္ခတ်ကျမ်း၊ဘေဒင်ကျမ်း၊လက္ခဏာကျမ်း၊ရှန္တရကျမ်း၊စေကျမ်းထက်ကျမ်း၊ယောဂကျင့်စဉ်ကျမ်း၊ပျောကကျမ်း၊အစီရင်ကျမ်းတွေကိုတွေ့ကြရလေတယ်။မိမောင်ဆရာကြီးသူရိစာနဲ့ဥပန်ကောင်တို့ကတော့ရှေးဟောင်းစေကျမ်းမှာမိမိတို့အလိုရှိတဲ့စေနည်းတွေကိုတနေ့ကအောင်ကူယူကြ၏။ဆရာကြီးသူရိစာကတော့အဲ့လိုရှားပါးတဲ့မှတ်တမ်းလေးနဲ့ဆွေးနွေးတွေကိုရတာကြောင့်အလွန်ကျေနပ်နေလေတော့ရေဒီတစ်ခေါက်ခီးထွက်ခဲ့တာတော့အတော့အကျိုးရှိရမောင်နေမောင်ရေဆရာကြီးပြောတဲ့အခါဥပန်ကောင်ကလည်းကျွန်တော်တို့အတွက်အကျိုးရှိပေမဲ့ဒီခီးစဉ်ကိုစီစဉ်တဲ့မောင်နေမောင်အတွက်ကတော့အကျိုးမရှိလှပေဘူးဘလို့ကြောင့်လဲဥပန်ကောင်ရဲ့သူကမကြခင်ဘလူးမနဲ့လက်ထပ်ရတော့မှလေဘယ်ကောင်းမှမလဲဒါတော့ဗျာအချိန်အရကြီးလောက်ကြတာပေါ့အသက်မသေးမချင်းကျုပ်တို့အတွက်အခွင့်အရေးတွေရှိလာနိုင်ပါသေးရဲ့ဆရာကြီးသူရင်းစားကတော့ဘလို့မျိုးခက်ခါရည်တွေနဲ့ရင်ဆိုင်တွေ့ရပေမဲ့နောက်ဆုံးချိန်ထိရင်ဆိုင်သွားဖို့ဆုံးဖြတ်ထားဟန်ရှိရဲ့ဒီမောင်ကတော့အဲ့အကြောင်းကိုခေါင်းထဲမှာထည့်ထားခြင်းမရှိပဲအခုလိုအခွင့်အရေးရတဲ့ချိန်မှာသူ့လိုချင်တဲ့ချက်တွေကိုတဲ့ကြည့်မဲ့ကြည့်ကူယူမှတ်သားနေလေတယ်ညနေပိုင်းချိန်ရောက်တော့မှမိမိတို့နေရဲ့နေရာကိုပြန်ခဲကြလေတော့ရဲ့အချိန်ကညနေပိုင်းချိန်ဖြစ်တယ်ကောင်းကင်ပေါ်မှာလာရောက်ရှိပေမဲ့ညနေနေပိတ်ဆီနေရာကြောင့်ပတ်ဝန်းကျင်မှာအလင်းရောင်အနေငယ်သာရှိနေတယ်။နှစ်မုံတွေတစ်ဖွဲ့ဖွဲ့ကျနေရာကြောင့်အေးတက်ကပတ်ဝန်းကျင်တစ်ခုလုံးလွှမ်းခြုံထား၏။အဲ့ဒီချိန်မှာနေရကန်ရှိတဲ့နေရာမှာတော့လူတချို့ရောက်နေကြ၏။တခြားသူတွေတော့မဟုတ်အာယုသိတိကျောင်းသခင်မမလာသေးဘူး။မော်ဆရာတီအာယုသင်္ခမာရီယာပြင်အခြားလူတိရစ္ဆာန်တွေနှစ်ယောက်လည်းရှိနေတယ်။စုစုပေါင်းအဲ့ဒီနေရာမှာ၅ယောက်ရှိနေတယ်။နေရာကိုရောက်တော့မာရီယာကကြောင်ရွံထိတ်လက်တဲ့အတန်နဲ့မေးလိုက်တယ်ကျမကဘာလို့ကြမလို့လဲအသက်ကိုတော့ချမ်းသာပေးကြပါရှင်အဲ့ဒီခါသခင်မအနီးကပ်လာပြီးလေတန်တူတူနဲ့မေးလိုက်တယ်ဒီအဖွဲ့ကိုခေါင်းဆောင်လာတဲ့လူကနစ်ချစ်သူဆိုတာအမှန်ပဲလားဟုတ်ပါတယ်ရှင်မာရီယာအယောင်ယောင်အမှားမှားနဲ့အပြေပေးလိုက်တယ်
你这都呢，得得了，都都没内奸来耶？你这买些？你有都呢来这边哟，来看嘛啦？是？你都呢都都没内奸啦？你这买？他偏来这边了哦，来看嘛啦？皮留呀，皮西罗苏来的包呢，靠你边来这？来看嘛没？高米，第六来看耶，阿西曼呢，来哪样没？玛利亚。ညလုံးဝိုင်းသားနဲ့တာကြည့်နေတယ်။အဲ့နောက်မှာတော့တခင်မကမင်းမွေးမှာရှိနေတဲ့မော်ဆရာကြီးကိုခေါ်ပြီးပြောလေတယ်။တင်ဆောင်ရွက်ဆရာရှိတာကိုဆောင်ရွက်ပြီးရော။မော်ဆရာကြီးစိုးရွံ့တဲ့အမူအရာနဲ့ပြောလိုက်တယ်။စဉ်စားဆုံးဖြတ်ချက်ချပြပါပြီလားတခင်မ။ငါအနေနဲ့တိတ်ထိတ်ဆွမ်းအားရှိတဲ့ဥကောင်မဲအရေးကြီးရယ်။ခန္ဓာကိုယ်ကဘာမှအရေးမကြီးဘူး။ငါရဲ့လက်ရှိခန္ဓာကိုယ်ကိုအလိုမရှိတော့ဘူး။ဒါကြောင့်လဲပေးဖို့သာပြင်မေရော။အဲ့လိုပြောလိုက်ရောမော်ဆရာကြီးကကောင်းငယ်ပြရင်နောက်ကိုပြန်ဆုပ်သွားလေတယ်။ကောင်းပါပြီတခင်မ။အဲ့နောက်မှာတော့မော်ဆရာကြီးကအသက်စီမံထားတဲ့စည်ရင်နှစ်ခွက်ကိုယူလာပြီးတခင်မကိုတစ်ခွက်မာရီယာကိုတစ်ခွက်တက်ရမာရီယာမှာကြောင်ရွံ့ထိတ်လန့်စာနဲ့တောင်းမိရဲ့။အဲ့စည်ရင်ကိုတောက်ပြီးနောက်နှစ်ယောက်စလုံးတတိမေလျော်သွားလေတော့တယ်။မော်ဆရာကြီးကနှစ်ယောက်စလုံးကိုတောက်ပြားချက်တွေပေါ်မှာတင်လိုက်တယ်။အဲ့နောက်မှာတော့အသက်ပါလာတဲ့ဓာတ်ကိုထုတ်ပြီးကောင်းကင်ကိုမော်တီကရွတ်ဆိုတိုင်တယ်မှုတွေပြုလုပ်နေတယ်။မမြင်ရတဲ့ကြောက်တောင်ထိတ်တွေပေါ်မှာစေးပေါင်းခနေတဲ့ရေစက်တွေကနေရကန်အတွင်းကိုတဲ့တဲ့ကြနေရရေစက်ကြတန်တွေကအဆင်မပြေကြနေရတယ်။ပြီးတော့မှမော့ဆရာကြီးကလက်ထဲမှာထားတဲ့တခင်မလေးပင်ကိုဖြတ်တယ်။မရှိမနောက်မှာပဲမာရီယာရဲ့ဥကောင်းကိုပါဖြတ်ပြီးဥကောင်းနေရချင်းလဲတက်လိုက်လေတယ်။အဲ့လိုလဲတက်ပြီးနောက်နေရကန်အတွင်းမှာစေးရည်တွေကိုရွှေခွက်နဲ့ခက်ယူပြီးဖြတ်ထားတဲ့လေးပင်နေရာကိုလောင်းချပေးလိုက်တယ်။တန်ရာပေါ်ကိုစေးချသွားတဲ့အခါမိဘုံပေါ်ကိုရှင်နဲ့ဖြန့်လိုက်သလိုအခုငွေတွေထားလာလေတယ်ချက်ချင်းဆိုတလို့ပဲဓာတ်နဲ့ဖြတ်ထားတဲ့နေရာမှာသွေးတွေတိတ်သွားပြီးမူလပကတိအခြေအနေတိုင်းပြန်ဖြစ်သွားလေတော့တယ်ဒါပေမဲ့နှစ်ယောက်စလုံးတော့တတိပြန်မရကြသေးပြီအခုခါမှာတော့တခင်မရဲ့ကိုခန္ဓာပေါ်မှာမာရီယာဥကောင်ရောက်နေပြီးမာရီယာကိုပေါ်မှာတော့တခင်မရဲ့ဥကောင်ကရောက်သွားခဲ့ကြပြီတကယ်တော့အာယုသိတိကျောတခင်မဥကောင်ကဘလူးမတကောင်လိုခတ်ထန်ကြမ်းတမ်းပေမဲ့စွန့်အင်းနေရှိတယ်အဲ့ဒီဆွေနေကိုကျွမမရှိရဲ့လူနဲ့တရိတ်ဆန်တွေကအလွန်ပဲကြောင်ရွံ့ကြရည်။အခုတော့မာရီယာမှာဆွမ်းအားရှိတဲ့ဥကောင်ပိုင်ရှင်ဖြစ်သွားခဲ့ပြီ။အဲ့လိုပြုလုပ်ပြီးနောက်မော်ဆရာကြီးကတတိမိနေတဲ့သူတို့နှစ်ယောက်ရဲ့ကိုယ်ပေါ်ကိုအဝတ်တွေနဲ့ဖုံးထားပေးခဲ့ကနေရကနေပြန်ထွက်သွားလေရော။အဲ့ဒီဖြစ်ပျက်တဲ့ဖြစ်ပြီးနောက်9ရက်လောက်ကြာတော့နေမောင်နဲ့အာယူသိတိကျောတခင်မတို့လက်ထပ်ပွဲကိုတင်ပါ යි ။တခင်မကတော့တကူလုံးအဖြူရံဝိယုံရှင်ကြီးဖုံးထားရောမကဥကောင်းပေါ်မှာလဲအဝင်းစာနဲ့ဖုံးအုပ်ထားလေတယ်။လက်ထက်မင်္ဂလာပွဲကိုတော့မော်ဆရာကြီးကပဲဦးဆောင်ပြီးကျင်းပပြုလုပ်ပေးတယ်။ဆရာကြီးသူရဲစာဥပန်ကောင်ကြော်စွာတို့ကဧည့်သည်ဖြစ်တက်ရောက်ကြရယ်။၃ယောက်စလုံးနေမောက်တွေစိတ်မကောင်းတာကြောင့်မျက်စီမျက်နှာမကောင်းကြပြီ။ဒါပေမဲ့အခုချိန်နဲ့ရောက်မှတော့သူတို့အနေနဲ့ဘာမှမတတ်နိုင်တော့ပါကြီး။မိမောင်ကတော့အဲ့ဒီချိန်လေးကိုခွင့်ကောင်းယူကလူမြဖို့လမ်းစာကိုကြံစီစိတ်ကူနေတယ်။ခမဆောင်ကြီးတွေ့မှာတော့လူများများမရှိပေ။အပြင်ဘက်မှာရှိနေကြတဲ့လူတရိတ်ဆန်တွေကတော့မင်္ဂလာပွဲပြုလုပ်နေစဉ်လွတ်လပ်စွာနေခွင့်ရတာကြောင့်အပြော့ကြီးပြောနေကြ යි ။အဲ့လိုနဲ့ညနေပိုင်းခန်းနာပြီးရခါမိမောင်နဲ့တခင်မတို့ကတီးတန့်ပြင်ဆင်ထားတဲ့အခန်းကိုသွားကြရယ်။အဲ့ဒီခန်းကတင်းပြန့်တဲ့ရင်းနှီးတွေရှိနေပြီးအလင်းရောင်ကလည်းအနေငယ်သာရှိရယ်။မိမောင်ကစိတ်ထဲကြံ့ခိုင်သူတစ်ဦးဖြစ်တယ်။အသက်အန္တရာယ်နဲ့ကြုံတွေ့ရပေမဲ့စိတ်လုံရှားခြင်းမရှိပဲစိတ်အီးအီးထားကရင်ဆိုင်တတ်သူမျိုးဖြစ်တယ်။အခုမှတော့နေမောင်တယောက်စိတ်လုံရှားနေမိရဲ့။ဘလူးမတကောင်လိုရုပ်ရည်ကြမ်းတမ်းတဲ့မိန်းမတယောက်နဲ့အတူနေရမယ့်ကိစ္စကမနစ်သက်ဖွယ်ရဖြစ်ပေတယ်။ဖြစ်နိုင်ရင်အဲ့ဒီခန်းထဲမှာအဝေးကိုထွက်ပြေးသွားလို့တဲ့စိတ်မျိုးရှိပေမဲ့မဖြစ်နိုင်တော့ဘူး။ဒါကြောင့်စိတ်ကိုလျှော့ချကတက်ပြင်းတစ်ချက်ချလိုက်တယ်။ပြီးမှကလေးမမထိုင်းနေတဲ့တခင်မရှိရာကိုရှောက်သွား၏။အနာကိုရောက်တဲ့အခါမျက်နှာပေါ်မှာဖုံးထားတဲ့ပဝါစာကိုဖယ်လိုက်တယ်။ဟင်?ကိုမျက်စိကိုယ်တော့မယုံနိုင်လောက်အောင်ဖြစ်သွားမိရဲ့။ကရင်ပေါ်မှာထိုင်းနေသူကဘလူးမလို့အယုတ်ဆိုတဲ့တခင်မမဟုတ်ဘဲမာရီယာဖြစ်နေလေတယ်။ဟင်?မာရီယာ?မာရီယာသူ့ကိုမော်ကြည့်နေတယ်။မင်းကဘလို့ဖြစ်ပြီးရောဒီနေရာရောက်နေရလဲ။တခင်မစီစဉ်ပေးရပါ။ဒါဖြင့်ငါနဲ့လက်ထပ်ခဲ့တာတခင်မမဟုတ်ဘဲမင်းဖြစ်နေရပေါ့။သူမကောင်းကြီးပြရဲ့ဒါဆိုတခင်မဘာမလဲသူကတနေရာမှာရှိနေပါရဲ့မာရီယာမျက်နှာအမူအရာမှာတစုံတစ်ခုကိုစိုးရင်ကြောက်လန့်နေဟရှိရဲ့အေးလေသူလက်ထပ်ပြီးရောလဲပိုကောင်းတာပေါ့ဒ
Jane, meow, go chenailula. Tuma gong ye piai. She ngayo. Karai, siya lu koniyama, shin sure nanza don suenaza, nenero an odami ye. Ngale meu lekanai mai, chibai. A year below a chicabi me, a kuro mea, ngayas an ipinibi. A year along go me libi, meo the telon, the san shishine chetaba me. A lo piobi. Maria Golego Shinwene Tabi Patalai Day. Edica, Shinkong Danine, Betin Tanide, Saka Danigaro, Shinema Shinide. Chama, the came up when eliminated no. Chitte the Yanguema. A coolo poamune, the Talon Nidatello, a ya alongo solo keaba. Jamayan Yanane, Chiquimiake be made. Jama canagone at the Nongaro, Shin Nama, the Talon Niguyaramaba. Dawe Jamachina Bailey. A chimishia poamu. Nipam yaza at the shiny lule, palm up your shimuyamam hobau. Go chitte to ye yinguema, jip your shinshine, dear penny yale, jama atin longa, chitin and any lakanai mare chitte to ye. Betin tenny day, shinigas gata nigoro, nimau dia, zalemazanai, dilemadinai no bade. Jinna deb yonine, chitu napubago, ananda tepi la day. Ain't nanda sagabe, but what the dadre, chilen a sap tepi ori. Now the ninja right hand yaw deca, are you the teacher of the Kemaga, Durogo called Debbie Biori? A tema, Dibagale, Piao Labi today. Dibagamale, Mulago canane, Uga Piampiatanaza, Wadani. Now the Kemaga, Durogo Biori. They know di Joma, Tatani Lumiabi. Tatani Lubaga, Amyago, Pulo de Dai, Ludabai, three cent the pine for Wago, Pianle Yabime. Dabime, they know go, Elo Pulopo, Sanamashibi. ตะเคมาสกาจ้ะรอสิทธิ์ตะตายายาตัวจ้ะเอ้ดีรอดีญ่าหมองนาเนี่ยดีเนี่ยก็ถั่วไปไปอ๋อแล้วมาตุ่ยได้อันนี้เลยโกตีนโนนี่ตีนโนหันเนี่ยชิเลนตบตีนเพชาไปตั้วจ้ะบาเลยตีนโนตั่วจ้องชิบากะอะต้องปุ่ยไหนบ่ณเสียเยเลยแท้ไปไล่ไปมั้ยตีนโนโอ้หม่อเสียจิกะแน่นอนเนนมิกจ่อได้ถี่ไล่ปุ่ยไปบาเลยมั้ยเอ้ยโลจ่องยีนี่ได้ตันเนี่ยเปียวเอ้อะคู่โลกุญีไปอ่ะเจซุติมาเลยตะเคมา เจ้าสุบีตะเคมาก็อยู่ได้ไปหลายใจไอ้นามารอเปลี่ยนเส้นเสียรีเปลี่ยนเส้นหมดด้วยนั้นสาวด้วยมาเปลี่ยนถั่วหลายใจอายุเต็มที่จนตะเคมามาเที่ยวเทจังเคยรอเพราะว่าเอามาซีจานลายเนี่ยยี่เด็กก็ตกเพจจะลายเอ็ดโจโจเชยอยู่ในเลยจะมาพัวกันสุบายเสียในตะเต็งเหล่านี้กุญยาเมลุมยอลินทักเก็บไปเมย์นี่กุญยาเข้าบ่าวเสียหัวมีเหล่านี้จีนี่ขึ้นตายยาบีอาเต็นเหล่านี้ชิคุนอเมียเข้าบ่าว จะไปเมจะมาจีนได้ไปเสียเอ๋ดีพวกนี้เว้ดีมาตั้งแต่ลงนี้ยาเราไปเมเสียรู้อันนี้กินส่วนไหนเป็นคนยาตัวเอ๋จะมาพัวมาจะมาเมียนามเขาเด้ไปลุ้มเมียนาเนจันนี่แค่เลยจีนได้ยาเรามาบ้าเอ๋ลูยี่ยอบยอโซนี่เลยเอ๋พี่พี่กูรอดีมาเดียวมาตีเก็บบ้าเจ้ตุนับไปเมียมาชินีตุก้ามาริยามเขาเด้มาริยาสุรากุเล่ไม่ยังมีเก็บไป ยันในสาวในเว้นตัวเลยค่ะแค่มาสาวมาเปลี่ยนทรัพย์อาเซนเปลี่ยนเส้นทางใจเลยวิดังนั้นตอนนั้นสาวเล่นนาเดียเพียงอาชาต้องสาวในเล่นเปลี่ยนเส้นทางใจในเว้นตัวเราหมดเสียที่ยาวลาบิขอราจาวทว่าใจอายุเต็มที่จนตะเคียนมาก็ตุลุทว่าตัวเราก็เนื้อมาสาวเดียมาเล่นยอดจีนี่เลยล่าสิ่งก็ตุลุกว่าลาเคจับไปเมเลเปลี่ยนตัวเลยเข้ามาเราอายุสูงที่แต่เนี่ยยันนั้นเนี่ยตัวมาเดียวเทเจนี่เคียร์ลาก็เชนอาเซียกังลาบิโอเลย จะไปเมเลกันสิมาอยากได้พิจารณาพามามาดันไอโนบาจีตัวพี่เอาหนอชิดได้ดูยังจู่ๆเชยอยู่ไล่มีเอ้ดีมาโนเพื่อมาล่าสิงก็เลยคนเดียวเปียโนเลยคนเดียวพิจารณาพามามาทูจ้าบีทูจาราตะคูเวชีเอ้ดีปะกามาล่าสิงก็อู้ก้าวเนี่ยมีวงกูขนาดจะไปเมอะคูเปียนลารอลู่อู้ก้าวเนี่ยลู่ยักขนาดกูเปียนเชิดตัวเจมเชิดได้นาตะคูการอดีมาโนไม่ยารู้มาล่าสิงก็ชิดดูเรื่องเขาไปเมอะคูเปียนมารอ ชิดดูเส้นก็จะไปแล้วจะไปเส้นเดียวยาวแค่จ้าเต็มเพียบเลยแน่นอนในเมื่อจอเลยค่ะมอเซียจีอายุติงค่ะก็จะไปเปลี่ยนเอาล่ะตัวจ้าไปเอาเนาะหลังคิดเช้ามาเต็นโนกันก้องจ้าบาซิโลจะเอาสุดทางไปไล่ไปเอ้ยลูกจะไปมอเซียจีก็ทุลุช้าจ้ามาริยาเชโกตากาอุ่นยอเอโยเตไปไล่เดย์เอ้ยมีเงินก็มีเนาะมีมานุอาโลอาโลแอนออตาจ้า อายุเต็มที่จะมาตะเคียนมาเปียออซาชีเดมอเซียจิกามาริอาโลตามอันยุติมีเดียวชิมาอายุเต็มเบบีโนเซตากุมเนาะน้ำเลนไอออมเชมิใจปีมามอเซียจิกา
แล้วมาสาวชิยาโก้เปลี่ยนเลดตัวเลยย้อยไอ้หนิมีกุ้งมีเนก้ามีมอสเซตเอมาสวยสวาพี่ตัวมีเอ๋จำเป็นไหมเล่ทุเรศทุดูเส้นสามนี่อารอเบอเชนชิกาเคยสับบุญเนยปะวันจะมาอามาวีดูพงลันซาพิวเนบีนี่เนก้าเลทพวยเวจานี่เลยเรียกว่ากูเบาเชียนี่อาโก้อันยังส่งยาตัวมาพี่เมดินี่อาด้วยมาลูดเรศเนี่ยมีอาชิชิโยเซมชายาอูเฮ้าเด้ แน่นอนเย็นนี่ไม่ด้วยมาดาแต่แค่มาโก้เจ้าโลอันนี้ไม่ไปจ้าไปไหมแน่นอนเนี่ยไม่เอพยามาหรอกด้วยอันนี้ไปมาหรอกตีจ้าไปปลาไหลเล่นน่ะเด็กก็เส้นเนี่ยเปลี่ยนท่าเสียจริงเนี่ยมีแต่ไม่เนี่ยก็กลายเป็นปีจ้าไปไอ้ลูดาพยายามไปไม่เลยลุยย้ายมาเลยเกมรีมาเจ้าอย่างเจ้าเล่ไม่ชีเบย์ยาวจ้าเลยเนี่ยดูใจใครนั่งชันชีเจ้านามาตียาไอ้ตุโรมาเจ้าเสียแต่นั่นแหละเจ้าโตแต่นั่นแหละเจ้าจีจานีไป แต่ดูเดชเรียบเย็นที่พวกเขาทำมาแน่นอนมาอยู่แล้วเลยอายุเฉยจะทำอะไรเย็นเดลาบาบาลายดาบเย็นเกมรีทำมาเลยเล่นเดมิโอปาดีเลยไอ้ทางการจะทำมาบอกเบี้ยวเนี่ยต้องพิจารณาเสียงยาเรียบเฉยตุโรกาเรียกว่ากูเชียร์เนี่ยไปกูมันก็สาดเดินขี่ทัวร์ใจไอ้เชียงมาเบ้ตัวเรามาตรีเซนี่เออดันเอโก้สาดเดินจ้าใจไอ้แต่เป็นเมย์พี่พี่เจมิโอเราไม่เข้าไปเว้นกลางแต่ที่เนี่ยออนไลน์จะเดมิโอเฉย ไอ้แต่เนี่ยก็ปูโมนีลาเคบีแต่เนี่ยยาวเด็กค่ะแต่เป็นแต่เป็นมามาสาวจังไทยก็ตุรกงงจีนี่เนี่ยแต่ละวันเด็กก็ตัวใหญ่ยกที่จีบากะยาวจีจะก้าวไทยนี่เนี่ยดูเทียบเป็นแม่อาทิตย์ชาติรามาลุลุลมยาลุลุปงเพียบเป็นเพียบเช่นในบ้านตัวใหญ่ไอ้แต่ละวันก็ตุรกงเชื่อมุ่งเมย์ยามยมตัวใหญ่จะเชื่อก็เสียตัวใจไอ้ที่ข้ามาแต่เป็นมามาไทยนี่เนี่ยแต่ละวันเทมาสุสุวาวาอดันปอดทรายลายเลย อาจารย์ก็รอลูเดมยอดแต่เนี่ยยอดทุนนี่เนี่ยอาจารย์ยอดเฉยๆแต่ผู้ผู้เนี่ยไอ้ที่อาจารย์ทรายลาบีไม่ใช่มานามาเบ้ไม่นิมวยมาแต่ชาติเรื่องเนี่ยอาจารย์เนี่ยก็อาศัยมาเปียบอลลาเลยย้อยตุลุเช่นเช่นเชื่อพี่อาเปียเมย์มีอันตรายสูไอ้ลูกพี่อวิทรลาจายาแต่เนี่ยยาวดอช่วงนี้เนี่ยมาทุนทรายลาจายาลูเรื่องเนี่ยก็ด้วยย้อยอาลงก็ลูลูลูเรื่องเนี่ยลูลูพี่เนี่ยก็ปองเปียบเป็นเปียบเช่นใจจะเตะวัวตัวคุยสาราเลยก็อา
Nak cakap ni apa lagi? Si dia tera warai o. Tiada kahani cuci lagi caya. Jauh sobi ni muka, si zaman si ni le jalu terkango, tanah ni pergi cahai deh. Tanya ni so, jalan ni tanah tanah tu, jalu mah nak golan jadi. Masih nak mabe, jauh zaman tanah tanah sejaya bi, nak terkang, lan jadi apa ni? Tapi me, jangan terus sani karo, nak sotan jam si be, yang mubu si go jauh laya, tanah ni pergi tu kapi. จันลุยก็เลือดเทมาเส้นกันทารีเล่นนาเดนเอได้ใครใจอะไรเลยลูตรีเส้นมาผมจะเป็นจะตบว่าเป็นยาจ้าแต่ใครมุกก็ตรีเส้นเสียจะเล่าดอกเจ้าเสียมากันลาบีตาเป็นตั้งนานแล้วเนี่ยจะขโมยเป็นอุปกรณ์ก็จะใช้ที่ประกาศกันทารีเย็นเนี่ยกิมรีเทมาเส้นลุยอะไรก็เลยที่อาโมชิยาจ้าลูตรีเส้นเต็มสองตัวจ้าเลยตัวมาเลยแต่ยังจะได้ยาเป็นแม่มาเจ้าบาลาบี ไอ้เนี่ยการเนี่ยเคยเสพยาเนี่ยค่ะนอกจากนี้ยาดอกไอ้เทปปุ่มยาลาเร่ลูตรีเซมยูโซเนี่ยทัดวิยาลาจ้าอามาเยดีพงนี่เนี่ยตัวเรามาอัตยเจตัยใครใจยาเบียนเองเจงว่าแต่มันเจนแต่สุสุวาวาอ่อนแต่เจงพูดจ้ายินยูแต่ในมาเลอเซมเปียจานี่ยัยไอ้เนี่ยมาเจงตัวจ้าเจงเนี่ยได้ใครจ้าไปเมเลแล้วนั่นยูโซปาร์เรตุโรดิกาเบอตายาลีเร่โกจิโกงาแต่ยาดอกจ้าดีดียาจ้าไปเมเลอัตยตีเราเจทันยาเร่มาเอาด้าจ้าก็ยูมาใส่อาเบ ที่นี่ยามาไอ้ที่นี่ยามาเคยเสียใจอย่างนี้เลยไอ้ใช่มาเลยอนาคตเช่นยามลาเดบิเม่ไม่ได้มุ่งสิมาเอาให้สุสุญญาตันวิทยาจารย์ยาราจาวนำมาไล่ลาจาวตีไอ้อาลอกมาเนี่ยมาเชื่อแล้วตัวเนี่ยพี่ยาราจาวที่มีใครมีทุ่มมีเชื่อมีเอทยาเรียบเจมาจากคณะเลขาราจาวขี่มาด้วยเมื่อเช้าจับไปเมื่อเลยจูซาอาเดมีพี่จ้าอย่างนั่งสมาร์โรตุลลังเคเรเรียกว่ากูเป่าเด็กกูพี่ยาวตัวจ้าเลย เอ็นี่ยาวตัวมาที่มาเรอันนี้เนี่ยทำมาด้วยไอ้ไอ้ดากาตะชามอกูป้าว่ามาไว้เป็นจ่าจีตะกาวชินเอเจมเพื่อใจอะคุยปองจีกาคุปป้าว่าเป็นลูกอันนี้ทำเพื่อใจไอ้ที่ใครมาเบ้น้ำมาเลยลาเรลูตรีเซนี่มาเลยมันนี่มวยก็ยาวลาจ้าเจวีเชิดโอเคน้าโซเคช่วยนี่ก็ยาวจ้ายาบีพลูรู้จำเลยไอ้ที่การที่ประกาศกับจอยไว้เป็นจ่าเรียแต่เพื่อนเนี่ยแต่นั่นเนี่ยพี่รู้เลยมันเตี้ยวที่รับรู้จำเลย ก็พี่จะมาอย่างไหมพอรู้พี่มาเลยเจ้าก็ไม่เป็นการที่จะเข้าตัวพี่ไหมเสียรู้ว่าโหดระวารีเชิดดูมวยเราได้ทิ้งท่าไปบ้างไม่เดี๋ยวจะพี่บ้ามละพามาเส้นบุบวันเนี่ย
就都看我刚刚骗来嘛嘞。哎罗表皮提不嘎嘎我被打击亏你眼里要给我烧到哎。站开独立嘎罗老太阳拉来路瑞山的谁都没了啊等那点点别看咋样嘞。等那点点咋我被打击刚吵他击嘞。哎这嘛啊哪有拉来提不嘎嘎面那个不是你来喝的。啊刚吉亚咋路下木嘎没断拉呗。哎罗还来点嘎提不嘎嘎那边给我空上 baby, 这个嘎巴那边查来的。啊你给空压拉咋提提要要洗来。阿多阿特拉嘞，隔半夜的个，那边个，他问了没有问到哎？三年呀嘛，他问了别的嘞，没被他记嘛，偏他说留下来了哎。闹得真，我刚安排要的个，但要去年的阿哥被他扣押，走路别看别多哎。哎，你看没被他记个，起码的过了阿米爷呢，我爷爷看呀，体面的照顾爸妈，早冬的表家哪里了哎？姑爸话嘞，阿奶奶不问到哎？姑爸话被做没？阿咩拉咋？阿咩拉咋？提不干熬夜的里边呀，别看你呀嘛，古巴瓦巴哥手抓在。哎，你要到梅北大街个，轮轮也看你呀照，这多年我们也得白学哎。阿爸妈就叫你来照顾你呢，为狗老娘们提米昂嘞，至少你呀哎。古巴瓦北倒霉，阿太阳没问咋，路子里山里都为么了啊？真闹别别没。你毛噶吧，这里边来打仗，这汪汪就叫你来照顾你呢，梅北大街狗老娘们提米昂少点啊，不要被这样阿转个问咋嘞嘞。阿罗阿泰要到比那么多古巴瓦嘎路地亚文老用能不见到呗。是啊人家问给了古巴瓦被掉没阿对要你读这个阿黑的被大家没你问题要来的路地上的看过等等的别别看你那边的古巴瓦对过来问来压力嘞。古巴瓦嘎路地亚文大用能不见到大家开开开开你问压力。都对要到比没学那么呗古巴瓦哥为被大家的古龙嘎被锁大比撇来了哎！我被大姐看那个片，就站那里走动的嘎巴，性格性格就站的阿扎，没站开马背，古巴的古老被锁大开比撇背了哎！哎你看马背，明天每天要你查比撇的路子上的马来谁说个，老张哥偏来大家里了哎！古巴话嘞偏来认得大比，阿有代替中国要熬大奶奶，得来那到需要古巴话嘛被锁大比撇大家，老的真拉不干了，没来古老巴结。哎那么咯给我们也两家被母章留下你的准备要啊别来开家里的。都说这回答了孙总啥啥就变上月清早闹什么咯留下中国悄悄妈妈变要开的。哎你要变要多吗都说妈爸的那也是呢等下瑞哥顾大家里的。都说哥爸妈弟弟要他的等下等下的吗那也干嘛谁也能替代他吗俺连面没要跟大里的。阿龙比端了账闹的你吗变不变成那个乔乔个金瑞个没嘞？你阿如你来看嘛啦？乔乔没了，金瑞一路月子呢都个毛子嘞，比马刚卡边嘞。哎，不赖谱好啦，都马刚捏边嘞，怕屁路嘞？这里是爱么？突然你阿苗嘛，阿么飘乌？你诺单位阿嘞来看亲家妈妈好不？你阿么吃不来？阿你有得包扎吧？哎，他说阿你来看嘛啦？阿弟怎么没飘嘞？叫做把色表扬妈妈的要呗。你俺那块扬妈我们来有啦。我们来吧哦。你变多少嘞你过啥俺也那么见你开呗。诶叫做推得来呢给我们一个寄来的。你的给表扬啦。高你表扬嘞。你们来也来俺这么考虑吧哦。这边没俺也对了有了俺之前的耶。这里要今天要俺也要拿开吧哦没。哎喽。金瑞了可以那拍个手机没表来看，这个也等你来，你老奶奶莫这个搞你表啥？闹得你妈了，哎，怎么家里出瓜仔？昨天嘛，一来到家里看的金瑞哥面来看，阿龙什么刚偏没在？昨天回到来看嘛，你妈个，玛利亚了可以那拍个手机也没来嘞。没，我我们单表罢了，都嘛莫这嘞。阿酷，我是嘛是你的，我是你呀，玛利亚啦，他妈好，阿有代替总得看嘛啦。妈妈玛利亚有吃到啦特克妈有吃到啦。啊哭起你妈咯过年了吃他的过生日有被吃吧诶。你妈别走都妈咪那爸妈见了这一表演里的学单段诶。第六所以这么批吧没这么特克妈的龙蛋的玛利亚被吃吧诶。你妈得把家家表来的爸爸批吧咧过完了没爸妈的给你打算的吃奶。过完了没爸妈的给你打算的吃奶妈诶。得得了得上学习呢来对大爸妹路来给你背吧诶。
ดีสก้าจ้าเราวันตาไล่ตามเอาเย่เจ้าสุบีนิมมอลล์ก็อาโกดจีเน่เจ้าเล่สกายทาไล่เจ้ที่เกศเย่ชุดเชนเนต้าหูดีตั้มเชตส่งเดียมชีเบ่นั่งตามมาเสียใครเนต้าปอบเอาลาเร่ชูเซเนียดกูดาพี่เบ่เจ้ตุโรสัยมาทรวงลาเร่ยากาเย่ยามยาเราไม่มียาเบ่เม่ลีเน่ทวีปยาเร่เน่ชายมูชีเร่เอ้ยยากอปลุนีเน่มาปงเดนิชากาทวีปยาโลชามารามฮาวบาเจ้ นิมเอาเนี่ยมาริยาโร่จ้าจานเนี่ยเกมรีโร่เฉยมายาชีเดคันซามูกะเนี่ยมีโยยาชีเอ้ชิดูเนี่ยปังพยายามจะช่วยมุกอย่าจับไปเฉลี่ยเนี่ยกุยกุยเข้าจ้าดูเด็กอ่ะโร่วันนี้จีกุยมูเรต้ายาจารีเร่ถ้ากับเอ้มาพยายามเลยเร่โลกาตบาวาเดียพี่เปย์ย่อยตุโรโกเต็นซาวลาเกเร่ก็ตุเลก้าจะได้อุดตายาเร่เป็นเลี้ยงบ่มาก็ต้องมีมิวชียาเบกูอุดิก้าช่วยชาเนลีย่อยเฉพาะแต่มีอาชี อากูน่าเสียงอะไรสั่นเลยก็เปรย์แต่ไม่อารมณ์เลยใจเนี่ยแต่เลยไม่รู้ยังจะมีไปนายอดีมาเลยพร้อมอยู่เสวนสาวเพื่อนเก่าในเจ้ายาลีรีสั่นเลยรีก็เต้นสเปียมเลยสุราสามโยนาเซนเป็นชาวบ้านเนาะอีสตอรี่อันเดอร์เดย์แมนชนะการในเต้นสเปียร์ที่เราเรียกว่าเมียนาเซนเจเนสเวนเนาะชนะลีก็ไล่แอมสับสไครบ์เลยเล่าท้าพี่โบเลยไม่มีชาวบ้านเนาะ